ဒီနေ့ဥစဉ်တို့သရုတ်ထဘတ်နော်ဒုတိယနေ့ပထမပိုင်းမနေ့ကဝိနည်းပညာရရှင်ရွေးချက်ဆက်ချက်ပြီးပါပြီနော်စာမျက်နှာ၅သွားကြရအောင်စာမျက်နှာ၅မှာဥစဉ်တို့တန်ကာတော်မှမပေးကောင်းသောပစ္စည်းများဆိုတာစာမျက်နှာ၅ဒါအရေးကြီးတယ်ပေါ့နော်ဥစဉ်တို့ဟိုကျောင်းမှာဝေယဝေစလုပ်တဲ့တက္ကရာမရေနောက်ကပ္ပယကာရကဒီဂောဘကအဖွဲ့တွေနော်ကျောင်းတိုင်းဆရာတော်တွေအကုန်ပေါ့သတိထားရမယ့်အချက်ကလေးပေါ့တန်ခါတော်မှမပေးကောင်းတဲ့ပစ္စည်းဘလို့မှပေးလို့မရတဲ့ပစ္စည်းတွေပေါ့စာထဲမှာတော့ဟိုဂရုပန်လို့ခေါ်တယ်ဂရုဆိုတာကြီးလေးတဲ့ပစ္စည်းတွေပေါ့အဲ့ဒါကတန်ခါတော်မှပေးပိုင်ခွင့်မရှိကျောင်းတိုင်းဘုန်းကြီးမပြောနဲ့တန်ခါအမိန့်နဲ့တော့ပေးလို့မရအောင်အဲ့ဒါအုပ်စု၅အုပ်စုရှိပါတယ်နော်အုပ်စုကာကြီးကာခွင်ကငယ်ကာကြီးငါဆိုပြီးတော့ဆိုတော့အုပ်စု၅ခုခွဲထားပါလားအဲဆူလာဝါပါဠိတော်စာမျက်နှာ323ကပေါ့အုပ်စုကာကြီးမှာပေါ့နော်ကာကြီးအုပ်စုမှာနှစ်မျိုးရှိတယ်တဲ့နံပါတ်1ကတိတိအာယံပန်းအာယံဆိုတာအာရံဆိုတာခြံကိုပြောတာပါတိတိခြံပန်းခြံကိုသူတို့စာပေထဲမှာအာရမလို့ခေါ်တယ်လေအာရမမှာဟိုမကိုအတက်ကလေးလောက်လိုက်တော့အာရံလို့ဖြစ်သွားတယ်တို့မြန်မာလူမျိုးတွေလည်းចောင်းတွေကိုအာရန်လို့ခေါ်ကြတာပဲအဲ့တော့အာရန်ဆိုတာပါဠိလိုအာရမအာလာအာရမကိုအတက်ကလေးလောက်တော့အာရန်လို့ဖြစ်သွားတာခြံပြောတာပဲအဲ့တော့တိတိခြံပန်းခြံနေပေါ့ဟိုတန်ကတဒေမာဆိုပြီးတော့တချို့တိတိခြံနေလူတွေပန်းခြံနေလူတွေပေါ့နော်အဲ့တော့အဲ့လိုတိတိခြံပန်းခြံနေလူတွေဆိုရင်အဲ့ဒါဒီတန်ကြီးကဖြစ်သွားတယ်ပေါ့နော်အဲ့တော့အဲ့ဒီတန်ကြီးကတိတိခြံပန်းခြံဒီဘသူကိုမှပေးပိုင်ခွင့်မရှိဘူးပေးလို့မရတော့နော်တိတိခြံပန်းခြံကိုဘသူကိုမှမပေးရအောင်အနမနက်ကအာရန်တီယာမြေဆိုတာအဲ့ဒီတိတိချံပန်းချံရတီယာမြေပေါ့နော်အဲ့တော့နံပါတ်1ကတိတိချံပန်းချံဆိုတာကအဲ့ဒီတိတိပင်တိပင်တွေကိုပြောတာပဲပန်းပင်တွေပြောတာနော်ချံဆိုတာအောက်ကနံပါတ်2ကအာရန်တီယာမြေဆိုတာဒီချံရချံမြေကိုပြောတာသူကအဲ့တော့ချံနဲ့ချံမြေကိုနှမျိုးခွဲလိုက်တယ်ဒီကာကြီးအုပ်စုမှာလေတိတိချံပန်းချံတိတိအာရန်ပန်းအာရန်ဆိုတာကအပင်တွေပဲဥပမာဦးဇင်းတို့မော်ဘီကျောင်းတိုင်းမှာဆိုရင်ဒီကာကြီးတယောက်ကနော်ဟိုတီဟိုချံဆိုပြီးတော့သူ35ရေကပေါ့နော်လှူတယ်ပေါ့အဲ့တော့သူကတီဟိုပင်လေးကြီးပဲပေါက်နေတာအဲ့တော့တီဟိုပင်လေးကိုကြာတော့သူကတီတီချံလို့ခေါ်ပြီးတော့တီဟိုပင်ရှိတဲ့35ရေကမြေကိုတော့သူကအာရင်းတီယာမြေလို့ခေါ်တယ်အဲ့လိုခွဲတာအဲ့တော့အဲ့ဒီမြေတည်သူကဒါဘယ်သူမှပြေးပိုင်ခွင့်မရှိဘူးတန်ခါကိုလှူထားတာဖြစ်တော့တဲ့ကြောင့်ပိုင်ဆိုးပိုင်နေတဲ့ဆရာတော်ကဖြစ်စေတန်ခါအားလုံးကသဘောတူညီဆက်ဖြစ်စေပေးလိုက်လို့မရဘူးပေါ့ဥပမာပေါ့နော်အာဒီမြေကိုဘယ်သူကိုပေးမယ်ပေါ့ပုဂ္ဂလိကနော်အဲ့ဒါတန်ခါရီကသဘောတူညီစွာနဲ့ကဲအရှင်မရတို့နော်ဒီမြေကြီးကိုဦးစင်းဘသူကိုပေးလိုက်မယ်သဘောတူပါသလားမရဘူးလို့လို့မရဘူးနော်အဲ့တော့တန်ခါရီသဘောတူညီပြီးပေးခွင့်လည်းမရှိဘူးဦးစင်းတို့မနေ့ကပြောတယ်တချို့ပစ္စည်းတွေဆိုရင်တန်ခါသဘောတူညီပေးလို့ရတယ်မသင်္ကန်းတို့နော်တခြားသွားတိုင်းစင်းတို့စပြာတို့ကြတော့ဒါပစ္စည်းအသေးလေးတွေအဲ့ဒီပစ္စည်းအသေးလေးတွေကြတော့ဟိုတန်ခါတော်ရဲ့သဘောတူညီမှုနဲ့ပေးလို့ရတဲ့ဥစ္စာရှိတယ်အဲ့တော့ဒီပစ္စည်းတွေအခုဒီပြောခဲ့တယ်တိတိချံပန်းချံနောက်တိတိချံရဲ့တီယာမြေပန်းချံရဲ့တီယာမြေကိုကြတော့ဘသူအမိန်နဲ့မပေးခွင့်မရှိဘူး။တန်ခါချင်းချင်းလည်းပေးခွင့်မရှိဘူးသူကနော်။လူကမပြောနဲ့တန်ခါအောင်တော့ပေးလို့မရတာ။အဲကြောင့်တချို့မဖြစ်တယ်လဲဆိုတော့ပြောချင်တာကဘုန်းကြီးတွေပြန်တော်မူတဲ့အခါမှာလူကြတာလေအကြောင်းလူကြတယ်။ဘုန်းကြီးတွေပြန်တော်မူသွားရင်ကျောင်းချံချံခဲ့မယ်။အကြောင်းအဆောက်အဦတွေချံခဲ့မယ်။အဲ့တော့အဲ့ဒီဘုန်းကြီးတွေသွားရင်ပါဠိလိုတော့မတတန်တကခေါ်တယ်။တေသွားသူရဲ့ပစ္စည်းလို့ခေါ်တယ်။သာသနာတော်မှာဘုန်းကြီးတမပြန်တော်မူသွားရင်ကျန်တဲ့ပစ္စည်းအလုံးကတန်ခိကပဲအဲ့တော့သူမှကျန်ခဲ့တဲ့ပစ္စည်းတွေကဟိုပစ္စည်းအသေးလေးတွေရှိမှအသေးလေးဆိုတာမှတပိတ်တွေကျန်မယ်သင်္ကန်းတွေကျန်မယ်တခြားတခြားသူ့အသုံးဆောင်ပစ္စည်းတွေကျန်ခဲ့မယ်နော်အဲ့ဒီသူ့အသုံးဆောင်ပစ္စည်းအသေးလေးတွေဆိုရင်တန်ခါတွေခွဲယူလို့ရတယ်အဲ့ကျောင်းတို့ကဒင်းတို့ကျောင်းချံမြေတို့ကဘသူမှခွဲယူခွင့်မရှိဘူးနော်ဘသူကမှလည်းအပိုင်ပေးပိုင်ခွင့်မရှိဘူးဒါကြောင့်ဒီမှာတန်ခါတော်မှမပေးကောင်းသောပစ္စည်းဆိုတာအဲ့ဒါပြောတာနော်အာငါတို့တန်ခါသဘောတူညီမှုနဲ့ပေးမယ်မရဘူးပေးလို့မရတာဒါတန်ခါပိုင်ပဲဖြစ်ရမယ်အဲကြောင့်နောက်တပန်းနေရာယူမယ်ဆိုရင်လည်းတန်ခိကအကြောင်းမှာစောင်းချောင်းတဲ့နေမယ်နေလို့ရမယ်သူပုဂ္ဂလိကလုံးခွင့်မရှိဘူးနော်သူ့အနေနဲ့စောင်းချောင်းဖို့အတွက်နာယကတင်တာတင်လို့ရတယ်ဒါပေမဲ့ပုဂ္ဂလိကအပိုင်လုံးခွင့်မရှိဘူးဘာကြောင့်ဘုန်းကြီးတစ်ပါးပြန်တော်မူသွားရင်တန်ရစ်တဲ့အကြောင်းဒီတန်ခိကအကြောင်းပဲဘသူကိုဘသူကိုမှပေးမယ်ခွင့်မရှိခေါ်ဘက်ကလည်းပေးခွင့်မရှိဘူးနော်ခေါ်ဘက်ကလည်းဆရာတော်ကျန်ဆရာတော်ပြန်တော်မူသွားပြီဒီကြောင့်ငါတို့ခေါ်ဘက်ကပိုင်တယ်ငါတို့ပေးချင်တဲ့လူပေးမယ်မရဘူးနော်မရဘူးဆိုတော့ဘာတော့မပေးကောင်းတဲ့ပစ္စည်းတွေမှပါနေတယ်ဘသူမှအပိုင်ယူလို့မရတဲ့ပစ္စည်းဒီဥစ္စာနော်တန်ခါတာဒေမာလို့လှူထားခဲ့ပြီဆိုလို့ရှိရင်ဒီပစ္စည်းကိုဘသူမှအပိုင်သိမ်းလို့မရအောင်ဒါတော့ဘုန်းကြီးပြန်တော်မူသွားရင်လည်းအဲ့ဒီကြောင်းအဲ့ဒီခြံမြေကိုဘသူမှအပိုင်သိမ်းလို့မရအောင်တန်ခါအပိုင်ပဲ
เนาะตันฆาပိုင်မယ်အကြောင်းသူကတန်ဃာတော့မှပြိပိုင်ခွင့်မရှိတဲ့ပစ္စည်းတွေဘလို့ပြဿနာတက်လဲဆိုဒီလိုပါဖြစ်စဉ်ကတွန်ဒီမှာအုပ်စု၅အုပ်စုရှိတာပါဗောနော်နိုင်ငံအောက်မှာလည်းပါတယ်တွန်ဆက်ဘက်ကီယန်မနေ့ကပြောနေနာမည်ကျော်ပဲเนาะဆက်ဘက်ကီယန်သူတို့မပါမဖြစ်ပဲတွန်ဆက်ဘက်ကီယန်တွေကတန်ခိကအကြောင်းတိုင်းတစ်ခုမှာသူကနေနေကြတယ်သူတို့ကအကြောင်းရှင်ပေါ့ဆိုကြပါဆိုเนาะအကြောင်းရှင်ပေါ့ဒါပေမဲ့အကြောင်းကသူတို့ပိုင်မဟုတ်ဘူးတန်ခိကအကြောင်းအဲ့တော့တန်ခိကအကြောင်းမှာတန်ခိကကဒင်းနေရှိမယ်ကောင်းနေရှိမယ်တိုင်းကအသုံးဆောင်ပစ္စည်းတွေရှိတယ်အဲ့တော့အာငန်တို့ယဟန်တွေကြွလာရင်သူတို့အင်ရှင်ယဟန်တွေကပြင်ဆင်ပေးရမယ့်တာဝန်ရှိတယ်လေသူတို့လက်ထဲမှာဒီကရင်နေကောင်းနေရှိတော့သူတို့ကနေရာခင်းပေးရမယ်အဲ့တော့အာငန်တို့တွေကလာလိုက်သူတို့ကခင်းပေးလိုက်အာငန်တို့ပြန်သွားလိုက်ပြန်သိမ်းရတော့လှုပ်ရှုပ်နေတယ်သူတို့ကအဲ့ဒါမကြိုက်ဘူးသူတို့ကဘာလို့တိုင်းကပစ္စည်းရှိနေတော့လဲခင်းပေးရမယ့်တာဝန်ရှိနေပြန်တယ်ဒီတော့မဖြစ်ဘူးဒီတိုင်းကဆောင်းနေတိုင်းကကရင်နေတိုင်းကကောင်းနေရှိနေရင်ငါတို့ကလှုပ်ရှုပ်တယ်ပိန်လိုက်နေလှမ်းလိုက်မီးယိုကြီးชอบชอบพูดไล่ဆိုတော့အလုံးရှုံနေတယ်ဒီတော့ငါတို့တွေဟိုဒီဟာကိုတန်ခါသဘောတူမှုနဲ့တော့သူအเจ้าနိုင်မှာသူတို့ရှိသမတ်တန်ခါအကုန်စုတန်ခါသဘောတူမှုနဲ့တဘာကိုအပိုင်ပေးလိုက်မယ်ဒီပုဂ္ဂိကပေးလိုက်မယ်ဒါဆိုရင်တိုင်းကမရှိတော့ဘူးတိုင်းကမရှိရင်ဘယ်သူလာလာငါတို့လုတ်ပေးစရာမလိုတော့ဘူးတော့အဲ့လိုတော့ရာဝိဇ္ဇလောက်အောင်ပါပြင်းလို့အာနဲ့တန်ခါတွေအကုန်စုလိုက်တယ်တို့ကတန်ခါတွေအကုန်စုပြီးတော့အဲ့ဒီအเจ้าမှာရှိသမတ်တိုင်းကပစ္စည်းခုနကအเจ้าနေချမ်းနေကဒင်းနေခေါင်းနေအကုန်လုံးကိုသူကဦးစင်းတဘာကိုအပိုင်ပေးတယ်ကဲရှင်မတို့ဒီလိုတန်ခါသဘောတူမှုနဲ့ဒီဥစဉ်ကိုပေးမယ်သဘောတူပါသလားသဘောတူတဲ့တန်ခါတွေကလည်းအဲ့ဒီဥစဉ်ကိုပေးတာသဘောတူတယ်ဟုတ်အဲ့ဒါဥစဉ်တစ်ပါးအပိုင်ပေးလိုက်ကောသူကအဲ့ဒါတိုင်းကမရှိတော့ကုန်သွားပြီပုဂ္ဂတိကဖြစ်သွားတယ်တပါးတစ်ပိုင်ဖြစ်သွားပြီအဲ့တော့နောက်နေ့ကျတော့အာဂန်တို့ယဟန်တွေရောက်လာအာဂန်တို့ယဟန်တွေရောက်လာတဲ့အခါကျတော့အေးငါတို့အာဂန်တို့ကလည်းငါတို့တက်ကဒင်းလေးပါလေခင်းပေးပါအောင်ဆိုတော့ရှိဦးတယ်ကဒင်းတိုင်းကမရှိတော့ဘူးကုန်သွားပြီလေသူပြောတယ်ဟာဘယ်ရောက်ကုန်လဲဆိုတော့ငါတို့ပုဂ္ဂတိကပေးလိုက်ပြီလေကုန်လုံးတယ်သူငါတို့ပုဂ္ဂတိကပေးလိုက်ပြီဆိုတော့အာဂန်တို့ကလည်းနေကြနေရမရှိဘူးအဲ့ဒါမျက်စောင်ပြားချတယ်မျက်စောင်ပြားမဟုတ်ဘူးမပေးရဘူးဒါတန်ခိကပစ္စည်းကိုတန်ခါသဘောတူမှုနဲ့လည်းပြိပိုင်ခွင့်မရှိတာဟုတ်ပြီနော်အခုပြောမဲ့ပစ္စည်းတွေကတန်ခါသဘောတူမှုနဲ့ပြေးလို့မရတဲ့ပစ္စည်းတွေနော်ဘလို့မပြေးလို့မရတဲ့ပစ္စည်းအဲ့တော့တန်ခါတော့မှပြေးလို့မရတော့ဂောဘကသွားမလို့နဲ့ပြေးခွင့်မရှိဘူးကပ္ပိယပြိပိုင်ခွင့်မရှိဘူးနော်ကြောင်းနေချက်တော့လည်းပြိပိုင်ခွင့်မရှိဘူးနော်ဘသူမှပြိပိုင်ခွင့်မရှိဘူးလားအဲ့တော့ဒီအခုပြောမဲ့ပစ္စည်းအားလုံး25မျိုးရှိတယ်ပစ္စည်းရတလားအုပ်စုကတော့9အုပ်စုရှိတယ်ပေါ့နော်9အုပ်စုပစ္စည်း25မျိုးအဲ့25မျိုးဒီဘသူမှပြေးလို့မရတဲ့ပစ္စည်းတွေနော်ဟုတ်ကဲ့တန်ခိကနာမည်ထားသုံးပါမနော်အဲ့တော့ဒီတတိချံပန်းချံအဲတတိခုနကတီချံတရားမြေနော်မြေတွေအဲ့မြေချံမြေပေါ့အဲ့ဒါတွေအားလုံးဒီတာတန်ခိကဘုန်းကြီးတို့ပြန်တော်မူတော့ကြံခိုင်းလဲအဲ့ဒါတန်ခိကဘသူကိုမှတဦးတယောက်ပိုင်အနေနဲ့ပြေးပိုင်ခွင့်မရှိတဲ့ပစ္စည်းနော်နောက်နံပါတ်1ခောက်ခွေးအုပ်စုခောက်ခွေးအုပ်စုကကျောင်းနော်ကျောင်းဆောင်တွေပြောတာနော်အဆောင်တွေကိုပြောတာကျောင်းဆောင်တွေတချို့ကကျောင်းဆောင်တွေဖြတ်ပြီးရောင်းစားလာရှိတယ်မလွတ်အောင်နော်ပြကြည့်တယ်ပြန်ရောပေးရမှာလားနော်အဲ့တော့ကျောင်းဆောင်တွေဖြတ်ပြီးရောင်းမစားရအောင်တော့ကျောင်းဆောင်နောက်တစ်ခါကျောင်းဆောင်တရားမြေเนาะကျောင်းချံမြေပေါ့เนาะအဲ့တော့ကျောင်းဆောင်လည်းတန်ခိကကျောင်းတရားမြေလည်းတန်ခိကအဲ့ဒါဆိုရင်လည်းဘယ်သူမှပေးလို့မရဘူးเนาะအဲ့တော့ဘုန်းကြီးကလည်းရင်းနှီးလို့ဆိုပြီးတော့သူ့ရဲ့တပည့်သားမြေကိုပေးပခင်မရဘူးเนาะအဲ့တော့အပိုင်ပေးလို့မရဘူးအုံချုံတာကတော့ဘယ်သူမှအုံချုံချုံရတယ်ဒါပေမဲ့မြေကိုအပိုင်ပေးပခင်မရှိဘူးဟိုတန်ခိကဖြစ်ခင်ပြောတာเนาะတန်ခိကရေတက်ချတာဟိုပုဂ္ဂတိကရေတက်ချရင်တော့တော့ကြိုက်တယ်လို့လုပ်လေးဒါတော့အဲ့တော့ဦးစင်ဟိုနည်းနည်းတာပြောခဲ့တယ်ဟိုဘုန်းကြီးကျောင်းရောင်းမစားရအောင်လို့တန်ခါတာဒီမှာရေသက်ချအကောင်းနေတာနော်ဘုန်းကြီးတို့ကပြန်တော်မူသွားတယ်လူစီရာကျောင်းမရှိဘူးနော်တန်ခါကမြေတို့ကသူဟိုသာသနာတော်ဆုံးဆန်းစလာရာသူကသူရှိတဲ့ပုဂ္ဂိုလ်ဝါရှိတဲ့ပုဂ္ဂိုလ်စကန်လက်ဟုတ်လားအဲ့တော့စကန်မလို့မရှိဘူးဆိုရင်ကျောင်းတကာတကာမတွေခေါ်ပကအဖွဲ့တွေရတဲ့တော်မဲ့ပုဂ္ဂိုလ်ပင့်ပြီးဆောင်ပြီးတော့ကိုယ်ကယ်လို့ရတယ်နော်ဘသူကမဆိုကိုယ်ကခွင့်ရှိတယ်ဒါပေမဲ့အပိုင်ပေးလို့မရဘူးဒီကျောင်းတွေကိုနော်အပိုင်ပေးလို့မရရောင်းစားသွားလို့မရအောင်အဲ့ဒါပြောတာအဲ့တော့ကျောင်းလူတယ်လူတယ်ဆိုတာဒီဝင်းနည်းတွေမသိလို့လူနေတာဝင်းနည်းတွေမသိလို့လူနေတာအဲ့လိုဖြစ်တာပေါ့နော်အဲ့တော့ဦးဇင်းတို့အုပ်စုခါခွဲအုပ်စုမှာလည်းနှစ်မျိုးပါတယ်နော်။ကျောင်းအဆောင်တွေ၊ကျောင်းတရားမြေတွေပေါ့နော်။အဲ့တော့အဲ့ဒါတွေလည်းဦးဇင်းတို့ဒီဘသူကမှအပိုင်ပေးလို့မရဘူးပေါ့။တန်ခါသဘောတူလို့လည်းမရဘူးနော်။ငါတို့သဘောတူတယ်ပေးလိုက်ဆိုလို့မရဘူးနော်။တန်ခါတော့ပေးလို့မရတဲ့ပစ္စည်းတွေ။နောက်တော့ငားငယ်အုပ်စုမှာ၄မျိုးရှိတယ်။ကဒင်းနော်ကဒင်းတွေပါတယ်။နောက်ထိုင်ခုံနော်ဘုံချိုးခေါင်းအုံးပေါ့။ဘုံချိုးဆိုတာကယနေ့ခေတ်မှာခေါ်မလဲ။ဟိုမွေရပုံစံမျိုးပါပဲ။သူကရှေ့ကတုန်းကဒီတရေတွေနဲ့ချုပ်ကြတာများတယ်။တရင်ရွယ်ရည်နဲ့ပေါ့နော်အခင်းတစ်ခုချုပ်လိုက်တယ်ပြီးအဲ့ဒီထဲမှာသူတို့ကဟိုမြက်ကြီးထည့်တယ်ကောက်ရိုးတွေထည့်တယ်တစ်ရွက်တွေထည့်ပြီးတော့အိတ်ကြခင်းကြတာပေါ့အဲ့ဒါဘုံချိုလို့ခေါ်တာပေါ့အဲ့ဒါပေါ့နော်အဲ့တော့အိတ်ကြခင်းသဘောတစ်မျိုးပဲမွေရတစ်မျိုးဖြစ်မှာပေါ့နော်ဘုံချိုလို့ခေါ်တာဟိုဒီနေ့ကြောတွေပါတက်တာတာပေါ့အိတ်ရတဲ့ခါလေသူကယင်းနှစ်ခေတ်လို့ဟိုတော့လဲထည့်တာတော့မဟုတ်ဘူးအဲ့တစ်ရွက်တွေထည့်တယ်အထည့်တွေကိုလေအဲ့တစ်ရွက်တွေထည့်ပြီးထည့်တယ်တော့ကောက်ရိုးတွေမြက်တွေအဲ့ဒါတွေထည့်တာပေါ့တခါတလေသုံးမွေးတွေပါထည့်တာလည်းရှိတယ်အဲ့ဒါကိုဘုံချိုလို့ခေါ်တာအဲ့တော့အဲ့ဒီကဒင်းရဲထိုင်ကုံရဲဘုံချိုးရဲခေါင်းအုံးရဲဒါတွေလည်းကားငယ်အုပ်စု၄မျိုးအဲ့ဒါတွေလည်းတန်ကန်တာဒီမှာရေသက်ချရင်ဘယ်သူမှအပိုင်ပေးလို့မရဘူးနော်အာဒီခေါင်းလေးကိုဘယ်ဆရာတော်ထုတ်လိုက်မလဲလှုပ်လို့မရဘူးနော်
อ่ะดีกรณีเนี่ยก้าวเนี่ยเบเชอร์เราจะมาตัวหรือไม่ยาวเนาะแต่งก็ตามที่มายึดชายได้ไม่ตู้ก็มาปีลงไม่ยาวหรอกไอ้นี่จ้องใหม่นี่แหละไปต้องเอามาอ่ะปกติก็กรณีหลุดท้าเลยปกติก็ไทยคนหลุดท้าเนาะตัวใช้ได้เสียเราใช้ได้ปกติก็ไปแบ่งเงินชื่อเลยไอ้เราบอกว่าเนี่ยเช่นมีดีกรณีก็นั่งก็หลุดมาเลยพี่อาสุไอ้กรณีไอ้จ้องมาไปต้องเอามาเนาะไปแบ่งเงินไม่ใช่เออรู้ใช่แล้วนั่นแหละกาจีอุสุโกมิโอชีเลยตอนเนาะโกมิโอชีเลยทำไมเชื่อเสียตันโอจีโอเลยเนาะเจ้ามาชีเลยตันโอเลยจีโอเลยเนาะอะไรยองซานลงไม่เอาเลยเนาะหาใจโอเลยยองซานไม่ใช่เอาเนาะยีหลังเสียตันโอจีโอเลยโอจีจีเลยบ่เนาะยีหลังเนี่ยอุตส่าห์อินดงนี่เลยบ่เนาะนั่นมาป่าเลยเรานั่นมาต้องมาตันอินดงจีอินดงเนาะเรานั่นมาเรียกอวะเจดตันพิงโอจีพิงโอโออวะเจดโอโอมิโอซาดีบาเป็นเนาะคนนั้นนั่นมาหนึ่งนั่นมาสองนั่นมาสามสุดละโอมิโอซาดีบาเป็นนั่นมาห้าก็เราเป๊กคนละคนยันนี่คือด่าดีบ่เนาะธรรมะดีบาดินั่นมาเช้าก็เราเป็นเสียงบ่เรานั่นมาคนนี้ก็เราธรรมะบ่เนาะเราเนี่ยก็นั่นมาเช้าก็เราเป่าจูนั่นมากูว่าเราดีสาวสู้ลูกคนเนาะเราไอ้นี่กูมีว่าอะไรไปเราจะโน้บาลีเราพยองกรุ๊ปแบงค์ลูกคนเลยแต่จีมาเนี่ยพิเศษมาตัวเล็กบ่เลยเราเจ้ามาจีเนี่ยเป่าจูเลยด่าเลยเลยไปตัวนี้เอาไปได้ลงไม่ยาวดูเรียวไปลงไม่ยาวดูเรียวเนี่ยดาวง่ายพี่เปลี่ยนปุ๊บมาปุ๊บอะไรยี่จีเนี่ยเนาะเปลี่ยนแท้มาเนาะอะไรยี่จีเลยตัวแต่ว่าตอนแต่งกิจกรรมพิเศษมาแต่กูไปดูกูมาไปไปลงไม่ยาวพิเศษเจ้าเจ้าก็ง่ายละง่ายลงยาวเลยเจ้าก็เป่าจูเลยเจ้าก็ด่าเลยง่ายยาวเลยทำไมเปลี่ยนไปบูรอดรู้เลยมาเป็นมาดับยี่จีเลยอยู่ซะละเนาะอยู่ๆพิเศษเนี่ยมาดูโอ้แต่งงานเลยตบดูมูเนี่ยแหละขึ้นลงไม่ยาวดิพิเศษอะแต่ช้าพิเศษเนี่ยแต่งงานเนี่ยขึ้นลงไปลงยาวตบดูบีดอกขึ้นลงไปลงยาวเลยแล้วดีพิเศษเนี่ยจ้าเนาะแต่งงานตบดูมูเนี่ยแหละขึ้นลงไปลงไม่ยาวสามอย่างแท้กูแท้อะเนาะเอานั่นแม่งอ่ะเอาสุชิมโยชีเลยเนาะเจนซ่าตัวหน่วยมิวมิวบ่เนาะเจ้ามาเป่าเนี่ยเจนเมย์เนี่ยเดี๋ยวว่าเจนเนี่ยเดี๋ยวเราตัวจ่ายคู่ตัวเจนเนี่ยไปเข้าตัวเจนมันเล่าเอาตัวเจ้ามาชีเลยเจนนี่เนาะแล้วก็ว้ามันนี่อยากเจอแกเลยว้าเลยเข้าลงไม่ยาวเราพิวเซียมเนี่ยเนี่ยดีเนี่ยดีอะชิคกี้พายตรงอ่ะต้องเว้นนะตัวเจ้ามาโม่จ่าเดี๋ยวว่าโม่เล่าจ่าเลยเข็นเล่าจ่าเลยเจ้าอาการเล่าจ่าเลยตัวเจ้านี่มาเลยนั่นก็เปลี่ยนเนี่ยจวนเจนตัวเนี่ยมิวมิวบ่เนี่ยเด็กกองบ้านนั่นแหละนะแต่นั่นมันเด็กก่อนนั่นเป็นต้องก่อนนั่นเป็นลีก่อนนั่นเป็นง่าก่อนนั่นเนี่ยดีจีเป้ต้องเว้นนั่นเนี่ยดีบ่ไอ้เราชื่อว่าเปล่าเลยแต่เจ้าก็เนี่ยดียิ่งดูไม่ยาวเลยล่ะส่วนนั่นก็ต้องไม่พิวเนาะจ่าเลยตัวดิวซ่าก็ตังอารอมยาก็โลจินโลตะกูตะกะเลุถาได้เนี่ยเนาะไอ้ตะกูตะกะตังอารอมยากยูดิไซไซถาได้เนี่ยดิส่วนน่ะไม่อยู่อ่ะไม่เลุเอาโหต้อถาနေได้เนี่ยดิก็တော့ยိတ်ไปไล่ชิมไล่โลปัตตนาไม่ရှိอยู่เนาะแต่ถ้าเลยชื่อว่าตันตยาရှိတယ်ဟာမျက်ดิတောင်မှလုံးလုံးမရဘူးဆိုတော့ဂျင်းထားတော့မလားမျက်ดิမရရဘူးလားချက်မီးတယ်တန်ဃာမြတ်ကအလိုမရှိလို့ခြုံထနေတဲ့တောထနေတဲ့မျက်ดิကတော့ရှင်းလို့ရတယ်အခုကတန်ဃာတွေတကူတကအလိုရှိလို့စိုက်ထားတဲ့မျက်ดิပြိုးထားတဲ့မျက်ดิပေါ့နော်နောက်နံပါတ်6ကတော့မြေညက်ဆိုတာမြေကြီးတွေတချို့ကเจ้าမြေကြီးသွားတူတာရှိတယ်လေမြေကြီးတူပြီးတော့လမ်းဖိုးတာတော့မြေเจ้าမြေတွေယူပြီးတော့လေတချို့ရက်ွက်တွေရွာတွေမှာသုံးတာမသုံးပါဘူးနော်ဒါเจ้าမြေတွေမယူပါဘူးနောက်တော့ခုနှစ်တသားဖြင့်ပြုတ်ရတော့ပစ္စည်းများတသားနဲ့လုပ်ထားတဲ့ဇပွဲခုံတွေထိုင်ခုံတွေနော်အစတည်ပေါ့အကုန်ပေါ့အဲ့တော့တစ်တို့တစ္ဆာတွေမယူပါဘူးတော့เจ้าကဥစ္စာတတိထားသူကတစ်တို့တစ္ဆာတွေเจ้าကဟာတွေယူခွင့်မရှိဘူးနော်တတိထားမယ်အဲ့ဒါလေးနေနောက်နံပါတ်7ကတော့မြေဖြင့်ပြုတ်ရတော့ပစ္စည်းများမြေဗန္ဒာလို့ခေါ်တာပေါ့မြေအိုးတို့ဘာလို့ပေါ့နော်အဲ့ဒီမြေနဲ့လုပ်ထားတဲ့ပစ္စည်းတွေအသုံးဆောင်ပစ္စည်းတွေဆိုတော့အဲ့ဒါတွေဟာလည်းပဲဥစ္စာတို့ဂရုဘန်လို့ခေါ်တယ်အဲ့တော့ပေါင်းလိုက်ဆိုလို့ငါးဥစုရှိတယ်အားလုံးပေါင်း25မျိုးရှိလိမ့်မယ်နော်ကာကြီးမှာက1ခါခွေးမှာ1ငါးငယ်မှာ4ကာကြီးမှာ9ငါးငယ်ငါးမှာ10မျိုးပေါ့အားလုံး25မျိုးရှိတယ်အဲ့တော့အဲ့ဒီ25မျိုးသောပစ္စည်းတွေကဥစုလို့ဒါတန်ခါတောင်မှပန်ကြားပြီးပေးခွင့်မရှိဘူးမဆွန်းတို့တတိတို့ဘာလို့ဆိုရင်ဒါတန်ခါပန်ကြားပြီးပေးလို့ရသေးတယ်လေနော်အဲ့ဒီပစ္စည်း25မျိုးကိုတော့တန်ခါပန်ကြားပြီးပေးလို့မရဘူးနော်အဲ့တော့ဒီခုတော့ရှိတယ်လဲလို့တော့ရတယ်လဲလို့ရတယ်လေတော့ဥမာပြောပြမယ်ဥမာဦးဇင်းတို့ခုနကအကြောင်းပေါ့နော်ဥမာကိုမတန်ကြီးကရေသချတဲ့မြေခွေတခွက်ရှိမယ်ပေါ့ဥမာရန်ကုန်နားမှာမြေတခွက်ရှိတယ်ဒါပေမဲ့ရန်ကုန်နားမြေကိုဘုန်းကြီးကမကြိုက်ဘူးနော်အဲ့တော့တောမှာမြေတခွက်လိုချင်တယ်အဲ့တော့ကိုကတောတကာတယောက်မှာတောမှာမြေရှိတယ်အဲ့ဆိုအဲ့ဒီတောမှာရှိတဲ့မြေတကာမြေခွက်နဲ့မြို့မှာရှိတဲ့ဘုန်းကြီးเจ้าမြေခွက်လဲလို့ရတယ်ပေးတာမဟုတ်လဲတာလဲလို့ရတယ်အဲ့လိုမျိုးကလဲလို့ရတယ်နော်ပေးတာမဟုတ်ပေးရင်တော့မအပ်ဘူးပေါ့အာဒီမြေကိုငါရောင်းစားလိုက်မယ်ရောင်းလို့မရဘူးသူကလဲလို့ရတယ်အသုံးမဝင်တဲ့အတွက်ကြောင့်အသုံးဝင်တဲ့မြေခွက်နဲ့လဲလို့ရတယ်အဲအဲ့ဒါမျိုးပေါ့နော်အဲ့ဒါမျိုးရတယ်အဲ့တော့ဒီចောင်းဆိုလည်းအဲ့လိုပဲចောင်းဆောင်ပေါ့ចောင်းဆောင်တွေစောက်ထားတယ်ចောင်းဆောင်တွေစောက်ထားတဲ့အခါမှာဦးဇင်းတို့စာပေထဲမှာဘာပါလဲဆိုတော့ចောင်းဆောင်တွေဦးဇင်းတို့ကဘာမှလုပ်မရဘူးတိုင်းကចောင်းဆောင်ဆိုတော့ပေးလို့မရအောင်ရောင်းလို့မရအောင်ဆိုတော့အကယ်၍များပေါ့တခါတလေဘယ်လိုဖြစ်လဲဆိုတော့ကတ်တွေပါတွေစိုက်တယ်ဒုဗိခန္ဒရာကတ်တွေပေါ့အငတ်ဘေးတွေပါတွေစိုက်တယ်စိုက်တော့ဟိုလူတွေလည်းတပြေးတပြေးနဲ့နဲကုန်နဲ့တခြားနေရာကိုရွှေ့ကုန်ကြတယ်အဲ့တော့ဆုံးနေပိုင်းလောင်းမဲ့လူလည်းမရှိတော့ဘူးတန်ဃာတွေတော်တော်ဆင်းရဲလာပြီးစီလေးပါချပါလာပြီပေါ့အဲ့တော့ចောင်းနေမှာလည်းနေမဲ့လူမရှိဘူးចောင်းဆောင်တွေကတော့ခတ်ထားရတယ်အဲ့လိုဖြစ်နေတယ်အဲ့
အဲ့တော့တချို့ကျောင်းသားတွေဆိုလို့ရှင်ချားတွေတောင်တက်လာပြီအဲ့လိုဆိုလို့ရှင်ဘယ်လိုလုပ်ရလဲဆိုတော့အဲ့ဒီမကောင်းတဲ့ကျောင်းဆောင်တွေကိုဖျက်ပြီးတော့ကောင်းတဲ့ကျောင်းဆောင်တွေကိုပြင်ဖို့တအားထုတ်လို့ရတယ်နော်မကောင်းတဲ့ကျောင်းဆောင်တွေကိုဖျက်ဖျက်ပြီးတော့ရတဲ့တန်ဖိုးနဲ့ရောင်းလဲလို့ရတယ်ဒါပေမဲ့ရလာတဲ့ဝတ္ထုငွေနဲ့ကျန်တဲ့ကျောင်းတွေကိုပြန်ပြုပြင်လို့ရတယ်အဲ့လိုမျိုးတော့ရှင်ဆိုလိုတာကကျောင်းကဖြစ်သွားတဲ့ပစ္စည်းလေးပါးကိုကျောင်းမှာပဲပြန်သုံးရမယ်အကြောင်းအရင်းမနေ့ကပြောရလေပစ္စည်းလေးပါးရှိတယ်သင်္ကန်းဆုံးကျောင်းစင်ပစ္စည်းလေးပါးမှာသင်္ကန်းရယ်ဆုံးရယ်နော်ဆေးရယ်ဒီပစ္စည်းလေးပါးမှာရံပုံငွေပိုနေတယ်ဆိုလို့ရှိရင်ကျောင်းမှာထည့်သုံးလို့ရတယ်။တန်ခါပန်ချပြီးသုံးခွင့်ရှိတယ်။ဒါပေမဲ့ကျောင်းပန်တာငွေကိုကြတော့တခြားပစ္စည်းမှာသုံးလို့မရအောင်။သုံးရင်လည်းပြန်စားပြန်ထည့်ကိုထည့်ရမယ်။နော်မနေ့ကပြောခဲ့တာ။အဲ့တော့သူကဂဒီဂရုပန်ဥစုတဲ့ပါနေလို့ပြန်ကိုပါပေးကိုပေးရမယ်သူကနော်။အဲ့တော့ဒီ25မျိုးသောပစ္စည်းတွေကဒါဘုန်းကြီးဘသူကမှဘသူကမှအပိုင်ပေးပိုင်ခွင့်မရှိဘူး။အငားအနေနဲ့ပဲသုံးရမယ်။အဲ့တော့ကျောင်းမှာဥစုတို့ဒီခုနကဂဒင်းတွေခေါင်းတွေထိုင်ကုန်တွေကိုထားတယ်ဆိုရင်ကျောင်းပန်အနေနဲ့ပဲသုံးရမယ်။ဘသူကမှရောဒါယူသွားဒါပိုနေတယ်ယူသွားလို့ပြောလို့မရအောင်နော်အဲဒီခေါင်းကတော့တို့မှပိုနေတယ်ဒီခင်တွေကတော့ဒီကျောင်းမှာများနေတယ်ယူသွားလိုက်လို့မရအောင်နော်ကျောင်းမှာတန်ကြီးကအပိုင်ပဲထုံးတော့မှာအဲ့ဒါသတိထားစရာပေါ့အိုးတွေပေါတူးတွေဓမ္မတွေအကုန်ကုန်ကုန်နော်အဲ့ဒါတွေဒီဆိုကျောင်းပိုင်ပဲအဲကြောင့်ကျောင်းမှာတစ်ပင်တွေဘာတွေခုတ်မယ်ဆိုရင်လည်းအသတိထားရမှာနော်အဲ့တော့တစ်ပင်တွေမှာဆိုခုနကဒီမှာနာမည်ငါအုပ်စုမှာဆိုရင်ပါတယ်လေဟိုတက်သားပြင်ပြည့်ရတော့ပစ္စည်းများဆိုတယ်မှာတက်သားပါတယ်သူကအဲ့တော့သူကတစ်ပင်နေပါလေခုတ်မယ်ဆိုလို့ရှိရင်လည်းဒါသတိထားစရာလိုလဲရန်သက်မခုတ်အောင်နော်အဲ့တော့တန်ဃာတော်တွေအတိပေးပြီးတော့တန်ဃာတော်ကဒီအပင်ကိုအလိုမရှိဘူးဆိုမှခုတ်အောင်ပါအလိုရှိတယ်ဆိုမခုတ်အောင်နော်တန်ဃာအလိုရှိတဲ့တက်သားဖြစ်နေမယ်ဆိုရင်မခုတ်အောင်အဲ့တော့သူကတောင်းထဲမှာရှိတဲ့တစ်ပင်နေခုတ်မယ်ဆိုလဲတန်ဃာကိုမေးရမယ်အတိပေးရမယ်တန်ဃာတော်ကခုတ်ဒါအလိုမရှိဘူးတန်ဃာတွေအသုံးဝင်ဆိုရင်လည်းရတယ်တန်ဃာတွေအသုံးဝင်တဲ့အပင်ဆိုရင်မခုတ်ခွင့်မရှိဘူးပေါ့နော်အဲ့လိုမျိုးရှိနေနောက်မြေပန်သားတွေနောက်ခုနကမြက်တွေဆိုလဲဟိုကျောင်းမှာပေါက်နေတဲ့မြန်ရင်ညံ့ညူဆိုတာမဟုတ်ဘူးပေါ့နော်အသုံးပြုလို့ရတယ်မြက်အမျိုးအစားတွေပေါ့အဲ့တော့အလုံးပေါင်း25မျိုးဒါကအပိုင်ဘသူ့ကိုမှမပေးရမယ့်ပစ္စည်းတွေအဲကျန်တဲ့တိုလီမိုးစာပစ္စည်းလေးတွေဆိုရင်တော့တန်ခါသဘောတူမျိုးနဲ့ပေးလိုက်လို့ရတယ်မသဘိတ်တို့ဖနက်တို့နော်ထီးတို့အဲ့လိုမျိုးကြတော့တန်ခါကိုပန်ချပြီးတော့ပေးလိုက်လို့စွန့်လိုက်လို့ရတယ်တန်ခါကိုအတိပေးပြီးတော့ဒီပစ္စည်းကတန်ခါကိုအတိပေးလို့လည်းပေးလို့မရတဲ့ပစ္စည်းတွေအပင်ပေးတဲ့ဘုန်းကြီးတွေအဲ့ဒါဘဏ္ဍာသားပြန်ထည့်ပေးရမှာနော်တန်ခါအလုံးသဘောတူရင်တန်ခါအလုံးဘဏ္ဍာသားထိုက်တယ်ဒါနော်အဲတန်ခါအလုံးကဘဏ္ဍာသားပြန်ထည့်ပေးရမှာမထင်ရတော့ကိုပါရစီကြောက်ကုန်လိုက်ပဲလားနော်အဲ့လိုမျိုးရှိတယ်သူကပေးလို့မရအောင်တော့တန်ခါတောင်မှပေးခွင့်မရှိတဲ့ပစ္စည်းလို့ခေါ်တာဒီ25မျိုးသောပစ္စည်းကိုပေါ့နော်အဲ့လိုခေါ်တာအဲ့တော့ဦးဇင်းတို့ဒီရုပ်ဆောင်တဲ့ပတ်သက်ပြီးမှမြတ်စွာဘုရားပါရစီကံထဲမှာတခိုးကြီး၅ခုဟောဖို့တယ်ဘုရားတခိုးကြီး၅ခုထဲမှာဒီပစ္စည်းကိုပေးတဲ့ဘုန်းကြီးကတော့တခိုးပဲလို့ဘုရားဟောဖို့တယ်ဒါဆိုတခိုးကြီး၅ခုမှာနံပါတ်1ဘုဒ္ဓဘာလဲနံပါတ်1တခိုးကသူကဘယ်လိုလဲဆိုတော့သာသနာမှာနေပြီးတော့ပရိယပတိပတ်ကိုအာထုဖို့မကြိုးစားဘူးကိရိတာကုန်ခန်းဖို့တက်ကိုဥမတီပဲနဲ့အချမ်းရမ်းများဖို့လက်လာပါရဖို့နာမည်ကြီးဖို့ကိုဥတီထားတယ်အဲ့တော့တတင်းတချင်းကြရင်ငါနာမည်ကြီးရမယ်ငါမှပရိသတ်များစေရမယ်ဆိုတော့ဥတီချက်ကြီးနဲ့အလုပ်လုပ်သာသနာမှာနေတာတော့သာသနာမှာသူ့မှာအများတန်ဝိနည်းတတဝါတွေချမ်းသာဖို့ဆိုတော့ဥတီချက်မပါဘူးကိုနာမည်ကြီးဖို့ပရိသတ်ချမ်းရမ်းလေးများဖို့ဟိုလေးတကြော်ဖြစ်ဖို့ကိုဥတီထားတယ်အဲ့တော့သူ့ရဲ့အလုပ်တွေအားလုံးဒီလဲအဲ့ဒီကိုပဲဥတီနေတယ်နာမည်ကြီးဖို့တက်ပဲဥတီနေတယ်ပရိသတ်အချမ်းချမ်းဝိုင်းရံနေဖို့ပါပဲဥတီနေတယ်အဲ့တော့နောက်တစ်ချိန်မှာသူဥတီတဲ့အတိုင်းပဲတကယ်လည်းဖြစ်သွားတယ်ပေါ့အဲ့နာကိုပထမတခိုးလို့ခေါ်တယ်မြတ်စွာဘုရားသာသနာ့ PC ကိုသုံးဆွဲပြီးတော့ကိုကျိုးတက်လှုပ်သွားတာပေါ့နော်နာမည်ကြီးအောင်ပေါ်ပြူလာဖြစ်အောင်ပရိသတ်များအောင်ဖန်တီးသွားတာအဲ့တော့သာသနာ့ PC တွေကိုခုတုံးလုပ်ပြီးတော့လှုပ်သွားတာဆိုတော့အဲ့ဒါနံပါတ်1တခိုးလို့ခေါ်တယ်မြတ်စွာဘုရားနံပါတ်1တခိုးနောက်နံပါတ်2တခိုးကတော့ဥစဉ်လို့ဒီမခေါ်လဲဆိုတော့တရားတခိုးလို့ခေါ်တယ်တရားတခိုးဆိုတာကတကယ်တော့ဥစဉ်လို့ယနေ့ဆရာတော်တွေဟောနေတဲ့တရားအားလုံးဒီဘုရားတရားတွေဖြစ်ပါတာဘုရားရှင်သာမပေါ်ခဲ့ဘူးဆိုရင်ဥစ္စလို့ဒီလက်ရှိတရားတွေဘယ်သူမှမသူမှမသိဘူးအခုတချို့ပြောတယ်ခိုခန္ဓာကိုယ်တွေခန္ဓာကိုယ်တွေပြောကြတယ်တကယ်တော့ခန္ဓာကိုယ်တွေမဟုတ်ဘုရားဟောလို့တရားသိရတာဥစ္စလို့ဘုရားသာမဟောခင်စက်တလောက်အာထုစမ်းပါလုံးဝကိုမသိတာအရှင်သာရိပုတ္တရာလုံးဉာဏ်ကြီးမားတဲ့ပုဂ္ဂိုလ်တော်မှမြတ်စွာဘုရားပြတဲ့နီးလန်းကိုမရလုံးဝအာထုလို့မရအောင်နော်အဲ့တော့လောကမှာဆီယံဘဘဲတိတာနေပါပဲရှိတယ်ဘုရားနဲ့ပစ္စေကဗုဒ္ဓကျန်တဲ့လူတွေအားလုံးကဘုရားပြတဲ့နီးလန်းနဲ့အာထုကြတဲ့ပုဂ္ဂိုလ်တွေကြီးပဲနော်အဲ့တော့ဘုရားသာမပြောခဲ့ရင်လမ်းစာမပေးခဲ့ရင်ဘယ်သူမှတရားမသိဘူးအဲကြောင့်မစ္စာဘာမစ္စာဘုရားဟောတဲ့တရားကိုကြင်ကြံအားထုတ်လို့တော့သိသွားတဲ့ဥစ္စာကိုဒါကိုဟိုငါတရားပါငါတရားပါဆိုတော့အဲ့ဒါဟာတဲ့တရားခိုးတာပဲမစ္စာဘုရားကငါတရားလည်းမပြောပါဘူးတဲ့နော်အဲ့တော့ဒါဘုရားတရားပဲမိမိတို့ကဘုရားတရားကိုတစ်ဆင့်ခံပြန်ဟောတာပဲဒီလိုလည်းလာဒီလိုပဲပြောရမယ်တဲ့အဲ့ဒါငါတရားလို့ပြောတာကဒါတရားသခိုးပဲတဲ့သာဘုရားတရားကိုငါတရားလို့နေတာတဲ့နော်ငါတရားဆိုတာမရှိဘူးဘုရားတရားပဲဘုရားတရားကိုတန်ဃာတော်များကလက်ဆင့်ကဲတည်ဆောင်လာပြီးတော့ပြန်ဟောပြတာပဲရှိတာနော်ဘလောက်ပဲတရားအထုတ်အထုတ်ကိုသူတမန်တရားအားလုံးဒီလိုတော့ဘုရားတရားပဲဖျားပြောလို့ဦးဇင်းတို့ဒီလိုဝိပဿနာတရားတွေအထုတ်ခွင့်ရတာအဲကြောင့်ဦးဇင်းတို့ငါကိုယ်တိုင်ရှာထားတဲ့တရားလို့မပြောရဘူးငါကိုယ်တိုင်တွေ့တဲ့တရားလို့မပြောရဘူးအဲ့လိုပြောတာဟာတဲ့ဒါတရားသခိုးပဲတဲ့
เนาะအဲ့တော့ဒါကြောင့်တို့ဒါဘုရားတရားပဲဖြစ်ပါတယ်ကိုယ်တိုင်ကိုယ်ပိုင်တရားဆိုတာမရှိဘူးเนาะဘုရားကိုယ်တိုင်ခြာဝေထားတဲ့တရားသာဖြစ်ပါတယ်အဲ့ဒါသူနံပါတ်1တကိုးပေါ့เนาะနံပါတ်3တကိုးကြတော့ဦးဇင်းတို့တော်တော်ကောင်းတွေကိုဆွဆွဲတာအရိယာတွေနောက်တိလဝန္တာပုထုဇဉ်လည်းပါတော့ပေါ့เนาะတိလရှိတဲ့ပုထုဇဉ်ယဟန်ကိုဆွဆွဲတယ်တို့တိလအဖြစ်ဖြစ်ပေါ့เนาะတိလရှိတဲ့ဆရာတော်ကိုအမြင်ကဲ့လို့ကြည့်မရလို့တမင်တကာကိုတိတ်ခါကြအောင်ဆွဆွဲတာเนาะကြည့်မရလို့တိတ်ခါကြအောင်ဆွဆွဲတာဟိုတမင်တကာယုံမတန်တရားရှိလို့ဆွဆွဲတာမဆိုလို့ဘူးเนาะဒီဆရာတော်တိလပြတ်သွားလားလို့တန်တရားရှိလို့ဆွဆွဲတာတန်တရားရှိနေဆွဆွဲတာကအပြစ်မရှိဘူးဟုတ်ပြီเนาะဟိုမြင်လို့ကြားလို့တော့တန်တရားရှိလို့ဆွဆွဲတာအပြစ်မရှိဘူးအပြစ်မရှိရတာဟုတ်တော့တမင်တကာဆွဆွဲတာမဟုတ်ဘူးတန်တရားရှိလို့ဆွဆွဲတာအဲ့တော့တမင်တကာအပြစ်မရှိတာကိုသိပါရင်တည်းတမင်တကာလောက်ကြံပြီးတော့ဆွဆွဲတယ်အဲ့ဒါမျိုးပါတတိယတစ်ခုပဲเนาะသူများရဲ့ဂုံကိုခိုးတာဂုံကိုဖျက်ဆီးတာခိုးတာပဲသူကเนาะသူများရဲ့ဂုံဒိဋ္ဌာကိုဖျက်ဆီးတာเนาะအဲ့တော့အရိယာကိုဆွဆွဲမှာမဟုတ်ဘူးเนาะအရိယာတော်တော်ကောင်းကြီးတွေကိုဆွဆွဲမှာမဟုတ်ဘူးတိလားရှိတဲ့ပုထုဇဉ်ကိုဆွဆွဲခြင်းဟာလည်းပဲဒါဥစ္စာလို့ဒါတတိယတစ်ခုထဲမှာပါတယ်ဆွဆွဲရအောင်ဒါပေမဲ့ခုနကပြောသလိုမြင်ရှင်းကြားချင်းယုံမှားချင်းရှိလို့ပြောတာကတော့ပြောကောင်းတယ်ဒါအပြစ်မရှိဘူးဒါအဲတမင်တကာအမြင်ကက်လို့ကြည့်မရလို့မရှိရှိတဲ့အပြစ်ကိုရှောက်ချပြီးတော့ပြောတာမျိုးကြတော့တတိယတစ်ခုဖြစ်သွားတယ်ဘာခိုးလဲဆိုတော့သူတို့ကောင်းရဲ့ဂုံတိတ်ခါကိုဖျက်ဆီးတဲ့ကြောင့်ခိုးတယ်လို့ထင်တယ်နော်သူတို့ကောင်းရဲ့ဂုံတိတ်ခါကိုဖျက်ဆီးတာနောက်စတုတ္ထတစ်ခုကတော့ဒီတစ်ခုပဲဒီပစ္စည်း25မျိုးကိုပေးတာပဲအဲ့တော့ဒီ25မျိုးသောပစ္စည်းတွေဘယ်သူကမှပေးပိုင်ခွင့်မရှိတဲ့ပစ္စည်းတွေเนาะเจ้านายบงญีมาပြောเนี่ยตังค์อาล้องตบอดุบาเลยสรเอาไปขึ้นไม่ใช่แต่ปิซี้ดิอันน่ะก็เจ้านายบงญีเนี่ยป่ายซูป่ายเนี่ยงาดิเจ้านายมาอิจฉุงงาบรรณนายก็งาเจ้านายบงญีဆိုပြီးတော့မင်းอยู่ตั้วกว่างาไปเลยกว่าဆိုတော့ไปเลยอันน่ะฮะตังค์ปิซี้ကိုไปด่าโคด่าပဲเนาะดาตังค์ไปปิซี้ကိုเป็ดๆไม่ใช่ด่าโคด่าอะแล้วดกากามาฤကိုเน้นหลุเน้นน่ะยะตังค์ปิซี้ကိုไปชิ้นดีด่าสรุฑาตะโคပဲเนาะอะตังค์ปิซี้ကိုเน้นหลุเน้นน่ะยะไปด่าตะโคပဲบ่เนาะสรุฑาตะโคပဲนาวปินสมะตะโคရှိတယ်အဲ့ပင်စမတခုကတော့ဘာလဲဆိုတော့ဦးဇင်းတို့တီလမရှိဘဲနဲ့တက္ကရာကမလေးလူတဲ့ပစ္စည်းလေးပါသုံးဆွဲတာနော်ဘာလို့မစ္စာဘုရားသင်တီလရှိတဲ့တန်ခါကိုပဲပစ္စည်းလေးပါသုံးဆွဲခွင့်ပြုတာတီလမရှိတဲ့ပုဂ္ဂိုလ်ကိုပစ္စည်းလေးပါသုံးဆွဲခွင့်မပြုဘူးအဲ့တော့တီလမရှိဘဲနဲ့တက္ကရာကမတို့ရဲ့ပစ္စည်းကိုသုံးဆွဲနေခြင်းတရားခိုးယူသုံးဆွဲခြင်းပဲအဲ့ဒါပင်စမတခုအဲ့တော့တခု9ရောက်တဲ့မှာဒီတခုကအကြီးဆုံးပဲဆိုပြီးတော့မစ္စာဘုရားမဟာဆိုတဲ့စကားလုံးထည့်ဆိုပြောတာလေမဟာစောရနော်စောရဆိုတာတခုပါဠိလိုအဲ့တော့မြန်မာလိုပြောတော့မဟာစောရဆိုတာတခုကြီးလို့ပြောတာနော်တခု9ဦးထဲမှာဒီနံပါတ်5တခုကအဆိုးဆုံးပဲတီလာမရှိဘဲနဲ့တက္ကရာကမတွေလူတဲ့ပစ္စည်းလေးပါးကိုသုံးဆွဲနေတာခိုးယူသုံးဆွဲခြင်းပဲနော်ခိုးယူသုံးဆွဲခြင်းပဲဘာလို့တက္ကရာကမတွေကလည်းတီလာရှိတဲ့တန်ခါတော်ကိုလူတာမြတ်စွာဘုရားကလည်းတီလာရှိတဲ့တန်ခါကိုခွင့်ပြုတာနော်အကြောင်းစင်းတို့တီလာမရှိဘဲနဲ့တက္ကရာကမတွေပစ္စည်းတွေသုံးဆွဲနေခြင်းဒီဒါခိုးယူသုံးဆွဲခြင်းပဲအဲ့တော့ဒါပင်စမတခုလို့ခေါ်တယ်အဲ့တော့တခု9ဦးထဲမှာအဲ့ပင်စမတခုကအဆိုးဆုံးပဲပေါ့နော်ဟုတ်ဒီဒီအခုဟိုတန်ခါသမားမပေးကောင်းသောပစ္စည်းများဒီဒါနံပါတ်4တခိုးအစုထဲမှာပါသွားတယ်မပေးကောင်းဘူးပေါ့နော်ပေးလို့ရှင်ဒါခိုးတာနဲ့အတူတူပဲတိုင်းကပစ္စည်းမပေးရအောင်နော်ကဲဒီမှာမမေးကြအောင်လဲမေးပါအောင်မေးမဲ့လူရှင်းမေးပါဆင်းရဲပြီးတော့ကြောက်တတ်အောင်ပြီးတော့ရေကုန်မြို့မှာစံမွဲဖြစ်ဖို့ဖြစ်တော့ကျွန်တော်စံမွဲလာပြီတော့တခြားเจ้าမှာတဲ့ရတာအာဏာလို့ပြောလို့ကစီမံပြီးတော့စံမွဲစီမံလာတယ်မြို့ပြညာဘာလို့ပဲဒါပေမဲ့စံမွဲဖြစ်တာရှုလို့ပြန်လာဆိုဝေးတော့အဲ့เจ้าမှာအစ်မပြေလို့ပေါ့ဗျာနောက်တစ်ခုကအခုကြတော့အဲ့เจ้าမှာပို့နေတယ်ဗျာပို့နေတာအဲ့ဒီတော့ဘယ်လိုပြန်စီမံလဲအဲ့တော့သူကအဲ့ဒါကြောင့်ဒီကျောင်းရဲ့တန်ဖိုးပေါ့ဒီမြေရဲ့တန်ဖိုးပေါ့တန်ဖိုးနဲ့ဆရာတော်တခြားနေရာမှာလိုချင်တဲ့နေရာမှာပြန်စီစဉ်ပေးပြီးမှအမပေါ့ဟုတ်ကဲ့ဒီဟာကိုသုံးမယ်ဆိုလဲသုံးလေမသုံးတော့ဘူးဆိုရင်လည်းဒီရဲ့တန်ဖိုးနဲ့ညီများတဲ့ဟာတခြားတစ်ခုတနေရာမှာပြန်စီစဉ်ပေါ့ဒီလိုပဲစီစဉ်ရမှာပေါ့နော်ပြီးတော့ပြန်ထပ်ဖြည့်ပြီးတော့ဒီရေမောမြို့တော်ပေါ့တခြားနေရာပေါ့တခြားနေရာအေးပေါ့ဆိုတော့ဒါအေးပေါ့ဟိုဒါတန်ခါကိုလူပြီးပြီဆိုရင်ပေါ့မလူသိရင်ပြဿနာမရှိဘူးလေဒီမြေဒီတိုင်းကောင်မလူပါသေးဘူးဆိုတော့ဒါတက္ကမကြီးတို့သဘောပဲလीเนาะကိုယ်သဘောပဲကိုကြိုက်တယ်လို့စီစဉ်လို့ရတယ်လူတန်ခါကိုလူပြီးသွားပြီဒါတန်ခါတာဒီမှာရေသက်ချပြီးသွားပြီဆိုရင်တော့ဒါတန်ခါပိုင်ပစ္စည်းဖြစ်သွားပြီဆရာတော်နောက်အဲ့တန်ခါနိုင်ကြတယ်အကုန်လုံးပြင်ပြီးတော့ရေသက်ချပြီးသွားရေအေးပေါ့အေးပေါ့ရေသက်ချပြီးသွားရေသက်ချပြီးသွားဆိုတော့တန်တိုင်းကကြောင်ဖြစ်မြေဖြစ်သွားတယ်ဒီမြေကအဲ့တော့တိုင်းကမြေဆိုတော့တန်ခါပဲဒီနေရာမှာတည်င်းတော့မှာပေါ့လူတွေတည်မအေးဒီနေရာကိုလူပိုင်အနေနဲ့ပြန်ရောင်းရှင်တယ်ဆိုလို့ရှိရင်လူကိုရောင်းပင်းရတဲ့တံပိုးကိုတန်ခါတွေပြန်သုံးချဒီကျောင်းအတွက်ပဲပြန်သုံးချပေးရမယ်တခြားနေရာမှာမသုံးအောင်ဆိုလိုတာကနော်ဒီမြေကိုဆိုလိုတာကပြန်ရောင်းလိုက်မယ်ရတယ်ရောင်းလို့ရတယ်ညလူတွေပြန်ရောင်းလိုက်
ကျောင်းလို့ရောင်းလာတဲ့ရလာတဲ့ဝတ္ထုငွေအမောင်းကိုသူကကျောင်းဒီကျောင်းတက်ပဲပြန်သုံးချပေးရမယ်။တခြားဆုံးကိစ္စတွေမှာမသုံးပါဘူး။ဒီကျောင်းကွက်တက်ပဲပြန်သုံးပေးရမယ်။နော်ကျောင်းတက်ပြန်သုံးပေးရမယ်။ဘုရားဘုရားပေါ့။သူပုပ်ကိုတော့ရောင်းမှာပေါ့ဗျာ။သူပဲကျောင်းနဲ့ပြန်ကဲမယ်။ပြန်တယ်ပြန်ဘူး။ရပါလား။အဲ့တမာဘုရားလို့ရမယ်နဲ့ရှုံးခံ။ရတယ်။ရတယ်။အဲ့ဒီရဖြစ်ပေါ
သိပါရေပေါ့ပြပါလေဒါတော့ပြပါလေအဲ့တော့ခုနကကြောင့်ဟိုအဲ့ကြောင့်ပြောတာလေကပ်ပြက်လောက်တဲ့ဒကာဒကာမတွေခေါ်ပက်လောက်တဲ့ဒကာဒကာမတွေကဒါသိထားမှာလေကိုကဒါကြောင့်ဟိုမတော်ဆရာတော်တွေကဒီကိစ္စတွေမှာဆွတ်ဖက်မှာမဟုတ်ဘူးမဆွတ်ဖက်ရင်လည်းကိုကဒါဒီဝီနီကိုကသိရမှာလေမတော်တိုင်ကြီးကပစ္စည်းလေးပါကိုလည်းထဲမှာရှိနေတယ်အဲ့တော့ကိုမစီမံတက်ရင်ကိုလည်းဒီထဲမှာပါပါမှာပဲကွာနော်အဲ့ကြောင့်ကိုကလည်းခေါင်းစဉ်တိုင်သူ့ခေါင်းစဉ်တိုင်ပဲကိုကသွားမှာပေါ့အဲ့တော့ကျောင်းကဖြစ်လာတဲ့ပစ္စည်းလေးပါဒီကျောင်းမှာပဲသုံးရမယ်နော်ဟုတ်ရှင်ပြပြုမှာပေးချင်တာကတော့ဟိုအလူရှင်တစုဟာပေါ့နော်ဒီဖုန်တီကျောင်းအတွက်အဲတောင်းဆောက်ဖို့နော်တောင်းတင်ဖို့အတွက်ဒီလန်ဒီသဲလေးပြုထားရပေါ့ဗျာနောက်ပြီးလည်းပြီးရဲ့ခါကျတော့ပို့တယ်ပေါ့နော်ပို့တဲ့ခါကျတော့အလူရှင်ကပြန်တောင်းတင်တမပေါ့နော်နောက်ပြန်ဟိုတောင်းချဖို့အတွက်အလူရှင်မတောင်းရင်တော့ဒီတန်ကရောဒီပုံရဲ့ပစ္စည်းကိုပြန်ပေးတယ်ပေးလို့အော်လူပြီးသွားပြီဆိုရင်တော့တကားလည်းပြန်ယူခွင့်မရှိတော့ဘူးလုံးမင်းသွားရင်တကာကပြန်ယူခွင့်မရှိဘူးဘုန်းကြီးကလည်းပြေးပိုင်ခွင့်မရှိဘူးအဲ့တော့အဲ့ဒီဒီကျောင်းမှာပို့သွားပြီဆိုရင်နောက်ထပ်ကျောင်းတစ်ခုမှာပြန်သုံးပြရမယ်သူဘာတော့ဒီဘီလက်မြေဒီကြောက်တွေဒီအုပ်တွေဒီကျောင်းအတွက်လို့ယူထားတာဖြစ်တဲ့ကျောင်းကျောင်းမှာပဲကျောင်းအတွက်ပဲပြန်သုံးပြရမယ်သူကတခြားနေရာမှာမသုံးအောင်အဲ့ဒီယူရလူရှင်ကဘာမှမယူရထားဘူးပို့တဲ့ဥစ္စာပို့တဲ့တခြားနေရာမှာသုံးမယ်လို့စိုက်တာယူရထားရင်တော့အစားတခြားနေရာမှာသုံးလို့ရတယ်နော်အဲ့ကြောင့်ဟိုပိုင်းဖြတ်တဲ့အခါမှာသတိထားဖို့တော့လိုတယ်ပေါ့ဟိုပတ်စံဝတ္ထုငယ်အမောင်းတတ်မှန်ထားတယ်အဲ့ဒီအမောင်းထဲကဖြစ်ပေါ်လာတဲ့ဝတ္ထုငွေပဲမန္တမရတီကြောင်းတက်ပဲသုံးရမယ်။မဟုတ်ရင်စကရေကဟိုအဲ့လိုကတ်တချက်မှထားနေပို့ခဲ့ရင်ငါတို့ခြားနေရမှာသုံးမယ်ဆိုတဲ့စိတ်ကလေးရှိရင်တော့ဒါအဆင်ပြေတယ်။အကြောင်းအလူရှင်နေနဲ့အကြောင်းမရှင်နေနဲ့ကောအဲ့လိုတွေးထားရင်တော့အဆင်ပြေတယ်။ပို့ရင်တော့ငါတို့တခြားလမ်းမှာသုံးမယ်တခြားအဆောင်တခြားနေရမှာသုံးမယ်ပေါ့နော်အဲ့လိုဆိုရတယ်။ဟိုအဲ့လိုမပို့ဘဲနဲ့ဒီဝတ္ထုငွေအားလုံးပေါ့မှာ3500ရှိတယ်။ဒီ3500အားလုံးဒီကြောင်းတက်ပါလို့ရည်စူးလိုက်မယ်ဆိုရင်ဒီ3500ကဖြစ်လာတဲ့ပစ္စည်းမန္တမအားလုံးဒီကြောင်းတက်ပဲဖြစ်ရမယ်။တခြားနေရမှာလုံးဝသုံးလို့မရတာ။အေးသုံးခဲ့လို့ချင်းလည်းအစားပြန်ထည့်ပြရမယ်။ကျောင်းတက်ကိုပြန်စားပြန်တဲ့လက်တလောပေါ့နော်လက်တလောဘီလက်မြေလည်းပို့သွားတယ်ကြောက်တရလည်းပို့သွားတယ်ကျောင်းကလည်းသုံးချင်မှရှိတော့ဘူးမရှိတခြားနေရာမှာသုံးလိုက်မယ်သုံးလိုက်ဒါပေမဲ့မှတ်ထားလိုက်အိမ်တန်ဖို့ကိုမှတ်ထားလိုက်ဘီလက်မြေဘယ်နဲ့အိမ်လဲကြောက်ဘလောက်လဲမှတ်ထားလိုက်မနေချင်းလည်းမှတ်ထားလိုက်ပြီးရင်နောက်တစ်ခါကျောင်းဆောက်တဲ့ခါမှာအဲ့ဒါပြန်ထည့်ပြရမယ်အဲ့ဒါတတိထားမှာပြန်ထည့်ပြရမယ်အဲ့ဒါမထည့်ပြလို့မရဘာတော့ तू ကျောင်းပန်တာဖြစ်နေတယ်တို့ကြောင့်ကျောင်းပန်တာကိုလမ်းမှာသွားသုံးလို့မရအောင်မရှိဘူးဘန်နာသားပြန်ထည့်ရမယ်ဟုတ်တယ်ပေးရင်းနဲ့ကျန်တဲ့လိုအပ်တဲ့ဒီတန်ဖိုးတူညီတဲ့တခြားပစ္စည်းကိုပြန်ပေးအောင်ရတယ်ဟုတ်တယ်တန်ဖိုးအမောက်ပြန်ပေးလို့ရထည့်ပေးလို့ရတယ်ဟုတ်တယ်ရှင်ပြဘူးကျောင်းကကျောင်းကဖြတ်တဲ့ပစ္စည်းတွေကိုဆရာတော်ကပြန်ပြီးတော့စွန့်တယ်အဲ့လိုကြီးတခြားကျောင်းကိုဖုတ်လို့မရအောင်နော်ဗျာလို့တက်တူတွတ်တူဆိုตัวดีแล้วရှိတယ်ตัวตันกี้กับปิซี้ကိုနောက်ตันกี้จ้องได้ทุกคนมาเลยตันกี้ก็เปลี่ยนท้ายมาเลยยาเลยเออปกติก็ไม่ยาอุปมาบ่อุสนุมาเลกูมาเนี่ยจ้องได้หมอยมาเนี่ยจ้องได้ใช่แล้วหมอยมาเนี่ยจ้องได้ก็ตัวติดๆปูแล้วเลกูจ้องปูปูได้คํามาเลยตันกี้ก็ไปขึ้นมาตัวอ่ะแล้วตันกี้ก็ชินๆส่วนยาเลยเนาะตัวอไปบดุมาไปไม่ได้ไม่เข้าปูตันกี้ก็นี่แหละไปเปลี่ยนต้องน่ะเออแล้วส่วนยาเลยเอาเถอะဒီတော့ငါနားလည်းမှာတွေ့ပြီလေဆိုတော့ရွှေလူကိုဘုရားကိုလူတွေကညီကြီးတွေကိုပြူလာတာလည်းရှိပါတယ်။အင်းအဲ့ညီကြီးတွေမှာတချို့ကလည်းကိုယ်လုံမကြောက်ဘူးနော်။အဲ့ညီကြီးတွေကတိုက်ခန်းကြီးတယ်။အဲ့တိုက်ခန်းကြီးပေါ်မှာညီကြီးတွေလူတွေကရွှေလူကိုဘုရားရဲ့ညီကြီးပေါ်မှာနေနေတယ်ဆိုတော့တက်ရောက်ပါလေ။အမေကတော့ဘုရားလူထားပြီးပြီပေါ့။အဲ့တော့ဘုရားဘုရားကိုလူထားခဲ့ပြီ။အေးပေါ့အေးပေါ့။အဲ့ညီကြီးကတက်ခန်းနေရတယ်တက်ခန်းပိုင်ရှင်နေရတယ်တချို့ကလည်းပြန်ပြင်းပြီးဆောက်ကျင်တယ်တချို့ကလည်းပြန်ပြင်းပြီးဆောက်ကျင်ဘူးအဲ့ဒါလေးသတိရတယ်မှာကြီးတာပြီအဲ့တော့ဟိုမြေကဘုရားဘုံမှာလူသားပြီဆိုတာဘုရားမြေပဲပေါ့အဲ့တော့နေတဲ့ပုံကလည်းဘုရားမြေနေတာပဲခေါ်တာပေါ့အကေဘုရားကအလိုရှိလို့ဖယ်ခိုင်းရင်ဘုရားမြေဖယ်ပြရမှာမလားတော့ဘုရားမြေပဲပေါ့နော်သူတို့ဟိုသူတို့ကအပိုင်စီးတတ်တာမဟုတ်ဘူးဆိုတော့ပြစ်မရှိသေးဘူးအကေအပိုင်စီးတိုင်းတော့ပြစ်ရှိမှာပဲအဲ့ဟိုဘုရားမှာဟိုကိစ္စရှိလို့လိုလို့ဒီမြေကိုဟိုရောင်းချရှိလဲရောင်းမယ်ဘုရားအတွက်ပေါ့သူမဟုတ်လဲဓမ္မရှင်တွေပါတယ်ဘုရားအတွက်တူးချက်မယ်ဆိုတော့တူးချက်မယ်ပေါ့အဲ့ဒီခါကျရင်သူဖယ်ကိုဖယ်ရမယ်ဘုရားအတွက်ဆိုရင်မဖယ်ဘဲနဲ့အပိုင်စီးတိုင်းတာတို့မြေလို့အပိုင်စီးတိုင်းတော့အပြစ်ကြီးတယ်ပေါ့ဒါကြတော့ဘုရားမြေဟုတ်လား
ဟိုခဏတပြုံးဟိုဟိုဖယ်ခိုင်းတယ်ငါတို့ဖယ်မယ်လောလောဆယ်တော့ဟိုနေဦးမယ်ဆိုတော့တော့ရတယ်နေလို့ရတယ်ပေါ့နော်ဘယ်လိုရတယ်အမီစီကိုပြန်ရောင်းလို့ရဟိုဖျားအတွက်ကိုလားရတယ်ခုနကဦးတင်ပြောသလိုဟိုဖျားပိုင်မြေခွက်ကိုဖျားအတွက်ဘာမှသုံးမဝင်ဘူးသုံးမဝင်တဲ့အတွက်ကြောင့်အဲ့ဒီမြေကိုရောင်းလာရောင်းပြီးတော့ဖျားအတွက်တခြားနေရာမှာပြန်သုံးပေးလို့ရတယ်ဖျားတော့ပြန်သုံးပေးပေါ့နော်အဲ့ဒါခုနကဦးတင်ပြောသလိုပဲလေဟိုမှာကျောင်းချံမြေကဒီချံမြေကသုံးမဝင်လို့ရောင်းလိုက်တယ်ရတဲ့တဲ့ဝှထုတ်ငွေနဲ့နောက်တဲ့ချံပဲပြန်သုံးပေးရမယ်ဟုတ်ပြီနော်အဲ့ဒီမြေနဲ့တခြားအတွက်မဝင်နဲ့မရဘူးချံကဖြစ်လာတဲ့ငွေဒီချံအတွက်ပဲဖြစ်ရမယ်ကျောင်းဆောင်ကဖြစ်တဲ့ငွေကျောင်းဆောင်တွေပဲဖြစ်ရမယ်အဲ့လိုမျိုးသူကကျောင်းဆောင်ကိုရောင်းလိုက်တယ်အဲ့ဆိုရင်အဲ့ကျောင်းဆောင်ကရတဲ့ငွေဒီကျောင်းဆောင်အတွက်ပဲဖြစ်ရမယ်ခြံအတွက်မဖြစ်ရဘူးအဲ့ခြံအတွက်ဖြစ်တဲ့ငွေဒီလည်းခြံအတွက်ပဲဖြစ်ရမယ်အဲ့လိုပြောတာဟုတ်ပြီကျောင်းကူရဲမှာရှိတဲ့တစ်ပင်ဝါပင်ပါညာဆိုတော့တပည့်တော်တို့ဟိုဝိပဿနာတရားအထုတဲ့ယောဂီတရားစခန်းတွေမှာဆိုရင်ခြံဝင်းထဲမှာရှိတဲ့အပင်တွေရဲ့ဟိုဟာဘောစားလို့ကောက်လို့ရတဲ့အပင်တွေကိုအဲ့ဒီမှာရှိတဲ့ဝေယဝိစာလေးသွန်းတော်ဝင်ခံလေးကအကုန်လုံးပူးစုပြီးတော့ယောဂီတွေကိုပြချက်တဲ့နေရာမှာသုံးပါတယ်ဗျာအဲ့ဒီလိုဆိုရင်တော့ဖြစ်တယ်မှာပါဗျာသူကဟိုအသီးတွေကကြတော့သူကအသီးတို့အပွင့်တို့ကြတော့သူကသူခုနကတည်တည်ချံပန်းချံဆိုတော့တိပင်းတပင်းလုံးဆိုတော့ပြောတာเนาะအဲ့တော့အပင်မှာရှိတဲ့အသီးတွေအပွင့်တွေအရွက်တွေကြလို့ရှိရင်သူကတန်ခါသဘောညူမှုနဲ့ပြေးလို့ရလာရှိတယ်အဲ့တော့တန်ခါအတွက်ကတော့ပြန်သုံးလို့ရတယ်တောင်းချစ်တန်ခါအတွက်အကုန်လုံးဒါချက်လို့ပြက်လို့အကုန်ကတ်လို့ရတယ်အသီးတွေကအဲ့တော့လူကုန်ပေးမယ်ဆိုရင်ဘယ်လိုလဲဘာလို့ဆိုတော့တန်ခါပန်းကြတော့မှာတန်ခါ3ပါးရှိရင်3ပါး4ပါးရှိရင်4ပါး5ပါးရှိရင်5ပါးဘာလို့ဆိုတော့ဒီအကြောင်းမှရှိတဲ့အပင်ဒီတောင်းချစ်တန်ခါအကုန်လုံးနဲ့ဆိုင်တယ်အဲ့တော့လူတွေကိုပါဒီယာကိုစားစေခြင်းနဲ့ပေးစေခြင်းနဲ့ဆိုရင်တော့တန်ခါပန်ကြာမှာသူကအဲ့အသီးတွေကိုလေအပြင်ကိုတော့ပေးတာမဟုတ်ဘူးကြာအောင်ရှိဟုတ်ဟုတ်တယ်သူကဝင်းနစ်တော်ရကသူကလူတွေကိုပေးမယ်ဆိုလို့ချင်းအဲ့တသီးတို့ပန်းပွင်းတို့ပေါ့နော်ပေးမယ်ဆိုရင်ဒါတန်ခါပန်ဖြစ်တဲ့အတွက်ကြောင့်ပေးတဲ့နဲ့ပုဂ္ဂိုလ်ဆိုရင်ပေါ့လေပေးတဲ့နဲ့ပုဂ္ဂိုလ်ဆိုတာကမနေ့ကပြောပြရင်၅ရောက်တော့ဟိုဒုက္ခရောက်နေတဲ့ပုဂ္ဂိုလ်တို့မင်းဆိုရာဇာတို့နော်အဲဆင်းရဲသူဆင်းရဲသားတို့အဲ့လိုမျိုးတွေကိုပေးခွင့်ရှိတယ်နော်ဝေယဝိစပြတဲ့ပုဂ္ဂိုလ်ပေါ့နော်ဘုရားဝိဇ္ဇာလောက်တဲ့ပုံကိုပြေးမယ်ခွင့်ရှိတယ်။ဒါပေမဲ့ပြေးမယ်ဆိုရင်လည်းခုနလိုရော့အင်းလိုပြေးလို့မရအောင်တန်ခါအားလုံးသဘောတူမျိုးကိုယူအောင်ပါ။ဟမ်အဲ့လိုမျိုးရှိတယ်။အဲ့ဒီအများအားဖြင့်အလိုမျိုးဆုံးဖို့ချက်နေတယ်ဆိုရင်ပနာစားအနေနဲ့ပြန်ထည့်ရမှာပါဗျာ။တန်ခါကဟိုပန်ချားချင်းမရှိဘူးဆိုရင်တော့ပန်စားထည့်ရမှာပေါ့။တန်ခါပန်ချားထားချင်းမရှိဆိုရင်လေ။ဦးစင်းတို့ကြောင်းလိုက်တယ်ဆိုလို့ရှိရင်ဟိုကြောင်းစာကလေးကတခါတည်းအပြီးပန်ချားထားလိုက်ရတာပေါ့။ဘယ်ပန်ချားလိုက်ဆိုတာဥမာဦးစင်းတို့ကြောင်းလိုက်မှာတခါတည်းမရရတခါတည်းပါနေစီတွေလူတယ်ဆက်ပြားတွေလူတယ်သင်္ကန်းတွေလူတယ်အဲ့ဒါဆိုဦးစလုံးကျောင်းတိုင်းမှာကတန်ခါအသက်ရလာပြီဆိုကျောင်းတိုင်းကအကုန်ထုတ်ပေးရတာဘာလို့ဝိထုငွေတွေမရှိကြဘူးမရှိတော့သူတို့မှဝယ်စရာဘာမှမရှိဘူးလာသမျှအားလုံးကျောင်းတိုင်းကအကုန်ပြန်ထုတ်ပေးရတာအဲ့တော့တပားလာပြီဆိုရင်ဦးစလုံးဆက်ပြားခွက်ပေးရမယ်ရေချိုးခွက်ပေးရမယ်ရေဘူးပေးရမယ်ဆက်ပြားသွားတိုက်စီအိယာခင်းဆောင်းချုံထဲအကုန်လုံးကျောင်းကပြန်ထုတ်ပေးရမှာထုတ်ပေးရမယ်ဆိုဒါတရားအလုံးတိုင်ကြီးရတယ်ဦးစလုံးကဘာလို့တန်ခါတားတွေမှာရေသက်ချတဲ့ပစ္စည်းတွေဒီတော့တပားတွေကိုဒီတိုင်းတပိတ်တွေခွက်တွေပေးရမှာဖြစ်တဲ့အတွက်ကြောင့်ဦးစလုံးကတန်ခါမတိလို့မရအောင်ဒီတော့ကျွန်တော်အစကတည်းကဟိုဒီတန်ခါတာဒီမှာရေသက်ချတာတဲ့ပစ္စည်းများကိုတန်ခါတော်များအစ်စ်တွေကြောက်လာလို့ရှိရင်ပုဂ္ဂလိကနေဖြင့်ပြေးပိုင်ခွင့်ကိုတန်ခါအောင်ပြဆက်တဲ့ကအကျိုးတွေအသိပေးထားပြီးသားတခါပြောထားပြီးပြီဆိုရင်နောက်တခါအမြဲတမ်းပြောကြမလို့တော့အဲ့ဒါပြောချင်တာတခါပြေးမယ်တခါပြေးမယ်ဆိုရင်အမြဲတမ်းပြောကြမလို့အစကတည်းကပြောထားပြီးသားအဲခွင့်တောင်းပြီးသားတောင်းနေတာကတည်းကအစပြောထားပြီးသားအဲ့ဒါဆိုလို့ချင်းဦးစလုံးကလာတိုင်းလာတိုင်းကိုထုတ်ပြလို့ရသွားပြီပြီးနောက်တခါပြောကြမလို့တော့အဲ့ဝင်းနေတဲ့မှာလာတဲ့ပုံစံတခုပြောမယ်ဆိုရင်ဟိုကျောင်းမှာတဲ့ဟိုအပင်တွေတိတိပင်တွေအများကြီးရှိတယ်ပေါ့အဲ့တော့တန်ခါတော်များကဟိုတပင်အပင်တပင်ကိုခုနလိုလူတွေလာရင်ပေးရှင်တယ်ပေါ့ပေးကျင်တယ်ဆိုလို့ချင်းတပင်ကိုတတ်မှတ်လိုက်သူကတပင်ဘောတပင်တပင်ဖြစ်ဖြစ်ပေါ့နော်ဒါတော့တပင်ဆိုလဲတပင်သုံးပင်ဆိုလဲသုံးပင်ဘယ်ပင်ဘယ်ပင်ပေါ့ဟိုကျောင်းရဲ့ခေါင်းရဲ့ဘက်ကချင်းရဲ့ဘက်ကဘယ်ပင်ပေါ့အဲ့ဒါတတ်မှတ်လိုက်တယ်နော်မလွယ်တော့တန်ခါတော်များကအတိပဲအရှင်များတို့ကျောင်းတိုက်ကိုအကယ်ကြီးများဝေယဝိဇ္ဇာတို့ပုဂ္ဂိုလ်များဒုက္ခသည်များရောက်လာခဲ့ရင်ဟိုကျောင်းရဲ့ခေါင်းရဲ့မှာရှိတဲ့အပင်သုံးပင်လောက်ကိုတော့လူတွေကိုပြေးပိုင်ခွင့်ပြုပါဆိုပြီးတော့ခွင့်ပန်ထားလိုက်တယ်။တခြားပင်မဟုတ်ဘူးအဲ့သုံးပင်။အဲခုနကလိုဒုက္ခတွေကရောက်လာတယ်။အရှင်မြတ်တပည့်တော်ကဆင်းရဲနေလို့ပါစားစရာလည်းမရှိလို့ပါအသီးလေးဆုံးပါအောင်ဆိုရင်တော့အဲ့တော့ဘုန်းကြီးကမပြောရမလဲဆိုတော့ရော့ယူသွားလို့မပြေးရဘူး။အဲ့လို့ဆိုရင်ကျောင်းရဲ့ခေါင်းရင်းမှာအပင်သုံးပင်ပဲပင်ပင်ရှိတယ်။အဲ့ဒီပင်ကတခါကြီးလို့လူချစ်တဲ့လောက်ယူသွားပါလို့ပြောရမယ်။ဘုန်းကြီးကလိုက်ပြတာမျိုးလိုက်ပေးတာမလုပ်ရအောင်။နော်ဘယ်သီးလေးရတော့ကောင်းတယ်ဘယ်သီးရချိုးတယ်အဲ့ဒီလေးယူသွားမပြောရအောင်။နော်တန်ခါရဲ့သဘောတူညီမှုနဲ့အပင်သုံးပင်တတ်မှတ်လိုက်တယ်။ပင်အဲ့ဒီအပင်ကိုလမ်းညွန်ပေးလိုက်။ခေါင်းရင်းမှာဘယ်ပင်ရှိတယ်ဘယ်ဥစဉ်နေမြကြည့်လိုက်။အဲ့ဒီအပင်မှာယူချက်တလောက်ခူးသွားပါပြောရမယ်။ခေါင်းကြီးကိုတိုင်းလိုက်ပြပြီးတော့အဲ့ဒီကိဒီအပင်ပဲချက်တလောက်ယူသွားဒီအပင်ဒီကောင်းတယ်သူကမပြောအောင်။အဲ့လိုပြောရင်ကုလတ္တနာခေါ်တယ်။ဒကာကြီးကခေါင်းကြီးကိုအရင်ချင်ယူသွားမှာ
อ่าดีอุ้งเส้นเล็บสูดีแล้วถ้าอุ้งเส้นเล็บโดนเลยพี่กงหัวได้เลยพอต่อไอ้ดีอุ้งเส้นบอกว่าตุ้งเสกอ่ะต้องยุบผิดตัวไหมไม่ทราบเนี่ยไอ้เรื่องมันมีเส้นแทนรูมีเส้นเลยด่าหัดนั่งงาเบียร์รูมีเส้นเลยดีอุ้งเส้นเบียร์รูมีเส้นยงพี่อ่ะเข้าใจละมวยไอ้ดีอุ้งเส้นกูกูได้ไงไล่ไปเลยถ้าไม่ไล่แค่ถ้าไม่ไล่แค่อุ้งเส้นไล่ไปยาไปไหมอุ้งเส้นปีไหมนะสุรินทร์แต่อุ้งเส้นเบียร์รูผิดตัวไหมพี่อ่ะไอ้เรื่องมันมีเส้นดีอดีตเบี้ยเงินดีอภิวัติเบี้ยเงินดีนั่งงาเราเนาะแล้วตู้เปียๆดูตางการมาเราดิโลกะดิกูเอาถ่าได้ชื่อแล้วเจ้าคู่จริงนั้นเป็นไม่ได้ตอคูล่ะตะชาเป็นน่ะคูโลไม่อยากอูโลมาเลยอ่ะมั้ยตู้ตู้อ่ะตู้อเส้นเดียวตู้คูตั้วเลยมั้ยเนาะอะไรမျိုးล่ะพญาก็ลูกတွေကตางการပေါ်มาตะမျိုးစိတ်ဖြစ်သွားมาอ๋อพญาไม่รู้หรอกเนาะพญาอมตะสอดช่องมาละစိတ်กูเนาะอะไรမျိုးเจ้ามาနေတဲ့တောင်းဝင်ယူထားတဲ့ဒီကိုอ่ะပေါ့เจ้ามาနေတဲ့တောင်းဝင်ယူထားတဲ့သီလရှင်တို့ဘာလို့တွေကစီမံနေရောဗျာအမေကဟိုပေါ့နော်ခုနလိုဆရာတော်ကနေပြီးတော့ကျောင်းနေဆရာတော်ကနေပြီးတော့အစကတည်းကဒီဥစ္စာပြောရမှာမပြောခဲ့ရင်လည်းပဲအခုတိတဲ့ချင်းကနေစပြောတင်တယ်တန်ခါဗန္ဓမရှိတယ်၃မရှိတယ်၃ပါပေါ့ဆရာတော်တပါးနဲ့ရှိတော့ဆရာတော်တပါးနဲ့ခွင့်ပြုလိုက်တော့ရတယ်ဆရာတော်တပါးနဲ့ရှိတာကိုတကယ်ခုနလိုတန်ခါ၂ပါးရှိ၂ပါးအရှင်ချင်းဂတိကဝလုံးလိုက်၅ပါးရှိ၅ပါး၁၀ပါးရှိ၁၀ပါးရှိတဲ့တန်ခါအကုန်လုံးစုပြီးတော့ဒီအကြောင်းလေးပြောပြရမယ်နော်တို့တွေဒီမှာယောဂီတွေရှိတယ်ယောဂီတွေကိုဒီအသီးအရွက်တွေကိုတို့ချက်တော့ပြုစားသားခွင့်ပြုကြမယ်ဆိုပြီးတော့ဂတိကိုပေးရမှာအဲ့ဒါဆိုရင်ရတယ်အကယ်၍များစားခဲ့တဲ့ယောဂီတွေမှာဘယ်လိုအဖြစ်တွေရှိနေပါတကယ်တော့လေဒီဥစ္စာကလူထက်ဆိုင်တန်ခါအဓိကကြာတယ်သူကတကယ်ထိုင်ရင်တန်ခါဘယ်နှစားထိုင်မှာတကယ်တော့တန်ခါကပြန်ထည့်ရမှာတကယ်ဘာလို့ပေးတဲ့တန်ခါမှာအပြစ်ရှိတာယူတဲ့တန်ခါယူတဲ့လူထက်ပေးတဲ့တန်ခါကအပြစ်ရှိတယ်ဘာလို့ဒါ तू ပေးလို့ဖြစ်တဲ့ပြဿနာလေအဲ့တော့မြောင်မြတ်ဆယ်တော်ကြီးစီမံရှိတော့ကဒဂိုင်းတွေကအဲ့ဒါချက်တာလေပေးတဲ့သူယူတဲ့သူဘယ်သူပြစ်ရှိတယ်ပေးတဲ့သူမှာပြစ်ရှိတယ်ဗျပေးတဲ့သူရှိတော့ယူတဲ့လူကယူတာပေါ့နော်အကြံသူကပေးတဲ့ပုဂ္ဂိုလ်ကပဲပြန်ဖယ်တာသားထည့်ရမှာ။အကြံဦးစင်းတခါယူတဲ့သူလည်းဆိုင်တော့ဆိုင်တာပေါ့။ဒါပေမဲ့တကယ်ဝီနီသဘောကတော့ပေးတဲ့သူကိုပဲပြောဝီနီပညာတာ။ယူတဲ့သူဘုရားဘာမှမပြောထားဘူး။ဝီနီလမ်းကြောင်းရတော့ယူတဲ့သူကကိစ္စမရှိဘူး။ပေးတဲ့သူကပြဿနာရှိတယ်။အဲ့လိုမျိုး။အဲ့ဒီတကယ်လို့ပြောလို့ရှိရင်ပြီးတော့သူကစီပြအဲ့လိုမျိုးပေးလို့ရပါလားဆိုပြန်ပေးရမှာ။ဟေးဘောဟေးဘောအဲ့လိုပြောရမှာပေါ့။ဟိုရှင်မကဒါတန်ကြီးကလားပုဂ္ဂိုလ်ကလားမေးပေါ့။နော်အဲ့လိုမေးရမှာပေါ့တိုင်းကပုဂ္ဂတိကဆိုတော့သူပြေးလို့ရတာဟုတ်အဲ့တိုင်းကလည်းပုဂ္ဂတိကလည်းမေးရမှာပေါ့အဲ့ကျေးဇူးတော်မေးချက်ပေးလို့ပါဗျာဟိုတပီးတော်တည်တဲ့အကြောင်းကြောင်းပါပေါ့ဟိုအကြောင်းနဲ့ဆရာတော်ကလည်းပြပြတယ်ပေါ့ဒီအကြောင်းမှာရှိတဲ့အပြင်းကြီးနလေးရှောင်းရောက်ပြီးခုတ်ပေါ့နော်ခုတ်ပြီးတော့အဲ့ကပီးရပါလို့လဲဆိုတော့သူ့အိမ်ရှိတယ်အကြောင်းကြောင်းကလည်းဆောက်ထားတယ်အဲ့ဒီသူ့အိမ်မှာလည်းတော့ဟုတ်တော့တယ်အဲ့တည်းချမ်းပြီးတော့ကျွန်တော်လည်းရောင်းတယ်ရောင်းပြီးတော့ကျောင်းထဲပြန်လာတယ်အဲ့ဒါကျွန်တော်အဲ့အဲ့နမ်းတည်ပြန်တော့ကိုရေးကိုတာတော့လောကမတော့အောင်အဲ့တော့ဒီတစ်ပင်နဲ့တိုင်းကတစ်ပင်နဲ့ဖြစ်တယ်အဲ့တော့ခုတ်လိုက်လို့ရှိရင်လည်းအဲ့ခုတ်လိုက်တဲ့တစ်ကိုတိုင်းကတော့ပြန်သုံးပြရမယ်ကျောင်းထဲတော့ပြန်သုံးပြရမှာနော်ရလာတဲ့အကေရောင်းထင်းဖြစ်ရောင်းလိုက်ဆိုတော့ရောင်းလို့ရတဲ့ငွေသည်ကျောင်းထဲမှာပြန်သုံးပြရမှာပုဂ္ဂိုလ်ကတော့လောကမတော့အောင်ပြန်ဝင်ပြီးဖြစ်တယ်။ဩ။အဲ့တော့ဘုန်းကြီးဟိုဒီဘုန်းကြီးကပေါ့နော်သူပုဂ္ဂလိကဆိုရင်လည်းတကယ်တော့သူကဘယ်လိုဖြစ်လဲဆိုတော့ပြန်တော်မူသွားရင်ဒါတန်ကြီးကဖြစ်တော့မှာလေ။ဘသူပဲပိုင်ပိုင်ပြန်တော်မူသွားရေသက်ချာတော့ဘယ်လိုပဲချခဲ့ချခဲ့သူကပုဂ္ဂလိကပဲရေသက်ချာချာတန်ကြီးကပဲရေသက်ချာချာပြန်တော်မူသွားရင်တော့ဒါတန်ကြီးကမြည်ဖြစ်သွားတယ်။ဘသူမှမပိုင်ဘူး။ဒါလောကသဘောရတော့သူကသူတို့ဟိုဘသူ့ကိုပေးခဲ့ညာဦးပေးခဲ့တယ်ရှိမှာပေါ့နော်။ဒါပေမဲ့ဝိနည်းသဘောရတော့ဒါတန်ကြီးကမြည်ပဲဒီမြည်ရ။အဲ့တော့ဒီမိုင်းတို့သူ့စီကပြန်ဝယ်လိုက်ရင်လည်းဝယ်လိုက်ရင်လည်းဒါတိုင်းကမြေပြန်ဖြစ်သွားတာပဲလေအဲ့တော့တန်ခါပဲပြန်လို့ဒါဆိုတော့ဒီဥစ္စာတိုင်းကတိုင်းကဖြစ်နေတာပေါ့နော်ဟိုလူလောကသဘောရငွေတော့လဲနေတယ်ဘယ်လိုပဲပြောဒါတိုင်းကတိုင်းကဖြစ်နေတယ်သူကငါ့လိုဖြစ်နေတာရတယ်မဖြစ်ပါဘူးဖြစ်ပါမယ်ဖြစ်ပါအောင်တိုင်းကမြေကတိုင်းကပဲဘာလို့လဲဒါအဓိကပြောချင်တာဘာလို့လဲဆိုတော့လူနေလို့မရဘူးဆိုတော့ပြောချင်တာအဓိကတော့နော်ဒီတိုင်းကမြေကိုလူတွေကဝယ်ပြီးတော့အိမ်ဆောက်ခွင့်မရှိတာပြောချင်တာအိမ်နေဆောက်လို့မရဘူးဆိုင်နေဖွင့်လို့မရတော့ဒါတိုင်းကမြေဖြစ်နေတယ်အဲ့ခုနကလူပိုင်နေလို့ချင်တယ်ဆိုရင်အစားပြန်ပေးရမယ်ဒီမြေကွက်ကိုနော်ခုနတန်ခါပိုင်းမြေခွက်ကိုလူတွေကကုမ္ပဏီဖွင့်ရှင်နဲ့ဆိုင်ဖွင့်ရှင်နဲ့ဆိုရင်အဲ့ဒီမြေခွက်နဲ့လားတူတဲ့မြေခွက်တစ်ခုကိုတန်ခါအောင်ပြန်ပေးရမှာဒါမှလူပိုင်းမြေဖြစ်ပါဒီမြေကမဟုတ်ဘူးဆိုရင်ဒီမြေကိုဟိုမှာဖုန်းကြီးကရောင်းလိုက်တယ်ပေါ့နော်ဖုန်းကြီးကနေပြီးတော့ဒီမြေကိုရောင်းလိုက်တယ်လူတွေကိုရောင်းလိုက်တယ်လူတွေကအဲ့ဒီမြေမှာအိမ်ဆောက်ပြီးနေလိုက်ကြတယ်ဖုန်းကြီးကအဲ့ဒီငွေကိုမှသွားတယ်ဆိုရင်ဒါမရဘူးသူကအဲ့တော့သူကကြောင်းပြန်လောက်ရမှာသူကနော်အဲ့လိုဖြစ်ရတယ်နောက်တစ်ခေါက်ပြန်စီမံရင်ကြောင်းတမောက်ကြောင်းပဲပေါ့ကြောင်းပဲပြန်ဖြစ်ရမှာပေါ့ဟုတ်ကြောင်းပဲပြန်ဖြစ်ရမှာပေါ့
ရှင်မြောင်ပါဗော။တန်ကြီးကမြေပါဗော။အဲတချို့ကုမ္ပဏီအမှဝက်ကားဝက်ရှော့တွေကဟိုအဲထားတယ်ဗော။ဟိုအဲဆိုင်ဖွင့်တယ်ဗောဗျာ။ဆိုင်ဖွင့်တယ်ဆိုပေမဲ့လည်းသူကဟိုဘယ်လိုကုန်လဲ။မြေကုန်တာ။ဟိုဘောက်ကလေးရမရဘူး။အဲရှင်မြောင်ဟိုသူဆိုင်ဖွင့်တယ်ဆိုပေမဲ့လည်းသူဒီအောင်ဟိုတလောက်၄သိန်းတန်၄သိန်းပေါ့နော်အကြောင်းပြန်လို့လေဆိုအဲ့ဒါအဲ့ဒလာအင်းရတယ်သူကစာပေထဲမှာတန်ကြီးကမြေပေါ်မှာပေါ့စိုက်ပျိုးရေးလာလောက်တယ်နော်သူကဆယ်ဖို့တစ်ဖို့ပေးရတယ်သူကဟိုအသည့်ဆယ်လုံးသိရင်ကိုယ်လုံးကတော့စိုက်တဲ့သူယူတစ်လုံးကိုတိုင်တန်ခါကိုပေးရမှာဆယ်ဖို့တစ်ဖို့ဆိုတဲ့ထုံးနေစင်လာရှိတယ်နော်သူကတန်ကြီးကမြေပေါ်မှာစိုက်ပျိုးရေးလာလောက်တယ်အဲ့ဒါင်စိုက်တဲ့သူကကိုယ်လုံးယူအဲတန်ခါကိုတစ်လုံးပြန်ပေးဆယ်ဖို့တစ်ဖို့လို့ခေါ်တာပေါ့အဲ့ဘုံတမ်းမျိုးရှိတယ်အခုလည်းလို့တိုင်းကမြေပေါ်မှာဆိုင်ခိုင်းနေပါလေဝက်ရှော့နေတာလာဖွင့်နေဆိုလို့ရှိရင်သူရတဲ့တန်ကြီးကိုတင့်တော်တဲ့တန်ကြီးကိုကြောင်းတိုက်ကိုပြန်ထည့်ပေးပေါ့အဲ့ဆိုတော့ရတယ်ပေါ့နော်ရတယ်မြေကုန်မြေမဲ့ယောဂီရှိအစလာဘယ်အောင်ရင်းစင်လာဒီလိုကျောင်းကျောင်းမှာတော့ကျောင်းကြီးဆက်ဆံတော့ဘုရားဒီကုမ္ပဏီကဖြစ်ချက်လေဗျာအဲ့ဒီမှာဆရာတော်ကတခါတည်းပြောလိုက်တာတကယ်လို့များဒီဆရာတော်မရှိတော့ဘူးကျောင်းကနေထွက်သွားရင်ပြေတော်လူကလည်းဖြစ်ဖြစ်ဒီကျောင်းကစကားတော်ကနေကျောင်းမှာလည်းလို့ဆရာတော်ကပြောခဲ့တယ်ဗျာအရေးဆက်ဆံပြီးရဲ့ချားဆရာတော်ကြီးကပြောခဲ့တယ်ဗျာအဲ့ဒါဘယ်လိုလုပ်ရဲကျောင်းပြန်ရှိပါ့မလဲဘယ်လိုဘယ်လိုတက်ပြန်မေးပါခဏလားဒီကတော့ဒီမှာကျောင်းမှာကျောင်းကြီးဆက်ဆံတဲ့အခါကျတော့ဒီလိုပုဂ္ဂလိကပြင်ချတဲ့ဟုတ်ပြီဟုတ်ကဲ့ဆရာပုဂ္ဂလိကပြင်ချတဲ့အခါကျတော့ဆရာတော်ကြီးကပြန်ပြောခဲ့တယ်ဗျာဒီဆရာတော်ပြန်လာလို့ဘူးတော့ရယ်ဒီခတ်သွားတယ်ပဲဒီဖြစ်ဒီเจ้าဟာတရားဓမ္မရဲ့အကြောင်းနဲ့ပြန်ဖြစ်တယ်လို့ဒီလိုလိုဟောလာပြီးခဲ့တယ်ဗျာအဲ့ဒါတပည့်တော်တို့ရဲ့အကြောင်းပြဖြစ်ပါလားတာမင်းကလည်းအော်အဲ့လိုပြောလို့မရအောင်သူကဘုန်းကြီးတမားမှာဒီလိုရှိတယ်သူတို့လူဥပဒေနဲ့ဘုန်းကြီးဥပဒေမတူတာတခုရှိတယ်ငါတင်လို့ရှိရင်ဘသူ့ကိုပေးတယ်ဆိုတဲ့စကားဘုန်းကြီးမှာအဲ့လိုပြောခွင့်မရှိပေးလို့မရအောင်သူကဟိုသူကမတင်ခင်ပေးခင်တော့ပေးရရောက်တယ်မာဒီခုံဒီခုံကဥစဉ်ပိုင်တယ်ပေါ့အဲ့တော့ဥစဉ်ကမတင်ခင်ငါတေတော့မယ်အဲ့ကြောင့်ငါဒီခုံလေးကိုတော့မင်းငါလူခဲ့တယ်ကွာသူအဲ့ဒါလူခဲ့လို့ရတယ်အဲ့တော့မဟုတ်ဘဲနဲ့ငါတေတဲ့ကမင်းဒါကိုယူလေကွာလို့ပြောခဲ့မရဘူးအဲ့လိုမျိုးကနော်ငါတေတဲ့ကမှမင်းဒီခုံယူသွားလေလို့ပြောခွင့်မရှိဘူးဘာတော့တေသွားရတာအတိုင်းကဖြစ်သွားပြီငါတေခါမှဆိုတဲ့စကားပြောခွင့်ရတယ်အဲ့တော့မတင်ခင်ပေးကိုပေးရမှာရှင်းနေစင်ပါပေးရအရှင်းနေစင်ပေးရမှာတေပြီးခါမှယူစရာမျိုးမဖြစ်ဘူးလူတွေအမွေခွဲတယ်လို့မရဘူးလူလောက်ကမှကြာရတယ်လေငါတေပြီးတေတဲ့စာရေးခဲ့ကြရတယ်ငါတေပြီးရင်ဒီ PC ဘသူပေးလိုက်လို့ပြောတယ်လူမှရတယ်ခွန်ကြီးမှမရအောင်နော်လူဥပဒေမှာရတယ်အဲ့တော့တေသွားလို့ရှင်ငါ PC တွေအတွင်း PC ဘသူပေးလိုက်ဆိုတော့ခွဲပေးခဲ့တယ်ရတယ်လူမှရတယ်ဥဒေဘုန်းကြီးတွေမှာကငါတေတဲ့ခါမှငါအကြောင်းဘသူပေးလိုက်ပါငါကဘသူပဲမရအောင်သူကအဲ့တော့မတေခင်ပေးစာရက်ကိုပေးပခဲ့တယ်သူကကိုပေးခြင်းတဲ့ပုံကိုမတေခင်အပီးပေးအဲ့တော့တခါတော့ကဥစဉ်ကြုံဘူးတယ်ဆရာတော်တပါးကဘယ်လိုလဲဆိုတော့သူကတော်တော်လေးကိုမကျမ်းမမာယောဂဖြစ်လာတာယောဂဖြစ်လာတော့အဲ့တော့ဘုန်းကြီးတပါးကသူကအဲ့ဒီအကြောင်းကိုလိုချင်တယ်လိုချင်တော့ဘုန်းကြီးစီသွားပြီးတော့လက်မထိုးခိုင်းတယ်ဆရာတော်ပြန်တော်မူကနေနေပြီလေသူကပြန်တော်မူမှဆိုရင် तू ယူလို့မရတော့တန်ကြီးကဖြစ်သွားမှာအဲ့တော့သူကနည်းနည်းနားလည်ထားမှုရတယ်ရတော့အဲ့တော့ဆရာတော်ဟိုသူကအသေးတယ်မမလူမမဖြစ်တဲ့ဥစ္စာသွားပြီးတော့လက်မထိုးခိုင်းတယ်ဒီအကြောင်းကိုဒီဦးစင်းလေးကိုပေးခဲ့ပါတယ်ဆိုပြီးလက်မထိုးခိုင်းတယ်နော်အဲ့တော့လက်မထိုးလိုက်ကောဆရာတော်ကထိုးလိုက်ကောထိုးတော့ကန်ကောင်းကျွန်တော်ဆရာတော်ကပြန်ကျမ်းပါပြန်ကောင်းလာအောင်ကောင်းလာတော့ဟိုကိုယ်တန်းကဖုန်းကြီးဆရာတော်မောင်းချတာကသူကသူကဘာသာဒီအကြောင်းကသူပိုင်သွားပြီတဲ့ဆရာတော်နေလို့မရတော့ဆိုမောင်းချတာဆရာတော်ကိုသူကအဲ့လိုမျိုးလဲရှိတယ်နော်မမေကန်ကန်နေပေါ့နော်အဲ့တော့တော့ဝင်းနီးသဘောရတာလားသူဖန်သွားပြီဟိုကိုတော်မှန်တယ်ဟုတ်တော့မသိခင်ဟိုဆရာတော်လက်မထိုးပေးခဲ့တာဟိုသူကသူပိုင်သွားပြီသူကအဲ့လိုမျိုးပေါ့အဲ့တော့တချို့ကလည်းဟိုမသိမရှင်းငါပိုင်တယ်အဲ့လိုလောက်တာမရှိတယ်မဟုတ်ဘူးသူကတေသွားပြီဆိုလို့ရှိရင်ဘယ်သူမှပေးလို့မရတော့အဲ့မသိခင်တော့ပေးရတာအမှန်ပဲဝင်းကြီးရအဲ့တဘောနားလိုက်ပြီးတော့ဟိုကောင်ကလောက်တာအဲ့လိုမျိုးလည်းရှိတယ်ဟုတ်လို့ကျေးဇူးမသိတဲ့လူကျေးဇူးမသိတဲ့တာပြောရမှာပေါ့နော်အဲ့လိုမျိုးရှိတယ်ရတယ်လို့မရှာဖို့ပြပါဗျာ။အဲဘိုးကြီးကဒီလိုလိုရွာထုံးတောင်းမှာဆရာတော်ကသူ့ဟာအလူရှင်တယောက်ကတစ်သားကြောင့်ကြောင့်ဒီဆက်ချပြလို့လဲပါလေ။အဲအကြောင်းကနေ့ကြာလာတော့ဟောနည်းနည်းပြက်စီးလာတယ်။လုံးဝနေလို့မရတော့တာတော့မဟုတ်ဘူး။အဲပြက်စီးလာတဲ့အချိန်မှာအဲဒီလူကလည်းတခါလည်းမရှိတော့
အဲ့ဒီမှာတခြားတစ်ခါတွေကအဲ့ဒီဟိုဖြက်စီးနည်းနည်းဖြက်စီးပြီးအကြောင်းကိုသူတို့တက်နိုင်တော့ထပ်ထည့်ပြီးတော့ပြင်ဖို့ဆရာတော်လျှောက်တယ်အဲ့ဒီမှာဆရာတော်ပြောတယ်ဒီအကြောင်းွားတဲ့ဟိုတစ်ခါတစ်ယောက်ကညီလက်ဆောင်ပြီးလူရတာကိုလို့တယ်ဒီဟာကိုပြန်ပြင်လို့မရတော့ဘူးလေပြင်နေဆိုရင်လည်းဘွားဆောင်ကလေးပြတ်တက်တိတက်ဆောက်ပြီးလို့လေအဲ့ဒါအော်ရပါတယ်သူကဟိုမူလအလူရှင်ရှိခဲ့မူလအလူရှင်ကိုပြန်အတိပေးပေါ့ဟောဒီကြောင်းလေးကိုကျွန်တော်တို့ဟိုဆရာတော်ဆွေးနွေးပါတော့เนาะဥစဉ်တို့ပြင်ဖို့ရှိပါတယ်ပေါ့ဟိုတက္ကရာမဆိုလဲဟိုကျွန်တော်တို့ဒီကြောင်းကိုပြင်ဖို့ရှိပါတယ်အတိပေးတာပါအဲ့တော့မူလအလူရှင်ကကျွန်တော်တို့ပြင်မယ်ဆိုတော့သူတို့ပြင်ရင်လည်းပြီးသွားပြီမဟုတ်တခြားလူပြင်ခွင့်ပြုရယ်ဆိုလဲပြီးသွားပြီတော့မူလအလူရှင်တော့အတိပေးရမယ်အဲ့တော့စာထဲမှာလည်းပါတယ်လေစာထဲမှာလည်းသူကအဲ့လိုကြောင်းနေပါလေပြည့်စည်တယ်ဘုရားတွေစီတွေပြည့်စည်သွားပြီဆိုမူလအလူရှင်စီအကြောင်းပြရမယ်တခါကြီးလို့လူခဲတဲ့အကြောင်းကတော့ဒီလိုလူလူဖြစ်သွားပြီအဲ့တော့တခါကြီးလို့ပြင်စင်ရတဲ့စိတ်ရှိပါသလားမေးရတယ်အမြင်ရှင်းတဲ့စိတ်မရှိပါဘူးအရှင်မြတ်ကျက်တို့လောက်ပါဆိုရင်တော့တခြားအလူရှင်နဲ့ချက်ပြင်လို့ရပါတယ်မူလလေးရှင်တော့သိပေးရပါပါနော်မူလလေးရှင်မရှိတော့ရင်မရှိတော့ဘူးဆိုလို့ရှင်တော့ဆရာတော်သဘောပဲထားပြင်လို့ရပါတယ်ဆရာတော်ပြင်လို့ရပါတယ်ဆရာတော်ပြင်လို့ရတာမြေကုန်မိမဲ့ရခဲ့ရှိပါတယ်လားကဲနည်းနည်းလေးဆက်ကြည့်အောင်နော်အဲဆိုရင်ဦးဇင်းတို့ဒါတန်ခါတော်မှမပေးကောင်းတဲ့ပစ္စည်းများနည်းနည်းဒါအရန်ကျဲဝန်းနဲ့တကယ်တော့အမဂရုပန်ခန္ဓာဆိုပြီးတော့စာပေထဲမှာတော်တော်လေးခန္ဓာတစ်ခုအနေနဲ့ဟိုဒါရေးပေးထားတယ်ဥစားဒါတော့လူတွေဆိုတော့ကျွန်တော်ကခေါင်းစဉ်လောက်သိင်ရပြီဆိုပြီးတော့ဒီအုပ်စု၅အုပ်စုနဲ့ပစ္စည်း25မျိုးစင်းရင်းလောက်ကိုသိင်ရပြီပေါ့နော်ဒါတိုင်ဃာတွေစီမှာဒါပုဂ္ဂလိကနေလုံးဝယူလို့မရတဲ့ပစ္စည်းလို့မှတ်ထားရပါတယ်နော်ဘယ်သူမှဘယ်သူပေးတော့မရဘူးနော်ဒီဥစားကဟာတန်ဃာတွေသဘောတူပါတယ်ရပါတယ်ဆိုတော့မရဘူးယူလို့မရတာနော်အစားကိုပြန်ထည့်ရမယ်ပစ္စည်းတွေနောက်တစ်ခုကအဒံမိကဒါနာ၉မျိုးဆိုတာပါရာစီကံပါဠိတော်စာမျက်နှာ380မှာနော်အဲ့တော့ကိုမျိုးဆိုတာနံပါတ်1မှာ3မျိုးပါတယ်နော်တန်ခါအာညွတ်ထားသည်ကိုတဲ့ဆိုတာတန်ခါကိုလှူဖို့ပြောထားပြီးသားဟိုလှူတော့မလှူပါသေးဘူးပေါ့လှူဖို့ရွယ်ထားပြီးပြီဗဇက်ကချက်ထားပြီးပေါ့စိတ်ထဲကရွယ်တာမဆိုးဘူးနော်ညွတ်တယ်ဆိုတာကဗဇက်ကနေပြောတာတပြည့်တော့တန်ခါကိုလှူမယ်ဗျာလို့ပြောပြီးပြီနော်ဗဇက်ကနေထုတ်ပေါ်ပြောပြီးသွားပြီပါဠိလိုတော့ဓတ္တာမဂရိတာမပေါ့တပြည့်တော့တန်ခါကိုရီမဲမကြောက်ဆောင်မယ်ဗျာတန်ခါကိုရီမဲပြီးတော့လှူမယ်ဗျာလို့ပြောပြီးပြီဟိုမလှူပါသေးတာပဲရှိတယ်ပြောပြီးပြီအဲ့လိုပြောပြီးပြီဆိုရင်ဒါတန်ခါပစ္စည်းတစ်ပိုင်းဖြစ်သွားပြီသူကနော်တော့တန်ခါအဲ့တော့မလူသေးပေမဲ့လည်းလူပါမယ်လို့ပြောပြီးဆိုတာတန်ခါမင်းဖြစ်နေပြီဒီပစ္စည်းကနော်အဲ့တော့တန်ခါအညွတ်ထားသည်ကိုဆိုအဲ့ဒါပြောတာနော်အားကြောင့်ဦးဇင်းတို့မှတ်ချက်အောင်မှကြည့်လိုက်မှတ်ချက်ထဲမှာဟိုပေးလူပါမည်ဆောင်းလုံးပါမည်ဟုစသည်ဖြင့်ပြောဆိုချောက်ထားခြင်းကိုညွတ်ထားသည်ဟုခေါ်သည်ဆိုတာလေအဲ့တော့ညွတ်တယ်ဆိုတာမသိမှဆိုလို့ဟိုစိတ်ကအာရုံပြုတာမဆိုလို့နော်ဗဇက်ကကိုပြောထားပြီးသားကိုပြောနေတာဗဇက်ကကိုဒီနေ့ခေတ်ဆိုတော့စာရွက်ဆိုင်တိုင်းလှူထားပြီးသားသဘောပါတယ်ပေါ့နော်စာရွက်ဆိုင်တိုင်းလှူထားပြီးသားဗဇက်ကပြောပြီးသားနော်တန်ခါကိုလူပါမယ်တန်ခါအတွက်ဆောက်ပေးပါမယ်ပြောထားပြီးသားအဲ့တော့ပြောပြီးသားဆိုရင်အဲ့တော့ဒီ IPC တန်ခါပန် PC ဖြစ်သွားပြီ။အဲ့တော့ IPC ကိုပုဂ္ဂိုလ်အား၎င်းပုဂ္ဂိုလ်ပြောင်းလို့ခင်မရှိတော့ဘူး။နော်။အဲ့တော့တန်ခါကိုလူပါမယ်လို့လုပ်ပြီးတဲ့ PC ကိုပုဂ္ဂိုလ်အား၎င်းအခြားတန်ခါအား၎င်းနဲ့အခြားတန်ခါဆိုတာကဥစ္စာတို့မှာဟိုလက်ကုမဟာဝိရကကြောင့်တန်ခါကိုလူဖို့ပြောထားပြီးသားဟာကိုမော်ပြီးမှာပဲတန်ခါသွားလှူလိုက်တယ်မရဘူးအဲ့လိုမျိုး။အခြားတန်ခါဆိုတာကပြောတော့ဒီကြောင့်လည်းကိုလူပါတော့ဒီကြောင့်လည်းပဲတခြားတန်ခါပြောင်းလို့ခင်မရှိဘူး။အဲ့လိုမော်ပြီးကြောင့်တန်ခါကိုယူရထားတဲ့ဥစ္စာကိုလက်ကုကြောင့်တန်ခါလာလှူခင်မရှိဘူး။ကြည့်ရတဲ့ဆိုတာဗဇက်ကပြောထားတဲ့ဥစ္စာပေါ့နော်။ဘာမှဗဇက်ကထုတ်ပေါ်မပြောရသေးဘူးဆိုရင်တော့အလူချင်းဆန္ဒသဘောတိုင်းပဲတက်တော်လို့လို့ရတာ။နောက်တစ်ခါဇေဒီအား၎င်းနဲ့နော်။တန်ခါကိုလူဝဲလုပ်ထားတဲ့ပစ္စည်းကိုဇေဒီကိုသွားလှူလိုက်တယ်။မရဘူးပေါ့နော်။ဒါအဒံမိကဆိုတာဓမ္မနဲ့မညီတဲ့အလူပဲတာ။သုံးဖြစ်သွားရင်နော်။တန်ခါကိုလူဖို့ပြောထားတဲ့ပစ္စည်းကိုပုဂ္ဂိုလ်လှူတာလဲအဒံမ။အခြားတန်ခါကိုသွားလှူတာလဲအဒံမ။ဇေဒီကိုသွားလှူတာလဲအဒံမပဲ။တကယ်တော့လှူတာကောင်းတာပဲလေနော်။ဒါပေမဲ့သူยีมันหาได้ปกกูไม่เข้าปูตะชาปกกูผิดนี่แล้วจะอัตมาผิดตัวล่ะเออผิดตัวล่ะเนาะเออตังกาโกหลุบามั้ยโลပြောได้ในเมซีโกปกกูตะบ้าๆหลุไล่ได้ชุดตะบ้าวินชุดบิวินပြောแม่ป้ออ่าอาชินพะดกาอีดกามาอีตังกาเรมาป้อเลยหละตังกาหลุมณีเนเอโหเสียรอมมาแล้วตะชาป้านี่ไอ้เสียรอตั้วหลุไล่จนชุดอ่ะเลยสิเลยแล้วก็ญาผัดวินပြောดาမျိုးเลยสิเออไม่เปล่ากาวปูเนาะตังกาโกหลุมั้ยโลลุถาได้เมซีโกตังกาโกไม่หลุไขมั้ยเนอ่าตังกาเรมาป้อเลยตังกาเรไม่หลุเนเนาะโอเคลีกาหลุไล่เลยไม่เปล่ากาวมาอ๋อတော့သူတို့တန်ခါလူမဲ့ဥစ္စာတန်ခါလူပစီနော်ပြောတာအဲ့လိုပဲအာဒီကြောင်တဲ့တန်ခါတွေကပေါနေပြီးသားဘယ်ကြောင်တဲ့တန်ခါသွားလူလိုက်မပြောအောင်တာနော်အခြားတန်ခါဆိုတော့လေအကေသူတို့ကဘာမှမပြောရသေးဘူးဆိုရရင်နော်ဟိုအကျိုးကြောင့်ရှင်းပြလို့ရတယ်ဟိုဒီကြောင်တဲ့တန်ခါတော့ဒီလိုလိုလိုဟိုကြောင်တဲ့တန်ခါဒီလိုလိုအကျိုးကြောင့်ရှင်းပြလို့တော့ရတယ်ဟိုသူတို့ဘာမှမပြောရသေးဘူးဆိုရင်စကားမလွန်ထားသေးဘူးဆိုရင်ပြောလို့ရတယ်အဲ့လိုပဲအာတန်ခါတွေမှာပေါတယ်ဘယ်ဖျားကတော့လိုနေတာဖျားသွန်ဖျားတော့ထူပေးလိုက်ပါလို့ပြောလို့မရအောင်နော်အဲ့တော့ဘယ်ဖျားမှာတော့လိုနေတယ်လူမဲ့လူမရှိဘူးဆိုတော့အာမျိုးမလုံးအောင်နော်သူကလှူမယ်လို့ပြောပြတဲ့ပစ္စည်းတစ်ခုကိုတခြားကိုသွားပြောခွင့်မရှိဘူးပြောရင်ဒါဘာဖြစ်သွားအတ္တမဖြစ်သွားတယ်နော်အတ္တမအလူဖြစ်သွားတယ်ဒါတရားသမီးလူတဲ့ဟာမဟုတ်ဘူးသူရွေတာတစ်ခုလူခိုင်းတာတစ်ခုဖြစ်သွားတယ်အဲ့တော့နံပါတ်1မှာကျတော့ဖြောင်းပြန်နေလိုက်ဇေဒီအားညွတ်ထားတော့
ပစ္စည်းကိုပေါ့နော်ဒါဇေဒီအတွက်ရည်ထားတဲ့ပစ္စည်းကိုအခြားဇေဒီဥမာရွှေတကုံဇေဒီကိုသူကလူဖို့ရည်ထားတယ်ကျွန်တော်ဒီဟာဒီပစ္စည်းကိုပေါ့ရွှေတကုံဇေဒီကသွားလူမလို့ဆိုတော့အဲ့ဒါနောက်တစ်ယောက်ကခင်ဗျာရွှေတကုံဇေဒီမှာတလောက်ပေါ်နေမလူနဲ့တော့ဟာလဲသူကငါတို့ဘယ်နာဘယ်ဇေဒီမှာသွားလူလိုက်ဆိုတာဟဲ့အဲ့လိုမျိုးအခြားဇေဒီကိုမလွယ်ကောင်းဘူးနော်နောက်တော့တန်ခါအာဘုရားတွေမှာပေါ်နေပြီတန်ခါတွေမှာလိုနေတာတန်ခါတွေသွားလူလိုက်ဟာလားနော်ဘုရားမှာအရန်ပေါ်နေပြီအဲ့ဒါငါလူမလို့ဟာဘူးတော်သူဘုရားကိုတရားကြီးကိုဘုရားလှူတာတော်သူနော်တန်ခါမလှူခိုင်းရအောင်နောက်ပုတ်ကိုပေါ့နော်အဲ့ဘုရားမှမလို့ဘူးဘယ်ဆရာတော်အကြောင်းစောင့်နေတာအဲ့ဆရာတော်မှလိုနေတယ်သွားလှူလိုက်မလို့ရအောင်ပေါ့နော်အဲ့တော့ तू ကဇေဒီကိုလှူဖို့လှူထားတဲ့ပစ္စည်းကိုအခြားဇေဒီတန်ခါပုတ်ကိုကိုလှူဖို့မစီစဉ်ရအောင်နောက်နံပါတ်3ပုတ်ကိုအာညွတ်ထားဒီကိုနော်ပုတ်ကလေးကဆရာတော်တပားကိုလှူဖို့ပြင်ဆင်ထားပြီးပြောပြီးလှူဖို့အဲ့ဒါကိုအခြားပုတ်ကိုတပားအာဒီဦးစင်းကိုမလှူနဲ့ဘယ်ဦးစင်းကိုလှူဒီကိုရင်ကိုမလှူနဲ့ဟိုကိုရင်ကိုလှူအဲ့ဒါမျိုးပေါ့နောက်အာပုဂ္ဂိုလ်လေးကလူတာမကောင်းဘူးအကျိုးနဲတယ်တိုင်းကလူတန်ကလူတာမကောင်းနေတော့တကံလူခိုင်းတကံဖျားကိုလူခိုင်းပေါ့နော်အဲ့တော့တခုတခုမှာသုံးခုသုံးခုပါတော့အလုံး၉ခုဖြစ်သွားတယ်နော်အဲ့တော့တန်ကကိုကြီးမန်းတိုင်းတန်ကပဲလူတခြားမလူကဇေဒီကိုကြီးမန်းတိုင်းဇေဒီကလည်းလူတခြားဇေဒီအခြားတန်ကကိုမလူကပုဂ္ဂိုလ်ကိုကြီးမန်းတိုင်းပုဂ္ဂိုလ်ကိုပဲလူအခြားပုဂ္ဂိုလ်တွေတန်ကတွေဇေဒီတွေမလူရလူရင်တာလည်းဆိုအဓမ္မဖြစ်သွားတယ်နော်အဓမ္မဖြစ်သွားတာအဲ့တော့ဒါကဥစဉ်လို့လူတွေကတခါလေကြတော့မသိဘာလူမှမသိဖြစ်တာတခါလေရှိရလေဟိုဇေဒီလူရင်ကောင်းမလားတန်ခါလူရင်ကောင်းမလားပုဂ္ဂလိကလူရင်ကောင်းမလားတချို့ကဇဝေဇွာဖြစ်နေတယ်လှူမယ်လို့တော့ဘာမှမပြောရသေးဘူးအဲ့လိုမျိုးဆိုရင်လာမေးမယ်အရှင်မယားတပည့်တို့ဘယ်မှာလူရင်ကောင်းမလဲလာမေးတယ်အဲ့ဆိုရင်တော့ကိုအချိုးချောင်းရှင်းပြလို့ရတယ်အင်းတန်ခါလူရင်တော့ဒီလိုရှိတယ်ဇေဒီလူရင်တော့ဒီလိုရှိတယ်ပုဂ္ဂလိတော့ဒီလိုရှိတယ်အဲ့တော့ဒကာမကြီးတို့တိုက်တာကိုလုပ်နိုင်ပါတယ်နော်ကိုအချိုးချောင်းတော့ရှင်းပြခွင့်ရှိတယ်အဲ့လိုမျိုးပေါ့အဲ့တော့ဒါကလူရှင်ကသူ့ဟာသူ့သဘောကြတိုက်တယ်လို့ပြောင်းလဲခွင့်ရှိတယ်နော်အဲ့တော့ဘေးလူတရားယောက်ကတော့ဝင်ပြီးတော့မမွေရအောင်ဒီကိစ္စကနော်ဘေးလူတရားယောက်နေပြီးတော့အာအဲ့ဒါမလူနဲ့ဟိုဟာလူဆိုတာမလုပ်အောင်သူအာယုံကြတာတော့သူလူပစီပေါ့နော်အဲ့လိုမျိုးပြောတာအဲတခုတော့ရှိတယ်သူကတော့ဘာမှလူဖို့မပြောထားသေးခုနကလို့လေဒါပေမဲ့လူပါမယ်လို့ဆောက်လုပ်ပါမယ်လို့မပြောရသေးဘူးဆိုရင်တော့သူ့ကိုပြောပြခွင့်ရှိတယ်နော်အာခင်ဗျာအဲ့ဒါကိုလူဖို့ကြီးမားထိုင်တော့မလူနဲ့တော့တခြားဟာလူဖို့ပြောလို့ရတယ်လူဖို့ဂတိပေးပြီးသားပြောထားပြီးသားချုံထားပြီးသားဆိုရင်တော့မရတော့ဘူးပေါ့နော်ပြောင်းလဲခွင့်မရှိတော့အဲ့ဒါဆိုရင်တော့လေပြောင်းလဲခွင့်မရှိတော့အဲ့ဒါကိုအတ္တမိကအလူကိုပါလို့စာထဲမှာခေါ်တယ်။အဲ့တော့ဒီနေ့ကမေးရလေဟိုရှင်ကုံဘုရားမှာပို့တယ်ဥစ္စာတခြားဘုရားမှာသုံးလို့မရဘူးလားဆိုတဲ့ဟောဆိုလေ။အဲ့တော့ဘုရားရှင်ကြီးဆိုရင်တော့ तू ကအဲ့မှာပို့တာဖြစ်လို့ရတာ तू က။ဟိုတဲ့စာထဲမှာပါတာပန်းနေပေါ့။ပန်းနေ तू ကပူဇော်တယ်။ဘုရားမှာပန်းနေအရင်များသွားတယ်။အဲ့ဒါအဲ့ဒီပို့နေတဲ့ပန်းနေကိုတခြားဘုရားတခုမှာသွားပူဇော်။တန်ခါအောင်ပေးလို့တော့မရဘူး။ဆိုတော့ဘုရားကလူရဲ့ပန်းမရအောင်တခြားဘုရားကိုပူဇော်ခွင့်ရှိတယ်။ပို့နေလို့ပို့နေလို့မပို့ဘဲနဲ့တော့မရဘူး။နော်။ပို့နေလို့ရှင်တော့တခြားဘုရားကိုသွားပူဇော်ခွင့်ရှိတယ်ဆိုရက်စပေးတော့ထားတော့မှရှိတယ်ပေါ့နော်။မဘူပဲနဲ့တော့အာဒီဖရားမပန်းများနေတော့ဖရားသွားလှုပ်မယ်ဆိုမလုပ်ရဘူးပေါ့နော်မရဘူးကဲဒီမှာတော့မမေးကြအောင်လဲဒီအာတမီကအလူကိုပါနဲ့ပတ်သက်ပြီးရောမပြမပြမရှိပါဘူးကွာသူကဂတိပြတာပဲရှိမှာပဲလေဒါကိုယ်သဘောပဲပေါ့နော်ကိုကလူမယ်လို့ပြောပြခါမှာမကြည်ညိုလို့မလူတော့ဘူးဒါကိုယ်သဘောပဲအပြစ်မရှိပါဘူးရှိပါအောင်ဒါတို့တရားစက်ခိုင်တဲ့သဘောဖြစ်သွားတာပေါ့เนาะတရားတကယ်ဟုတ်မဟုတ်ကိုနည်းနည်းစမ်းသပ်တဲ့သဘောပါပဲမဆိုင်ပါဘူးเนาะရပါတယ်အဲ့ဒီချိန်မှာသူကပါကြည့်လို့ဆိုတော့ဒီလိုပုံပြီးရငါတို့ဒီမှာတရားထိုင်နေလားဆိုပြန်ပြောတယ်ဒီလိုပါတယ်ဒီမှာအေးပါအေးပါအဲ့ဒါတော့သူဘောသူဟာနော်သူပေါ့เนาะတကယ်တော့ဒါတော့ကိုကဟိုတကယ်ဟုတ်မဟုတ်ကိုဒါစစ်စစ်ခိုင်းခြင်းနဲ့သဘောပေါ့လေเนาะဒါကြောင့်မဆိုင်ပါဘူးတို့ကျွန်တော်ရရန်ချင်းချင်းလည်းဒီလိုပဲတရားတကယ်ရမရဘူးဒီလိုပဲအချင်းချင်းမြန်စစ်စေးရတာပဲလေနော်ညပါတယ်
ပထမပြောထားတဲ့ပုံမှန်ထားတော့မထူးချင်တော့ဘူးဗျာ哎呀，我笑了，露露呀！哦，也罢嘞，那露心都包白了，喏。我那露心没露心，但没笑心没笑心，那露心那啥样的？哦，第二点没个露出来，别的要不要个文笔了，脑袋里都包白。哦，露心个，我那个露波露出来，我啥个脑袋要个没露奥来打的都包。那第二露心下头再走路，手皮露牙嘞，都把都阿勇家了都露麻烦我。那但我内心里面，表情里面没，没露皮了，没露皮了，牙的慢慢皮了。那个罗，阿妈那是叫他的。ยาบาเลยตัวยาบาเลยยาบาเลยอลูชิยันตบออกมาเลยยาบาใช่มาบาเลยที่เราสาวแท้มาดีจีโกมิโอซาชิเลยအသေးကိုမျိုးရှိတယ်အဲဘူးသေးတို့ဖယုံသေးတို့တခွားသေးတို့လေအဲနောက်ထန်းသေးအုံသေးပေါ့နော်ပိန်နေပေါ့အသေးကတော့တခါစဘာပဲအဲ့ဒါကလွယ်ရင်ကျန်တဲ့အသေးအရွယ်အားလုံးအဖျော်ရလို့ရတယ်ရတယ်ခုံရတယ်တော်တခွေးတော့ရှိတာကတော့ရေအေးနဲ့ပဲလောက်ရမှာပေါ့နော်အဖက်မပါစေရဘူးရေအေးနဲ့လောက်ရမယ်ရေနွေးနဲ့မဖြောရဘူးပေါ့ဟုတ်ที่เป็นวิโรจน์เนี่ยว่าเจ้าได้นี่มามีตาสื่อตั้วอยู่เลยบ่ตะชาเมษวยเลยตายบ่นะรอบตรุอ่ะโหบางชายแค่เนี่ยเฉยมาตรุอ่ะท้าจุเมย์รู้ว่ารู้เผยเปียวิโรดีอ่ะปี้ตั้วไปสว่าแล้วตีบ่เนาะถ้าไม่รู้တော့สว่าแล้วตีรู้แต่หานี่ตรุอ่ะเผยเปียดาตรุอ่ะนี่เนี่ยอะกุตุอ๋อไม่ผิดดาเผยเปียคว้นชื่อเลยบ่เผยเปียไปแล้วตรุอ่ะตรุเผยตั้วดายาเลยกูอ่ะอดิเนี่ยมาเผยน่ะไม่ผิดเสียหรอกกูอ่ะอโจเจ้าน่ะชิมยาลูกยาชิมยาคว้นชื่อเลยဒါရတိလိုလိုရှိတယ်ဆိုပြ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 င်းသူတို့ဘာသူတို့စိတ်ပြောင်းသွားရင်ရတယ်ကိုကအတင်းပြောင်းခိုင်းတာမလို့နာခင်ဗျားအဲ့ဒါမျိုးနဲ့ဟိုဟာလူလည်းမပြောရဘူးအကျိုးကြောင့်တော့ရှင်းပြခွင့်ရတယ်နော်သူတို့ဘာသူတို့ပြောင်းလို့ရတာမေရှင်းသူပြပါမယ်ဒီတော့အတန်းရဟန်းတမားကိုကြည်ညိုလို့ညွှန်လဲညွှန်ထားပြီးသားရင်ပေါ့တခုခုလူပဲဝတ္ထုတခုကိုလူမယ်ဆိုပြီးညွှန်ပြီးသားပြီးအဲ့ချိန်မှာဟိုလူလဲလူဖို့ဆိုပြီးတော့လည်းလာနေပြီပေါ့လူဖို့အတွက်လာတယ်ဒါပေမဲ့ဟိုမြင်လိုက်ရတဲ့မြင်ပွဲတခုမှာပြီးတော့ဒီရဟန်းတမားကိုမကြည်ညိုတော့ဘူးဆိုလို့ရှိရင်မလူတာကအဖြစ်ဖြစ်လာနောက်တစ်ခါကျတော့လူတာကလူလဲဝတ္ထုဖြစ်စီရတယ်ရဟန်းဒီဒီဘုံကြီးသုံးတဲ့ဟိုပစ္စည်းလေးပါးနဲ့တခုခုဖြစ်တဲ့အတွက်ကိုဒီယဟန်မှာညွှန်ထားပြီးတော့ကိုကမကြည့်ရလို့မလုပ်တော့ပဲနဲ့နောက်ယဟန်ကိုယဟန်တစ်ပါးကိုထူလိုက်ရင်ပေါ့အဲ့လိုပြကြတော့ညွှန်ထားတာဖြစ်ပြီးတော့ဟိုဘက်ယဟန်ကိုထူထိုက်တာမထူထိုက်တာလားအလူရှင်ကိုယ်တိုင်ကပြောင်းတာဖြစ်တဲ့ကြောင့်ပြောင်းခွင့်ရှိတယ်ပေါ့နော်ဘေးလူကသာဟိုမပြောကောင်းတာအဲ့တော့အလူရှင်ကိုယ်တိုင်ကကိုကဒီတန်ကားကိုလူပါမယ်ဒီဦးစင်းလူပါမယ်လို့စိတ်ကညွှန်ထားပေမဲ့လည်းပြောထားပေမဲ့လည်းခုနကလိုကိုကအကြောင်းတစ်ခုခုကြောင့်မလူရှင်တော့ဘူးအဲ့တခြားတစ်ခုပြောင်းလို့လိုက်တယ်ဒါအလူရှင်ကဒါသူ့ရဲ့အခွင့်အရေးပဲလေသူ့ရဲ့ chance ပဲပေါ့နော်အဲ့ကြောင့်အလူရှင်ကကြိုက်တယ်လို့ပြောင်းလဲခွင့်ရှိတယ်အဲ့တော့ဒီအာဒမီကအလူဒီတကယ်တော့အလူရှင်နဲ့မဆိုင်ဘူးသူကအလူရှင်နေနဲ့ကြိုက်တယ်လို့ပြောင်းလဲခွင့်ရှိတယ်အဲ့တော့ဘေးလူတရားယောက်ကသာဝင်မပြောရတဲ့ကိစ္စပေါ့နော်ဒီဟာကဟိုတစ်ဆယ်မျိုးပါဗျဟိုပုံပုံကိုတန်ကြီးတောင်းဟူတာမဟုတ်ဘဲနဲ့ပုံပုံကိုလူတန်းထားတဲ့ဆိုလို့ရှိရင်အဲ့ဒီဒီယဟန်တစ်ပါးကလူထွက်သွားရင်ပေါ့အဲ့မှာယဟန်ဘုရားတော်ကထူထားတဲ့ဝတ္ထုဟိုငွေကြီးပဲဖြစ်ဖြစ်တခြားသောပစ္စည်းပဲဖြစ်ဖြစ်အဲ့ဒါတွေကရောအဲသူလူဘဝကိုယူသွားပြီးတော့သုံးလို့ရတယ်ဗျာသူပုဂ္ဂလိကလူထားရင်တော့ဒါသူကိုယ်ပိုင်ပစ္စည်းဖြစ်ကြောင်လူထွက်သွားလဲသူယူလို့ရတယ်ပေါ့နော်ဝင်းနီးတော်ရာဥပဒေဝင်းနီးရဲ့ဥပဒေသဘောတရားရောလူထွက်သွားရင်လဲသူပိုင်ပစ္စည်းပဲယူသွားလို့ရတယ်ဒါပေမဲ့ဒါသာသနာမှာလူထားတဲ့ဥစ္စာတော့မသုံးသင့်ဘူးပေါ့ဒါပေမဲ့ဝင်းနီးရာတော့သူပိုင်တယ်ဝင်းနီးရာသူပိုင်တယ်အဲ့တော့ပြန်တော်မူသွားတဲ့အဟာဆိုတော့တန်ကြီးကပေါ့အဲ့တော့အိမ်မှာတိုင်းကပါဘူးဆိုလို့ဖုန်ကြီးကိုယ်တိုင်ဝိထုံငွေခိုင်ထားတဲ့ငွေဆိုရင်တော့ဘယ်သူမှမပါဘူးသာသနာတော့မအပ်ဆက်တဲ့ပစ္စည်းဖြစ်နေတာအောင်အဲ့တော့ဖုန်ကြီးကိုယ်တိုင်လက်ခံထားတဲ့ငွေတွေရှိခိုင်အဲ့ဒါကတန်ခါပိုင်မဟုတ်တော့ဘာလို့ဒီဝိထုံတွေအမှမအပ်တာအဲ့တော့အဲ့ဒါကသူခေါ်ဘက်ကလေးကပ္ပီရယူသွားလိုက်တော့ပေါ့အဲ့ကျန်တဲ့အသုံးဆောင်အပ်ဆက်တဲ့ပစ္စည်းတွေရှိရင်တော့တန်ခါပိုင်ဖြစ်တယ်ပေါ့နော်ကျန်တဲ့သပိတ်သင်္ကန်းပရိက္ခရာအသုံးဆောင်တွေကတော့တန်ခါပိုင်ဝိထုချင်းငွေကတော့တန်ခါမပိုင်ဘူးအမှမအပ်ဆက်တာလေအကင်းကပ္ပီရကာရကနဲ့အပ်ဆက်ဆက်လှုပ်ထားတဲ့ဝိထုံငွေတွေကြံခဲ့ရင်တော့တခါတခါမတွေကတန်တဲ့တန်ခါတွေကိုချက်ထားရမယ်။
ဒီဆရာတော်ကြီးမှာဝတ္ထုငွေဘယ်လောက်ကြံခဲ့ပါလဲကပ္ပယကရကထက်မှာအဲ့တော့အရှင်များတို့အလိုရှိတဲ့ခါမှာအလူခံပါဘုရားဆိုပြီးတော့တန်ဃာကိုဖိတ်ကြရမယ်တော့ဒီဝတ္ထုငွေအားလုံးဒီတန်ဃာနဲ့ပဲဆိုင်သွားတာဆရာတော်မှာမသိ30သိန်းကြံခဲ့လဲဆိုရင်အဲ့ဒီ30သိန်းလုံးဒီတောင်းရှိတန်ဃာကိုမနဲ့ဆိုင်တယ်အဲဆက်သက်ကြံခဲ့ပြောတာเนาะအဲ့ကမအမစက်ဘုန်းကြီးကိုယ်တိုင်ကကိုယ်တိုင်လက်ခံပြီးတော့ဗန်မာထားခဲ့တဲ့ဝတ္ထုငွေဆိုရင်တော့တန်ဃာကြီးနဲ့မအပ်စဘူးဒါစွန့်ရမယ်ပစ္စည်းဖြစ်သွားပြီအဲ့ကပ္ပယကရကနဲ့အဲဆက်သက်ကြံခဲ့တာဆိုရင်ဒကာဒကာမတွေကကြံတဲ့တန်ဃာကိုထက်ချောက်လို့ရတယ်တို့ရောတန်ဃာပေါ်မှာကြည့်နေလို့ပေါ့။ကြည့်နေပြီးတော့ပြောလို့အများအားစုကဒီတန်ဃာအတွက်တာတာတက်ဆိုပြီးအထောက်အပံ့များစွာထူတန်းထားရအောင်။သူထွက်သွားပြီးတော့အဲ့တန်ဃာဝိထားတဲ့အချိန်မှလည်းသူကတိုက်ခန်းနေပါလေဝယ်ထားတယ်။ပြီးတော့ထွက်သွားပြီးတော့မိမကြီးပါလေဆိုတော့ပြ။အဲ့ဒါအချာတော့ဟိုသူကလည်းတို့ပြောလို့အင်ပတ်ဖြစ်မှာလေ။ဒါပေမဲ့သူ့အလူပေးပြီလေ။သူ့ပုဂ္ဂလိကလူသားပြီးပြီဆိုတော့သူမကြောက်လို့သူယူသွားတာပေါ့နော်။ဟာသူ့ဟိုဝင်းကြီးရဲ့ဥပဒေသဘောတရားတော့သူပိုင်တာပေါ့ဒါ။ဟိုလောကသဘောနဲ့တော့မသိတော်ဘူးလေ။ဒါတန်ဃာကိုလူထားတာပေါ့။သူတန်ဃာမဟုတ်တော့ပြီမှလည်းပုဂ္ဂိုလ်နေနဲ့သူပဲဖြစ်နေတာကိုလူဝေးလဲလေသူပုဂ္ဂိုလ်ပဲဖြစ်နေတဲ့ခါကျတော့ပုဂ္ဂလိကဆိုသူပိုင်တာပေါ့။ဒါပေမဲ့မသိတော်ဘူးတင်ပေါ့နော်။အဲ့လိုပြောတာပါ။အဲအဲ့တော့သူမကြောက်လို့သာသနာတော်ကပစ္စည်းကိုသုံးရင်လည်းသုံးဖို့တာတော့ပြမာကနုံဆရာတော်ကြီးပြောပို့တယ်လေဆရာတော်ကြီးဒီစာအုပ်တွေရိုက်နှိပ်တော့တော်တော်ရောင်းကောင်းတာပေါ့ဆရာတော်စာအုပ်တွေရောင်းကောင်းတော့မကြည့်ဆရာတော်ကိုမကြည့်တဲ့လူတွေကပြောတယ်လေဥဇဏကာကြီးစာအုပ်တွေရောင်းမစည်းဝါးကြီးလုပ်နေပြီအဲ့တော့သူလူထွက်တော့မယ်ဆိုဆရာတော်ပြောကြတာလေဆရာတော်ကလည်းစဉ်းစားတယ်ငါဒီစာအုပ်တွေရောင်းစားလို့ရတဲ့ငွေနဲ့လူထွက်ရင်ငါယူမဲ့မိမကြီးပါမှာမဟုတ်ဘူးတဲ့ဆရာတော်ကစဉ်းစားဒါသာသနာကပစ္စည်းတွေပေါ့နော်ဒီသာသနာကပစ္စည်းတွေနဲ့ငါစည်းဝါးကြီးလုပ်လဲအောင်မြင်မှာမဟုတ်ပါဘူးတဲ့ဆရာတော်ကစဉ်းစားတာဆရာတော်ကြီးကအဲ့လိုမျိုးပါအရှင်ဘုရားတပည့်တော်ပေါ်ရရောဒီမှာတချို့ဘုရားတွေမှာလည်းမြေဘုရားတွေဘုရားစီတီတဲလို့ရှိရင်မျိုးသမီးရဲ့သဘင်ကိုထပ်ပနာလို့ရတယ်လို့လည်းပြောပါတယ်ဘုရားအဲအဆက်လာမဆက်လာတပည့်တော်ရေရှောက်ခွင့်ပြုပါဘုရားအဲအဲ့ဒါတော့တရားတရားနဲ့ဆိုင်တာပေါ့နော်။သင်တော့မသိတော့ဘူးဗျ။ဒါပေမဲ့ဒါအပြည့်ရှိတယ်လို့လည်းပြောလို့မရအောင်။မင်းတို့ငယ်ငယ်တုန်းကလည်းအဲ့လိုမျိုးတွေကိုမကြိုက်ဘူးအပြည့်ရှိတယ်လို့ယူဆခဲ့တယ်။နောက်ပိုင်းမင်းကုန်းဆရာတော်ရဲ့မဟာဗုဒ္ဓဝင်ဖတ်လိုက်တော့နည်းနည်းတော့စိတ်ထဲမှာတော့ဟိုလက်ခံမိသူလိုဖြစ်သွားတာပေါ့ဟိုရှင်းတော့ဘာလို့လဲဆိုတော့ဟိုလက်ညိုးတွေပါတယ်ဖြတ်ပြီးတော့ပူဇော်တာတို့လေသူခန္ဓာကိုယ်ဓာတ်စီလောင်းပြီးမိရှို့ပူဇော်တာတို့ပါလို့ရှိတယ်အဲ့ဒါမျိုးဦးဇင်းတို့ငယ်ရတော့ဆိုတာအရန်ဟိုမလုံးသိမ့်ဘူးလို့ပြောခဲ့တဲ့ကိစ္စတွေပေါ့ဒါတွေကဒါဘလို့မှကိုယ့်ကိုယ်တတ်သိပြီးပူဇော်တယ်ဆိုတာဒါအိမ်မဲ့မရှိဘူးဖရာတို့လည်းဘာမှအကျိုးမရှိဘူးပူဇော်တဲ့လူလည်းဘာမှအကျိုးမရှိဘူးပေါ့နော်တေးတယ်အကုသို့ဖြစ်တယ်တို့ရယူဆခဲ့တာလေကိုယ့်ကိုယ်မိရှို့တယ်ဆိုတာဒေါသဖြစ်မယ်အကုသို့ဖြစ်တယ်ယူဆခဲ့တာကိုအဲ့တော့မင်းကုန်းဆရာတော်ရဲ့မဟာဗုဒ္ဓဝင်အဲ့ဒီပထမအုပ်မှာလို့ပဲထင်ပါတော့เนาะနောက်ဆက်မှာအနုတ္တပင်ဒီဆိုပြီးတော့အဲ့ဒီမှာဒါနအမျိုးမျိုးအကြောင်းကိုရှင်းထားတယ်ဆရာတော်ကြီးကဒါနအမျိုးမျိုးထဲမှာ तू ကဇီဝိဒဒါနထဲမှာအဲ့ဒါထည့်ထားတယ်ဆရာတော်ကြီး तू ကကိုယ့်အသက်ကိုယ်တောင်မှ तू ကမိချုပ်ပြီးပူဇော်တယ်ဆိုတာဇီဝိဒဒါနပဲဆရာတော်ကြီးအဲ့လိုပြောတာ तू ကအဲ့တော့ဒါကိုအပြစ်မပြောကြပါနဲ့ဆရာတော်ကြီးအဲ့လိုရေးထားတာဒါမင်းကုန်းဆရာတော်ကြီးအာပေါ်ပြောပြတာเนาะဦးစင်းလည်းငငယ်တော့မကြိုက်ခဲ့ဘူးတဲ့ဥစားတွေကိုဆရာတော်ကြီးကမဖက်ခင်တော့ပါဗောလေဒါကြီးကမဖြစ်သင့်ဘူးပေါ့ဦးစင်းကမ္ဘောဒီးယားနိုင်ငံသားတွေလည်းမေးတယ်သူတို့နိုင်ငံမှာခဏခဏဖြစ်တယ်ပေါ့နော်သူတို့နိုင်ငံမှာလက်ညိုးတွေပါတယ်ဖြတ်ပြီးတော့ဘုရားကိုပူဇော်ကြတယ်ပေါ့လေဆိုတော့ဦးစင်းကအဲ့ဒါလုံးတင်မလုံးတင်ပြီးတော့အာမလုံးတင်မလို့ဦးစင်းပြောခဲ့တာလေကမ္ဘောဒီးယားတွေကိုနိုင်ငံရေးသားတွေကပြောခဲ့တာဒါမလုံးဝမလုံးတင်တဲ့ကိစ္စပဲဒါမဖြစ်သင့်ဘူးပေါ့နော်ဒါဘုရားရှင်ကယဟန်တော်တွေဆိုရင်ဒါဒါတွေလုံးခွင့်လုံးဝမပေးဘူးပေါ့နော်ဆိုတော့ဒါပေမဲ့မင်းကုန်းဆရာတော်ကြီးကဒါဒါနာထဲမှာတော့ပါတယ်ဒါနာတော့မြောက်တယ်ပေါ့သူပြောတယ်ဆိုတော့ကြီးကဒါဒါဒါဒီဘုရားရှင်ကို तू ဒါနာနဲ့ရှိတလောက်သူ့ကသူပူဇော်တာပေါ့လေအဲ့ခုနသဘင်ဖြတ်ပြီးပူဇော်တာကိုလည်းဒါဟိုအခုတို့ဖြစ်တော့ပြောလို့တော့မရတော့ဘူးပေါ့နော်ခုနလက်ညှိုးဖြတ်ပြီးခန္ဓာကိုယ်မိချုပ်ပြီးပူဇော်တာတော့မှဒါနမြောက်တယ်လို့ဆရာတို့ကဆုံးဖြတ်ထားတာကိုဒါမင်းကွန်းဆရာတို့ကြီးဆုံးဖြတ်တာပါနော်အဲ့ဖတ်ချင်တဲ့အဲ့မဟာဗုဒ္ဓဝင်ပထမအုပ်အဲ့ဒါနအကြောင်းဆိုတဲ့အုပ်မှာဖတ်ကြည့်လိုက်လို့ရပါတယ်နော်အဲ့မှာဖတ်ကြည့်ပါသူကသဘင်သူကမြင်လို့ရအဖြစ်နေအဲ့အဲ့လိုမျိုးပေါ့အဲ့သူမြင်လို့တဲ့ပစ္စည်းကိုဖြတ်ပြီးလူတဲ့သဘောပြောတာပါဟိုလိုယုံစရာကောင်းတဲ့နယ်လူတာမဟုတ်ဘူးသူကသူမြင်လို့တဲ့ပစ္စည်းတစ်ခုကိုသူလူပေးလိုက်တဲ့သဘောအဲ့သဘောပြောတာပါဟုတ်ပါတယ်မရှိပါဘူးဒါတော့ तू ခုနပြောသလို तू ကအကြောင်းမျိုးကြောင့် तू ဆုံးဖြတ်ချက်ပဲလေနော်အကောင်ကရင်းဆုံးဖြတ်ချက်ပဲလူချင်းလဲလူမလူချင်းလဲမလူဘူးပဲဝတ္တကမြေဆိုတဲ့နေရာမှာလည်း तू ကြည့်လို့ပါအခွန်လွတ်သဘောပါ तू ကနော်အမှန်တော့တို့သာသနာသဘောတရားတော့ဘာမှမဖြစ်ဘူးပေါ့တော့လောကဥပဒေရာတော့တို့ကဟိုတိတန်ဝတ္တကမြေမဟုတ်ရင်မဆောက်ဘူးလို့ဥပဒေရှင်းကောင်းရှိမယ်ပေါ့လေဒါပေမဲ့သာသနာတော်ရာကတော့မဆိုင်ပါဘူးမြေခွဲချင်းဆောက်လို့ရတာပဲဘုရားလူလို့ရတာပေါ့နော်
ဟိုတိမ်လဲအတိုင်းပဲလေတချို့ကဟိုတိမ်အမိတ်ရမှဆောက်လို့ရပါ냐မဟုတ်မဆိုင်ပါဘူးဦးဇနုကျောင်းမြေရှိတယ်ဆိုရင်ဒါတိမ်သမုတ်လို့ရတယ်တိမ်ထုတ်လို့ရပြီသမုတ်လို့ရပြီမဆိုင်တော့ဘူးသူကဆိုပြီးသူတို့ပြောရတာကတော့ဒီလိုစာဖတ်ဟိုတီပါဝီတီလည်းမပြောတော့အကျိုးတွေပါရခံစားရတယ်မဆိုင်ပါဘူးဒါကဂတိပြတ်မှုလို့ပဲခေါ်တာပေါ့နော်ကိုကအเจ้าမငင်ကြီးလို့မလူဖြစ်တာလေဂတိပြတ်သွားတာလေအဲ့တော့ကိုဂတိကိုဒီတိုင်းတော့မကောင်းတာပေါ့ဒါပေမဲ့ဂတိမတူလို့လည်းဘာမှမဖြစ်ပါဘူးနော်သူကတချို့ဒီလိုတရားရည်လည်းလာပေါ့အလုံးလုံးပြီးတော့ဟိုဟိုသူလည်းစီးပွားချာတယ်ကိုလည်းစီးပွားချာတယ်သူကစီးပွားတတ်တယ်ကိုကစီးပွားမတတ်ဘူးအဲ့လိုမျိုးလေအကျိုးပေးနေကြတော့ကွာပါတယ်ကြားဖို့လေဗျာဟိုဒါတော့အကြောင်းမျိုးရှိတယ်လေနော်သူဟိုပထမထဲမှာဟိုအကြောင်းအကျိုးတစ်ခုအကြောင်းများစွာဆိုတာဟိုဒီအကြောင်းတစ်ခုတည်းကြောင့်ဒီလိုဖြစ်တယ်လို့သတ်မှတ်လို့မရအောင်အဲ့တော့အကြောင်းမျိုးမျိုးရှိတယ်ပေါ့ဥစဉ်တော့တချို့ပြောရရင်လေမကောင်းမှုဒုစရိုက်တွေလုပ်ပြီးလူတွေကြီးပွားနေကြတယ်ဆိုတော့အဲ့ဒါဘာကြောင့်လဲချုပ်မိခဏနာမေးကြတယ်ပြဿနာရှိတယ်လေလူလောကမှာဟိုကောင်းရကောင်းချလုပ်တဲ့ပုံစံတွေကမအောင်မြင်မကြည့်ပွားဘူးမကောင်းမှုဒုစရိုက်လုပ်တဲ့ပုံစံတွေတငါလုပ်ငန်းတွေတားသက်လုပ်ငန်းတွေနဲ့အောင်မြင်ကြည့်ပွားတွေလည်းအများကြီးပဲပေါ့အဲ့တော့မကောင်းမှုဒုစရိုက်ပါဏာတိပါဏာတိလုပ်ရောလို့ဒီလိုကြတာကြီးပွားနေတယ်ချမ်းသာနေတယ်လေနော်အဲ့ဒါဘာလဲချုပ်ကလည်းအဲ့ဒါအကြောင်းမျိုးမျိုးပြတာလေအကြောင်းမျိုးမျိုးပြတော့ပထမအကြောင်းတစ်ခုကတော့သူ့မှာဒီအခုသူကြည့်ပွားချမ်းသာနေတာဒီဝတ်သက်မှုနဲ့ဘာမှမဆိုင်အောင်သာသမုနဲ့ဘာမှမဆိုင်ဘူးအရင်ဘဝလောက်ခဲ့တဲ့ကုသိုလ်ကံအကျိုးပေးလက်ရောက်လို့သူကကြီးပွားနေတာအဲ့တော့ဒီအကုသိုလ်ကံနဲ့ဘာမှလောလောဆယ်မပတ်သက်ဘူးအရင်အတိတ်ကံကြောင့်သာလည်းရင်သူကြီးပွားနေတာနော်အဲ့တော့အကင်းသာအတင်းအတိတ်ကံကုန်သွားရင်တော့သူဆင်းရဲမှာပဲသူစီးပွားတွေကြာဆုံးသွားမှာပဲဒါအကြောင်းတစ်ခုပေါ့နောက်အကြောင်းတစ်ခုကတော့အတိတ်ဘဝတော့လောက်ခဲ့တဲ့အကုသိုလ်ကံတွေနဲ့ကုသိုလ်ကံရောသွားခဲ့တာသူကဒါနလုပ်တဲ့အခါမှာသူကအကုသိုလ်နဲ့ရောနေတယ်အဲ့လိုခုနလိုသူတို့ဘာသက်ကိုတက်ပြီးခါမှဒါနလုပ်ခဲ့တယ်ဆိုရင်အဲ့ဒါနအကျိုးပေးတဲ့ခါမှဒီတိုင်းအကျိုးမပေးဘူးသူတို့ဘာသက်တက်မှအကျိုးပေးမှ तू ကအဲ့လိုမျိုးအကြောင်းမဲ့ချက်တွေလည်းရှိတယ်ပေါ့နော်အဲ့တော့ဆိုတော့ဒါကဟိုဒီဟာဒီတဲကြောင့်ဖြစ်ပါတယ်လို့ပုံသေးရင်တက်မှလို့မရဘူးပေါ့နော်ဒါကြောင့်ဒီနေ့ကမေးတယ်လို့ပေါ့ပဏာစာကြီးဘာကြောင့်ယူတယ်လဲဆိုတဲ့ပြဿနာလေးပေါ့အဲ့တော့ယူတယ်ယူတိုင်းဟာသူတို့သူ့ရာမေတဲကြောင့်ယူတယ်လို့ပြောလို့မရဘူးလေပုံမှန်အပြင်တော့သူ့ရာမေရအကန်ကြောင့်အရက်တောက်ခဲ့တဲ့ကန်တွေကြောင့်ဒီဘဝမှာယူတယ်ပုံမှန်အပြင်ဒါနဝန်တွင်ယူတယ်မွေးရပါယူတယ်ဥစ္စာတွေပုံမှန်တချို့ကိုကားအစီတန်းနေဖြစ်ပြီးတောကနေဖြစ်ပြီးယူသွားတယ်လည်းအများကြီးရှိတယ်ပေါ့ဒါကြတော့ပိစုတ်ပံအကြောင်းတရားတွေဖြစ်သွားအတိတ်ကံကိုမပုံချလို့မရတော့လက်ရှိအခြေအနေတွေကြောင့်စီးပွားတွေဆုံးညုံသွားလို့ယူသွားတာမျိုးမိသားစုတွေပျက်စီးသွားလို့ယူသွားတာမျိုးပါရှိတယ်လေဒါကြတော့သူ့စိတ်ကိုသူမနိုင်တောကဖြစ်ပြီးယူသွားတဲ့သဘောလေးပေါ့အကြောင်းသူတို့ယူတိုင်းဒီသူ့ရာမရေကံကြောင့်လည်းတစ်ချက်ချင်းတတ်မလို့မရအောင်အကြောင်းအကျိုးတိုင်းအကျိုးတိုင်းမှာဒီအကြောင်းကြောင့်ပါလို့ပုံသေးမတတ်မရအောင်အကြောင်းအများကြီးရှိတယ်ပေါ့နော်ဟုတ်ပြီအဲအကြောင်းကိုဒီအကြောင်းလည်းကြားလို့သူကဟိုငါငစိန်အဲ့လိုငါကသူများတက်နေတက်ပြီးရောင်းတာကြစီးပွားဆိုင်အဲ့လိုကြသူကောင်းတာလေးပြန်လို့တော့စီးပွားပြန်ကြဟုတ်ကဲ့ဟုတ်တယ်အဲ့လိုမျိုးပေါ့နော်အကုသိုလ်ချုပ်ပြီးပေါ့အဲ့တော့ခုနကလို့သူဒါနသည်အကုသိုလ်နဲ့တွဲဖက်လုပ်ခဲ့တဲ့ဌာနဖြစ်နေတယ်အဲ့ဒါအကုသိုလ်မလွန်ရင်အဲ့ဒါနအကျိုးမပေးတော့ဘူးအကုသိုလ်လုံးမအကျိုးပေးမယ်အဲ့လိုမျိုးထိပ်ပဲပေါ့သူကကဲနည်းနည်းလေးစက်ကြည့်အောင်နော်ဇာမျက်နှာ6ဇာမျက်နှာ6မှာဦးဇင်းတို့အောက်ဆုံးအပိုက်မှာယဟန်တို့တင့်လွယ်တော့ပါစိတ်အဘက်များဆိုတာနော်ပါစိတ်အဘက်ကဦးဇင်းတို့ဒါဒီ92ခုရှိတယ်ပေါ့နော်အဲ့တော့အခုဒီမှာတော့92ခုမရှိဘူးဟိုဘယ်လောက်ရှိလဲဆိုတော့ဟိုနောက်ဆုံးမှာ36နော်ဟိုနောက်ဆုံးအထိ36ခုရှိပါတယ်နော်ဒါယဟန်တော်ဒီယနေ့ခေတ်မှာအသင်များအဖြစ်များတဲ့အဘတ်တွေကိုထုတ်ထားတာပေါ့။နော်အသင်များအဖြစ်များတဲ့အဘတ်တွေကိုရွေးထုတ်ထားတာ။ဒါကတကယ်တော့ဦးဇင်းထုတ်တာမဟုတ်တကယ်တော့မဟာဆရာကြီးထုတ်တာဒီဥစားတကယ်တော့မဟာဆရာကြီးဒီဩဝါဒပေးတယ်ဆရာကြီးအမြဲတမ်းလာပြေးလာကွယ်ဩဝါဒပေးတဲ့ခါမှာယဟန်တွေကိုမြတ်စွာဆရာကြီးရတာထုတ်နှုတ်ပြီးတော့ဩဝါဒပေးတဲ့ဥစားပဲ။အဲ့တော့တစ်ကလိန်ညာပြောလျင်ပါစေအဘတ်သိရင်ဒါအားလုံးရှင်းပြတာပြောကြရမလို့လိန်ပြောတာပေါ့နော်။ဒါလိန်ပြောတာပြောကြရမလို့အဲ့တော့လိန်လို့ရှိရင်ဒါဟိုနှုတ်နဲ့ပဲလိမ့်လိမ့်ဟိုကာယဝိညာဉ်ခေါ်တယ်ခန္ဓာကိုယ်နဲ့ပဲလိမ့်လိမ့်လိမ့်တာအလုံးကလိမ့်တာပဲအချို့ကမဇက်ကပြောမှလိမ့်နေတာလေမခေါင်းငိမ့်ခေါင်းခါတာလိမ့်တာပဲလေဟိုစာရီပါတယ်စာရွက်တွေပါတယ်လက်မထွက်တာလည်းလိမ့်တာပဲလေနော်ဒါလိမ့်တာပဲအဲ့တော့ကာယဝိညာဉ်ဝစီဝိညာဉ်ခေါ်တာပြီးတယ်မှာသဘောမှာနှုတ်နဲ့ပြောရင်ဒါဝစီဝိညာဉ်ခေါ်တယ်ခန္ဓာကိုယ်အမူအရာနဲ့ဆိုရင်ကာယဝိညာဉ်ခေါ်တယ်ဘာနဲ့ပဲလိမ့်လိမ့်လိမ့်တာလိမ့်တာပဲနော်တော့နံပါတ်1ကဆဲရလျင်ပါစေအဘက်တင်ဆိုတာယဟန်တော်တွေကမဆဲရအောင်လူကိုလည်းမဆဲရဘူးယဟန်ကိုလည်းမဆဲရအောင်ကိုရင်ကိုလည်းမဆဲရအောင်ဘုသူ့ကိုဘုသူ့မှာမဆဲရအောင်အဲ့တော့ဆဲနေဆိုတာငါနဲ့ကိုင်တော့မှဆဲတာမဟုတ်ဆဲတာဆဲမျိုးရှိတယ်သူက
အလုတ်ကိုင်လည်းမဆဲရအောင်နော်သူ့ရဲ့အလုတ်ကိုင်လည်းမဆဲရအောင်သူ့ရဲ့အရက်အသားမဲတော်လည်းမဆဲရအောင်အသားဖြူတာလည်းမဆဲရအောင်အသားမဲတော်သွားပြီးတော့ကလာကြီးကွာသွားမဆဲရအောင်အသားဖြူတော့သွားပြီးတော့အဲ့ဒါဘာလဲဒီတရုတ်ကြီးကွာမဆဲရအောင်တာအဲ့ဒါဆိုမဆဲရအောင်တော့ရွဲ့ပြောတာဆဲတာပဲသူကရဟန်းတော်တွေကအဲ့လိုရွဲ့ပြောတာမလုပ်အောင်နော်အဲ့တော့အရက်ပုလို့ဆိုတော့ဂျပန်ကြီးကွာသွားပြီးပြောအောင်တယ်ဟုတ်လားအရက်ရှိလို့အမေရိကန်ကြီးကွာသွားမပြောအောင်အဲ့ဒါဆိုတော့သူ့ရဲ့အရန်မောင်းအသွင်ပြင်ကိုမပုတ်ခရအောင်ဆိုလိုတာကအဲ့ဒါဆဲတယ်နော်အဲ့ဒါဆဲတယ်မြတ်သားမြန်မာနိုင်ငံတွေကဟိုငါနဲ့ကင်တုံးမှာဆဲတယ်ထင်တာမဟုတ်ဘူးရင်ရင်လေးဆဲတယ်တာတွေကရဟန်းတော်တွေကအဲ့လိုပြောလို့မရတာရဟန်းတော်တွေကနော်အဲ့တော့ငါနဲ့ပြောမှမဟုတ်ဘူးသူကအဲ့လိုမျိုးသူကအလုံးကင်နဲ့မဆဲရဘူးသူကနာမည်မျိုးရိုးတွေနဲ့မဆဲရဘူးနောက်သူ့ရဲ့ဒီအတန်မွေးဝမ်းကြောင်းပညာတွေနဲ့မဆဲရဘူးနောက်ခုနကအရန်မောင်းအသွင်ပြင်တွေနဲ့ပတ်သက်မဆဲရအောင်အဲ့လိုမျိုးတွေရှိတယ်ပေါ့နော်ဟုတ်အဲ့တော့ကျွန်တော်ဟိုစာမတက်ဘဲနဲ့ရွက်ပြီးတော့စာတက်ပေတဲ့ကြီးလို့တော့ပြောလို့မပြောအောင်သူဆဲတာပဲဒါလည်းနော်အဲ့တော့စာတက်တဲ့သူကိုလည်းစာမတက်ဘူးလို့တော့ရွက်မဆဲရအောင်ပြောမယ်နေမလို့ပါဘူးအဲ့အမျိုးတွေပေါ့သူရဲ့အတက်ပညာအသိပညာတွေနဲ့ပတ်သက်ပြီးလည်းမဆဲရအောင်သူအားလုံးဆယ်မျိုးရှိပါတယ်အကောတာဝိတုဆယ်ပါခေါ်တယ်အဲ့တော့အဲ့လိုမျိုးဆဲချင်းဆယ်မျိုးတစ်မျိုးမျိုးနဲ့ပြောရင်ဒါလူကလည်းမပြောတော့ရဟန်းတစ်ပါးအနေနဲ့ရဟန်းရှိချင်းပြောရင်တော့ပါဆဲရပဲတင်တယ်ကိုရင်ကိုဆဲရင်တော့တစ်စစ်နှိမ့်သွားတယ်ဒုက္ကအပဲလို့ခေါ်တယ်သူကပါဆဲရပဲဆိုတာကရဟန်းကိုဆဲတာပေါ့ဦးစင်တစ်ပါးကိုသွားဆဲတာနော်အဲ့တော့တခါတရောက်ကိုဆဲမယ်တခါမတရောက်ကိုဆဲမယ်ကိုရင်တရောက်ចောင်းသားတရောက်ကိုဆဲမယ်ဆိုရင်တော့ဒုက္ကတ်လို့ခေါ်တယ်အဘက်တစ်စင်းနှိမ့်သွားတာဒုက္ကတ်ပဲခေါ်တယ်လုံးဝယဟန်းဆိုတာမဆဲရဘူးပေါ့နော်ယာနှုတ်မူရအဖြစ်ယဉ်ကျေးရတာကိုယဟန်းဆိုတာအဲ့တော့ဆဲချင်းစကားလုံးဝမပြောအောင်အဲ့ကြောင့်ဦးစင်းတခါပြောဘူးတယ်လေစိတ်တကြွယ်နဲ့အရှင်သူဓမ္မဆိုတဲ့ဝိတုတပုတ်ရှိတယ်လေအရှင်သူဓမ္မဆိုတာကចောင်းနိုင်ဖုံးကြီးလေသူကစိတ်တကြွယ်ကចောင်းတခါကြီးသူကចောင်းတခါကြီးကတော့သူចောင်းနိုင်ဆရာတော်ကိုជីညိုပါတယ်ចောင်းနိုင်ဆရာတော်နဲ့တီလာရှိတယ်လေအဲ့တော့သူကအလူတစ်ခုလုံးတော့မယ်ဆိုရင်ကျောင်းနိုင်ဆရာတော်ကိုအမြဲတမ်းတိုင်ပင်လေးရှိတယ်။သူ့ရဲ့အလေးထားကကျောင်းနိုင်ဆရာတော်ကိုကြော်ပြီးဘယ်တော့မှမလုပ်ဘူးပေါ့။နော်။တနေ့ကျတော့အဲ့ဒီမျိုးကိုရှင်သာရဘုရားတို့ရှင်မောက်ကလန်တို့မထင်မြတ်ကြီးတွေရွာကိုအဲ့မျိုးကိုရောက်လာတယ်။ရောက်လာတော့ကျောင်းတခါကြီးကလည်းကြင်ညိုလို့ဆိုပြီးတော့မနေ့ပြန်တွက်ကိုဆွန်းသားပင့်လိုက်တယ်။ကျောင်းနိုင်ဆရာတော်ကိုအတိမပေးလိုက်ရအောင်ပေါ့။အဲရှင်သာရဘုရားတို့ရှင်မောက်ကလန်တို့ကိုပင့်ပြီးခါမှသူ့ကျောင်းကိုပြန်သွားလိုက်ပြီးတော့ကျောင်းနိုင်ဆရာတော်ပြောတယ်အရှင်ဘုရားဒီပြေတော်တော့နှစ်ပြန်အိမ်မှာအရှင်သာဘုရားရှင်မောက်ကလန်တို့တက်ဆုံးပြင်ထားပါတယ်အဲ့တော့ရှင်မရလည်းနှစ်ပြန်ကြွပါဟုတ်လားပြအဲ့တော့ကျောင်းနိုင်ဘုရားစိတ်ဆိုးသွားတယ်လူစုရတော်တခက်နော်ပုံမှန်လုံးနေကြတော့သူကမလုံးရင်စိတ်ကကွက်သွားတယ်ပုံမှန်ဆိုရင်သူကပြောနေကြအခုသူကမပြောဘဲနဲ့နောက်မှလာပြောရကောင်းလားဆိုစိတ်ဆိုးတယ်ဘုန်းကြီးကဒီတခါကြီးကတော့သွားပြီလေပျက်စီးသွားပြီလေသွားဒီတခါကြီးပျက်စီးသွားပြီလေငါ့ကိုမပြောလို့ပေါ့သူကသူကမပြောတာနဲ့ပျက်စီးဖြစ်ကောင်းသူကဖို့လူရဲ့သပုရိစင်သဘောတရားပါပုရိစင်ကိုသူကအဲ့နဲ့တခါကြီးတည်းပြည့်စင်းသွားပြီတဲ့တခါကြီးတည်းဆိုတော့တခါကြီးဆွမ်းသာကျုပ်လက်မခံဘူးမပင်လိုက်နိုင်ဘူးပေါ့ဆိုတော့အာရှင်မရတပည့်တော့ပင့်ပါတယ်ရှင်မရကိုလည်းပေါ့မဟုတ်ဘူးနဲ့မလိုက်ဘူးတဲ့ခင်ဗျားကျုပ်ကအရင်မပြောဘူးပေါ့တော့တော့မလိုက်ဘူးသုံးခါတိတိပင့်လဲမရအောင်မလိုက်ဘူးအဲမလိုက်ရင်ရှင်မရသဘောပဲတဲ့တပည့်တော့မှပင့်ပြီးသွားပြီတဲ့သူကတခါကြီးကလည်းအဲ့နဲ့ပြန်သွားအောင်အဲ့တော့ဆွမ်းသာမနေ့ဖန်တော့ကိုအကုန်ပြင်ဆင်ထားပြီပြီအဲ့မဲ့ကျောင်းနေဘုန်းကြီးမနေပါဘူးသူကစက်စုရှင်တဲ့စိတ်ကလည်းနည်းနည်းရှိနေဒီကျောင်းတခါကြီးအာခင်တို့ဆရာတို့တဲ့ဘာလည်းမပြင်ထားမလဲပေါ့ကြည့်ရှင်တဲ့စိတ်ကလည်းရှိသေးတယ်အဲ့တော့မလိုက်ဘူးပြောတော့သူကလိုက်သွားမနေ့ကျတော့သူထလိုက်သွားတော့မနေ့ကျတော့တပိတ်လွယ်ပြီးတော့အဲ့ဒီအိမ်ကိုလိုက်သွားသူဟင်းခွက်တွေလိုက်ကြည့်တခွေချင်းခွက်တွေလိုက်ကြည့်တယ်ဟင်းခွက်တွေကြည့်ပြီးတော့သူပြောရတယ်အဲ့မှာဒဂါကြီးတဲ့ဒဂါကြီးဟင်းတွေတော်တော်စုံနေပေါ့နော်တော်တော်များတယ်ပေါ့ဟင်းတွေတခုကြံသေးတယ်ပေါ့သူကဟိုကဒဂါကြီးလည်းအကောင်းမှတ်လို့အရှင်မပြောနေပြဘာကြံတာလဲပေါ့ဆိုတော့နှမ်းပြမုတ်ကြံနေတယ်ပေါ့နော်နှမ်းပြမုတ်လို့ခေါ်တယ်ဒီနှမ်းနဲ့ဒီထညာနဲ့ယူထိုးပြီးတော့လှုပ်ထားတဲ့မုတ်တစ်မျိုးပေါ့နော်နှမ်းပြမုတ်နှမ်းပြမုတ်ကြံနေတယ်သူကဒီလိုပြောလိုက်တယ်အဲ့ဒါဆဲလိုက်တာပဲဒါနှမ်းပြမုတ်ကြံလည်းပြောတာဆဲလိုက်တာပဲသူ့ရဲ့မျိုးရိုးကိုဆဲတာဟောဒီသတင်းကြီးဒီအရင်တုန်းကသူကနှမ်းမုတ်ရောင်းခဲ့တဲ့လူသူကသူကငကြိုးငင်တာကိုပြန်ဖော်တဲ့သဘောပဲသူကအခုချိန်မှတော့မျိုးမှတတိလာဖြစ်နေတာဒါပေမဲ့အရင်တုန်းကသူကသူ့ရဲ့မျိုးရိုးကဒီနှမ်းမုတ်ကိုရောင်းတဲ့မျိုးရိုးအဲ့ဒါကိုသူကငကြိုးငင်တာဖော်တဲ့နေတဲ့တခါကြီးလည်းဒီမှာနှမ်းပြမုတ်တစ်ခုကြံပါသေးတယ်ဆိုရွက်ပြောလိုက်တာသူကအဲ့တော့တခါကြီးကသဘောရှင်းသဘောပေါက်လာပြီလားလူကတော့ဒီပညာရှိဆိုတဲ့ခါကျတော့နည်းနည်းသဘောပေါက်သွားအဲ့ဒါနဲ့ဘုန်းကြီးကိုပြောတာပဲအရှင်မရအရှင်မရကိုဒီပုံပြတစ်ခုပြန်ပြောဘုန်းကြီးကတခါကြီးကလည်းမနေဘူးပြန်ပြောတာရှင်မရတို့တော့ပုံပြင်ပြောမယ်နော်ရင်လုံးကားတဲ့နော်ကုံတယ်တွေတဏျာမတဏျာကုံတယ်သွားကြတယ်ကုံတယ်တဲ့ကမှာသူတို့မှာတဲ့ဟိုကျက်မကလေးတစ်ခေါက်ပါလာတယ်တဲ့ကုံတယ်တွေမှာလမ်းမှာအဲ့ကျက်မကလေးကဟိုလမ်းတစ်ခုမှာကြီးကန်းနဲ့ပေါင်းဖော်ပြီးတော့ကြက်ကလေးတွေမွေးလာတယ်ပေါ့သူကကြက်ဖို့တော့မရှိဘူးကြီးကန်းအဖို့နဲ့ညားပြီးတော့ကြက်ကလေးတွေမွေးလာတယ်ကျက်မကအဲ့တော့အဲ့ဒီကြက်ကလေးတွေကသူကကြီးကန်းလည်းမဟုတ်ဘူးကြက်လည်းမဟုတ်ဘူးအဲ့တော့ तू อ่ะတခါတလေကြက်လို့អော်ជីណိတ်စိတ်ပေါ်ပြီးတော့ကြက်လို့អော်မယ်ဟဲ့ဆိုတော့អော်လိုက်တဲ့ခါမှာတဲ့ तू อ่ะเนาะ तू อ่ะអុកលីអាဆိုយកထွက်သွားတယ် तू อ่ะអុកលីဆိုတာကြက်တန်អាဆိုတာជីកန်းတန်အဲ့တော့အတန်ကជីកန်းကြက်တန်တက်တက်မထွက်ဘဲနဲ့ជីកန်းတန်မှာတွဲပါနေတယ်တခါတလေကြက်တော့ तू ជីစိတ်ပေါ်ပြီးတော့ជីလို့អော်မယ်ဟဲ့ဆိုပြီးတော့អော်လိုက်တဲ့ခါမှာကျတော့အာអុកលីလို့ထွက်သွားတယ်တဲ့ तू อ่ะအဲ့တော့အဲ့ဒီလိုပဲတဲ့အရှင်ဘုရားဟာတဲ့အဲ့တိုင်းပဲတဲ့ तू ပြောတယ် तू อ่ะပြောတယ် तू อ่ะ
ဆိုတော့ဟောဒီကဘုန်းကြီးလည်းပညာရှိတဲ့သဘောပေါက်တယ်သူဒီကဘာဆိုတာသဘောပေါက်တယ်သူကဆိုတော့တာသနာတော်မှာပြောဆရာစကားတော့ခြားသလားပေါ့သူကယတနာ၃ပါးဘုရားရှင်ဟောထားတဲ့တုတ်တန်ပြီးတဲ့မှာဝိနည်းတရားတွေအများကြီးရှိတယ်အရှင်မြတ်ပြောဆရာကျတော့ဒီနှမ်းမုံကိစ္စကိုပြောရသလားပေါ့သူကအဲ့တော့အရှင်မြတ်ဟာကြီးကန်းလည်းမဟုတ်ချက်လည်းမဟုတ်ဘူးတဲ့ယဟန်လည်းမဟုတ်လူလည်းမဟုတ်ဆိုတာအဲ့လိုပြောချင်သူကတော့ယဟန်လည်းမဟုတ်ဆိုတာဒီလိုစကားပြောယဟန်တော်ပြောမယ့်စကားလည်းမဟုတ်ဘူးလူမာတော်မှလူကြီးလူကောင်းကဒီလိုစကားမပြောဘူးသူကအဲ့တော့လူကြီးလူကောင်းတွေလည်းဒီလိုစကားမပြောဘူးယဟန်မှန်တဲ့ဒီစကားမပြောအဲ့ဒါအရှင်မြတ်လူလည်းမဟုတ်ဘုံကြီးလည်းမဟုတ်ဘူးသူကတော့ပြောလိုက်သူကအဟိုဟိုကောင်းလေးရာကြီးကန်းလည်းမဟုတ်ဘူးချက်လည်းမဟုတ်ဖြစ်နေအရှင်အဲ့လိုပြန်ပြောလိုက်တာသူကအဲ့တော့ဘုံကြီးကတအားစိတ်တိုးတာသူကနော်အာမင်းကြောင့်ငါမနေဘူးရော့တော့ပြန်ယူဆိုတော့သူကတောင်းတကောတော့တွေပြန်အပ်ပြီးငါသွားတော့မယ်သူကဘုရားသွားတိုင်မှာသူကဘုရားသွားတိုင်မှာဘောသူကနော်ဘုရားကသွားတိုင်မှာသူကဆိုတဲ့အခါကျတော့ဟိုတောင်းတကောလည်းခုနပြောအရှင်မြတ်အဲ့ဆိုလို့ရှိရင်မြတ်စွာဘုရားကိုအပြည့်စုံ6နော်တပည့်တော်ပြောတဲ့စကားအရှင်မြတ်ပြောတဲ့စကားအပြည့်စုံ6တချို့ကလည်းမဟုတ်ဘူးလေကိုအပြစ်လုပ်ပြီးတော့ကိုအပြစ်မပြောဘူးသူကသူများပြစ်ကရင်ကျူရင်ဥအောင်ပြောတာလေနော်လူတဘာဝကိုသိထားတဲ့တခါကြီးကအရှင်မြတ်ဘုရားကိုတွားလျှောက်ရင်တပည့်တော်ပြောတဲ့စကားကိုအပြစ်ဆုံးချောင်းအရှင်မြတ်ပြောတဲ့စကားအပြစ်ဆုံးချောင်းအဲ့ဒါအရှင်မြတ်တပည့်တော်ပြန်တောင်းမရမယ်သူကတခါကြီးလည်းပြောနေတာအရှင်မြတ်ပြောပြန်တောင်းမရမယ်တဲ့ဟိုကလည်းဘုန်းကြီးကစိတ်တူတူနဲ့ကျောင်းကနေဆင်းပြီးတော့မြတ်စွာဘုရားစီတွားလျှောက်မြတ်စွာဘုရားအဲ့ဒါမင်းမားတယ်လေပြန်တောင်းမရမယ်လို့ပြောတယ်ကျောင်းတခါကြီးကိုပြန်တောင်းမယ်ဆိုတော့ပြန်တောင်းမယ်ခိုင်းလိုက်တာလေအဲ့လိုမျိုးထုံနေစင်တာရှိတယ်ဆိုတော့အဲ့မှာဆိုရင်ဟိုဘုန်းကြီးကနေပြီးတော့သူကနှက်ပြုတ်လို့ပြောလိုက်တာသူရဲ့အတန်ပွဲကြောင့်ကိုဆဲလိုက်တာပဲနော်အဆဲတာပြောတာအဲ့တော့ဆိုရတာကဟိုလိုမျိုးငါနဲ့ပြောမှဆဲတာမဟုတ်ဘူးအခုအဲ့လိုမျိုးပြောလိုက်ရှင်လည်းဆဲတာပဲနော်ငရဲသွားမဲ့ကောင်ကြီးတိစံဖြစ်မဲ့ကောင်ကြီးသွားပြောအဆဲတာပဲလားနော်ဆဲတာနော်အဖြစ်ဆဲတဲ့ဥစ္စာပဲဟဲ့လားမျိုးဒါလူတွေလည်းတတိထားမှာနော်ကျွန်တော်ဒါဝီနီဆိုပေမဲ့လည်းဒီဆဲတာကြောင့်လူတွေလည်းဆိုင်နော်ဒါဆိုလူတွေမှလည်းဒါဥစ္စလို့ဆဲတဲ့ဥစ္စာမှာဒုစရိုက်ဆဲမှာနော်ဝစီဒုစရိုက်ထဲမှာလေဆဲတာပါလေနော်ဒီဖုဒ္ဓဘာသာလို့ပါလို့ဆိုတာဆဲတာပဲလို့ဟုတ်တယ်သူကနော်တတိထားစရာလေးတွေ။နောက်နံပါတ်3ကရဟန်းချင်းချင်းဂုံးနိုင်လျင်ပါစိတ်အပတင်ကြီးပေါ့နော်။ဂုံးနိုင်စကားမပြောရဘူးပေါ့နော်။ရဟန်းချင်းချင်းဂုံးနိုင်ပါစိတ်ပေါ့။အဲ့တော့ရဟန်းနဲ့လူနိုင်ဂုံးနိုင်တော့ပါစိတ်မဟုတ်တော့ဘူးဒုက္ခက။လူချင်းချင်းဂုံးမတက်ရဘူး။ကိုရင်နဲ့လူနဲ့ဂုံးမတက်ရဘူး။အဲ့တော့ဘသူကဘသူကမှဂုံးတိုက်လို့မရဘူးပေါ့။ရဟန်းချင်းချင်းဂုံးနိုင်တော့ပါစိတ်ပေါ့။လူကဂုံးနိုင်ရင်တော့သင့်လျှော့ဒုက္ခအပတ်လို့ခေါ်တာနော်။ဂုံးနိုင်စကားလုံးဝမပြောရဘူးပေါ့။โอ้แม่งบดุอ่ะโหดูอ่ะดีโลပြောတယ်ဟဲ့ဒီတော့ဒီလိုပြောတယ်ဟဲ့ဆိုတော့ဟိုစကားဒီပိုဒီစကားဟိုပုံမလောက်အောင်ရဟန်းဆိုတာအဲ့လိုမျိုးနှစ်ဖက်ချုပ်မလောက်အောင်နော်နောက်နံပါတ်4ကတော့တမိုးဒီယန်ဒီတော့ကြောင်းအိမ်နိုင်နော်လူသားမနေတော့နဲ့အတူ၃ညတဲ့အလွန်အိတ်လင်ပါစေပဲတင်တာအကျတုံးရှင်းရခဲ့ပြီနော်ဟိုတို့အမိုးတူအကာတူတဲ့အောက်မှာဒကာတွေနဲ့နော်၃ညတိတိအိတ်ခွင်၃ညတိတိအိတ်လို့ရတယ်၃ညတဲ့အပူအိတ်လို့မရအောင်ဒါအကျတုံးတော်တော်လေးရှင်းရခဲ့ပါပြီနော်ဒီတိုက်ခန်းတွေမှာလည်းမရအောင်နောက်နံပါတ်5ကတော့တမိုးဒီယန်ဒီတော့ကြောင်းအိမ်နိုင်မြို့သမီးနဲ့အတူနော်ညအချိန်တိုင်းအိတ်လျင်ပါစေအပတင်သူက၃ရက်မဟုတ်တော့ဘူးနော်မှောင်တာနဲ့ကိုသူကအပတင်ပြီမှောင်တာနဲ့ကိုသူကအပတင်အဲ့တော့နေကင်းမဲ့အိမ်တော့ရဒီဝီနီကထူးဆန်းတာနော်လူသဘောနဲ့ကြည့်မယ်ဆိုရင်တော့အချင်းပြနေကင်းအိမ်ညအတူတူပဲလို့ပြောမှာပဲဒါပေမဲ့ဝီနီမှာဝီနီရဝီနီပဲအဲ့တော့သွားပြင်လို့မရဘူးနော်ဖခင်ကဒီလိုပဲထားခဲ့တာဒီတိုင်းပဲသွားမှာပဲအဲ့တော့နေကင်းမဲ့အိမ်အပတင်မတင်ဘူးညပိုင်းအိမ်အပတင်တယ်နော်ဒါသဘောနဲ့ကြည့်မယ်ဆိုရင်အတူတူပဲလို့ထင်ကောင်းထင်မယ်ဒါပေမဲ့ဥပဒေကဥပဒေပဲပြင်ခွင့်မရှိဘူးနော်ရင်ခွင့်မရှိဘူး။အဲကြောင့်ကိုတခါတခါကြရင်ကိုကမကြိုက်တာကိုဖရာဥပဒေမှာလောက်အောင်ကိုမကြိုက်ဘူးကိုမကြိုက်ဘူးပြောဖရာစကားမလုံးနဲ့။အားရှင်မကြိုက်နေခင်းအဲ့လည်းအဘက်တင်လည်းတော့မပြောအောင်ဒါ။ဖရာကမသိဆိုမသိဘူးပဲ။အဲ့ဒါကိုကသိခိုင်းလို့မရအောင်နော်။ဒါပေမဲ့ဝင်းနေတခုထပ်ပေါ်လာတာကအဲ့ဒီမှာဒီမှာတော့မပါဘူးပေါ့။နေခင်းမကျိန်းလို့ချင်းရဲတော့တကားပဲအရာပဲ။တော့တကားပဲဖွင့်အိမ်လို့မရအောင်။သူစံတာဖြောင်းပြန်တကားညပကြိုက်ဖွင့်အိမ်လို့ရတော့ပြန်မသူက။အဲ့ဒီဝင်းနေရ။တော့နေခင်းမကြိုက်ရင်တကားပဲအိမ်ညပကြိုက်ဖွင့်အိမ်လို့ရတယ်။နေခင်းဖွင့်အိမ်အဘက်တင်တယ်ညာဘက်ကျတော့ပိတ်အေးဖွင့်ရင်သဘောပဲသူကအဲ့လိုလဲဝီနည်းရှိတယ်သူကနော်အဲ့နံပါတ်6တိနာလဲတော့ယောက်ျားအဖော်မရှိပဲအမျိုးသမီးအားရှောက်ခွန်းတဲ့အလုံးတရားဟောလိုက်ရင်ပါစရာပဲတင်ဒါလည်းပြောပြီးသားနော်ဒါလည်းဦးဇင်းတို့တရားဟောတယ်ဆိုတော့ပါဠိလိုဟောတာပြောခဲ့ပြီနော်မြန်မာလိုဟောတာရတယ်အင်္ဂလိပ်လိုဟောတာရတယ်ပါဠိလိုတသက်ရှောက်ခွန်းဟောခြင်းရှောက်ခွန်းဆိုတဲ့နေရာမှာလဲဝကြပေါ့နော်စန်တက်နေနဲ့ပြောတာပါအဲ့တော့6ဝကြပြအောင်မဟောရဘူးလို့ပြောတာပါဂါရာနေနဲ့ပြောမယ်ဆိုလို့ရှိရင်တဂါဒါထက်ဝက်ပေါ့နော်တဂါဒါခွဲမဟောရအောင်ပေါ့တကယ်တော့ခွဲခေါ်လို့ရတယ်အဲ့တပုံမခေါ်ရဘူးပေါ့နံပါတ်ခုနှစ်ကမိမိရထားသောတရားထူးကိုလူသားမနေရပြောလိုက်ရင်ပါစရာမတင်အဲ့ဒါတရားမတရားမတာဒီနေ့ကတရားထူးတဲ့ခေတ်နော်တချို့ကပြောတာပေါ့ငါသောတာပန်ငါယဟန်တာငါအနာဂံဆိုပြီးတော့ထုတ်ဖို့ပြောတာမပြောပါဘူးနော်လူသားမနေကိုတရားထူးတရားမြတ်ပြောခွင့်မရှိတာလူကိုလည်းပြောခွင့်မရှိဘူးကိုရင်ကိုလည်းပြောခွင့်မရှိဘူးယဟန်ရှင်းရှင်းတော့ပြောလို့ရတယ်ယဟန်ရှင်းရှင်းတော့ဒါတော့မပြောတယ်ဆိုရွေချက်ကကြွားရွေစိတ်မဟုတ်ဘူးသူ့ကိုထရာတဲ့တစေရှင်လို့နော်ကိုရဟန်းရှင်းရှင်းကိုဒီခေတ်မှာတကယ်အထောက်အဖြစ်ပါသေးတယ်ဆိုတော့သိစေရှင်တို့သူ့ကိုပြောပြတာเนาะကြွားလို့စိတ်လုံးဝမပါဘူးတချို့ကဟိုဒီခေတ်မှာအထောက်အဖြစ်ပါဖို့လို့စိတ်တက်ကြနေတယ်မဟုတ်ဘူးငါကိုယ်တွေငါအထုတ်ထားတာငါသွားတာမဖြစ်နေပြီအဲ့မင်းအထောက်အဖြစ်တယ်ဆိုတော့အားပေးစကားပြောတာရှင်းရှင်းရတယ်လူကိုတော့လုံးဝမရအောင်
เนาะลูกก็တော့บากิสันน่ะมาပြောလို့မရအောင်เนาะလူကိုပြောလို့မရအောင်ကိုရင်ကိုလုံးဝပြောလို့မရအောင်အဲကြောင့်ကိုရတဲ့တရားကိုလုံးဝပြောလို့မရအောင်ငါဘာတရားရထားပြီးပြောခွင့်မရှိဘူးဟာတရားတရားပြအောင်ပြောလဲပြောခွင့်ရောမရှိတာเนาะတရားတရားပြအောင်လဲပြောခွင့်မရှိဘူးဟိုကရဟန်းရှင်ချင်းမပြောခွင့်ရှိတာ तू อ่ะเนาะရဟန်းရှင်ပြောခွင့်ရှိတာ तू อ่ะအဲ့တော့ဒကာဓမ္မတွေလည်းတတိထားမှာကတန်ဃာတော်မြတ်တော့မမေးနဲ့เนาะဆရာတော်ဘာတရားပြတော့မမေးနဲ့ဆိုပြောတာเนาะတို့ကလည်းသိချင်းပြီးသစ္စာပြီးသွားပြန်ရှင်းရတော့ဟိုဘယ်ဆင်းရောက်ပြီလဲပြောတာငါတတရားဆင်းရောက်ပြီငါပထမဆင်းရောက်ပြီချုပ်ပြောတာပေါ့နော်အဲ့တော့သူကမဟုတ်ဘဲနဲ့ပြောရင်လည်းဘုန်းကြီးကလည်းကပါသေးကြအောင်ပါအဲ့တော့ဟုတ်ရဲ့တန်းနဲ့ပြောရင်လည်းအဘကမလွတ်ဘူးနော်တကယ်ရရင်လည်းမလွတ်ဘူးမရရင်လည်းမလွတ်ဘူးဟုတ်ပြီနော်အဲ့တော့ရရတဲ့ပုဂ္ဂိုလ်ကိုပြောခဲ့ရင်လည်းအဘသင်တာပဲမရဘဲနဲ့ပြောရင်လည်းအဘသင်တာပဲမရဘဲပြောရင်တော့ပါရာဇီကကြမယ်ရရတဲ့တန်းနဲ့ပြောရင်လည်းဒီပါစေရပဲသင်တယ်ဘလို့ပဲပြောအဘကတော့လုံးဝမလွတ်ဘူးနော်အဲ့တော့အရိယာပုဂ္ဂိုလ်တွေကအဲ့လိုမျိုးအလုံးမလွတ်ပါဘူးနော်တခါတော့ကဥစ္စံတို့ဒီလိုလေပြဿနာကအဲ့ဒီမြတ်စွာဘုရားလက်ထက်တုန်းကဝဲကုမှုတာမြေကန်းဆိုတာရှိတယ်အဲ့ဒီမှာအငတ်ပေးဆိုင်တာပေါ့အိန္ဒိယနိုင်ငံခဏခဏအငတ်ပေးဆိုင်တယ်ဆိုတော့နော်အငတ်ပေးခဏခဏဆိုင်တော့အဲ့လူတွေကငတ်ပြီဆိုရင်ဘုန်းကြီးတွေမလူတော့ဘူးလေဆိုဘုန်းကြီးတွေစက်ငတ်မှာတော့လူတွေငတ်လို့ရှိရင်နော်အဲ့ဘုန်းကြီးတွေလည်းမလူတော့ဘူးအဲ့တော့ဘုန်းကြီးတွေမှာစွန့်ငန်သွားလဲစွန့်သိမ့်မရတော့ဘူးအဲ့လိုဖြစ်လာတာဖြစ်လာတော့ဘုန်းကြီးတွေကစဉ်းစားရတာပေါ့နော်အေးတို့တွေကိုလည်းလူမဲ့လူလည်းမရှိတော့ဘူးနော်ဘယ်လိုလုပ်ရင်ကောင်းမလဲဆိုတော့စဉ်းစားတယ်တပားကအကြံပေးတယ်အဲ့လိုဆိုလို့ရှိရင်တို့လူတွေခိုင်းတာလုပ်မယ်သွားဘုန်းကြီးတွေအကြံပြုတယ်လူတွေခိုင်းတာကိုလုပ်ရင်တို့စားကြရတော့ရမှာပဲနော်ကူလီသဘောပေါ်တော့လူတွေပါခိုင်းမလဲခိုင်းတာကတော့ဝိုင်းလောက်ကြမယ်တပားဟာမကောင်းပါဘူးတဲ့ပင်မနဲ့အဲ့လိုကောင်လုပ်နေတယ်ပေါ့နော်နောက်တစ်ပါးကြားဆိုရင်ငါတို့လူတွေကိုအကြံပေးမယ်အကြံပေးရရှိတော့လူတွေလဲထွင်ဘလို့ထွန်းကုန်းတယ်ဘလို့ကုန်းသွဲငါတို့စီးပွားရေးနဲ့ပတ်သက်ပြီးအကြံတွေပြုကြမယ်ဟာဒါလည်းမကောင်းဘူးတဲ့ဆိုတော့နောက်တစ်ပါးနောက်တစ်ပါးအကြံပြုတယ်အဲ့လိုဆိုရင်လည်းတို့တရားထုတ်တရားမြတ်တွေကိုပြောကြမယ်ဘယ်ကိုတော့ဘာရပြီဘယ်ကိုတော့ဘာပြောကြမယ်ဆိုတော့အဲ့ဆိုလူတွေကြင်ညိုလောက်တယ်ပေါ့တော့တကယ်လည်းအမှန်လူတွေကအဲ့တော့ကျတဲ့သဘောကြတာနော်ဘယ်ဆရာတို့ကဘာတကိုးရှိတယ်ဟုတ်ဟုတ်မကိုယ်လည်းမပြူတာမဟုတ်သွားတာပဲဆိုနော်သူများပြောတယ်သွားကြတာပဲနော်ဟုတ်ဟုတ်မဟုတ်သွားကြတာအဲ့ဒီအကွက်ကိုဖုံးကြီးနေကောင်းကောင်းပိုင်ထားတယ်ပေါ့နော်ဒီဖုံးကြီးနေရတာအဲ့တော့တတိယဖွဲ့ကအကြံပြုတာသဘောကြဟာဟုတ်တယ်အဲ့ကြံမစိုးတဲ့အေးစစ်စစ်နဲ့စိန်ကြတဲ့ဒါနီလန်းပဲပေါ့နော်ဆိုတော့ခုနကလူလုံးလောက်တာပင်ပန်းသေးတယ်လေအဲ့တော့အခုဆိုရင်တဲ့နေနေလွတ်လိုက်တာပြီးသွားပြီလားဟာငါတို့ဘယ်ကိုတော်ကသောတာပန်ဘယ်ကိုတော်ကယဟန်တာဘယ်ကိုတော်ကတကိုးရှိတယ်ဘယ်ကိုတော်ကဒိဋ္ဌံဘလို့အောင်ထားတာလို့စကားဟားလိုက်အဲဆိုရင်တော့လူတွေမရှိမရှိမှနေစုပြီးကိုလာလူလိုက်မယ်ဆိုတော့အာအကုန်သဘောတူတယ်တင်းလွှင့်တာပေါ့အာတို့ကြောင့်တိုက်ကဘယ်ကိုတော်ကမာရထားတာဘာရထားတာဆိုတော့အကုန်တင်းလွှင့်ကြတာဒါကြောင့်လူတွေကလည်းအဲ့ခါကျတော့ဟာဟုတ်တယ်အေးတို့ရွာမှာတို့ကြောင့်မှာယန္တာတွေရှိတယ်တဲ့သောတာပန်တွေရှိတယ်ဆိုတော့လူတွေကအိုးချက်ချက်ဖြစ်ကုန်ကြတာအဲ့တော့မစားမဲမတို့မစားရမတောက်ရနဲ့ဖွက်ထားတဲ့ဟာလေးကိုထုတ်သူတို့မိဘတော်မှမတရာပဲထွက်ထားတဲ့ဥစ္စာကိုထုတ်သူတို့အဲ့ခါကျတော့သူကနော်ကိုယ့်ရဲ့သားသမီးကိုတော့မှမကြွေးဘဲနဲ့ဖွက်ထားတာရှိတယ်သူတို့ကတကယ်အရေးကြုံရင်စားမဲဆိုတော့ဖွက်ထားတာရှိတယ်အဲ့ဒါလည်းကိုထုတ်တာသူတို့ကအဲ့ခါကျတော့လူတွေကအတော်အံ့ဩကြကောင်းတာနော်ဖုန်းကြီးတွေကလည်းအဲ့အကွက်ကိုပိုင်တယ်သူကနော်အဲ့တော့မစားရမတောက်ရအမေအဖေသားသမီးတွေကိုတော့မကြွေးရဘဲလို့ဖွက်ထားတဲ့ပစ္စည်းအကုန်ထုတ်တာထုတ်ပြီးတော့ဖုန်းကြီးတွေကိုသွားထူတာဖုန်းကြီးတွေကဝါဖြိုးကုန်တယ်ခလုံးသွားတာအဲ့ဒီစားတော့တွေစားပြီးတော့ဝါတုတ်ကုန်တယ်ဖုန်းကြီးတွေကနော်ဇင်ကြနော်ဘာမှလည်းစကားလေးတစ်လုံးပဲဟားလိုက်ရတာပဲရှိတယ်အကုန်လုံးယောက်လာကြတာလူတွေရဲ့သဘောတရားပေါ့နော်အန်ဟောကြတော့ကောင်းတယ်ပေါ့နော်အသောတာပန်သက္ကရာကအနာကယဟန်တာဆိုသတင်းကြတဲ့ကြောင့်အုံကုန်ကြတာပဲအဲ့တော့သတင်းကြွတော်ထုံးတဲ့နိုင်မြတ်စွာဘုရားသွားကြတော့ဘုရားမင်းလားဟာမင်းတို့ဘယ်လိုလဲအဆင်ပြေလားဝတ်တုံနေကြတာပေါ့ဘုရားမင်းတော်တော်ဝနေကြတာပါသူများတွေငက်ပြီးငက်နေပြီးနေတာမင်းတို့ဘယ်လိုဝနေတာလဲဆိုတော့သူတို့ကလည်းမလိမ်ပါအောင်လျှောက်တယ်ဒီလိုတို့ကတော့ဟုတ်တယ်ဘာကြောင့်ဝတယ်လဲဒီလိုဒီလိုလှုပ်လို့ဝတာဘုရားဆိုတော့လျှောက်ပြတယ်ဆိုတော့ဟာမြတ်စွာဘုရားစူလို့တာပဲတော့နော်ဒီလိုလှုပ်ရသလားဆိုပြီးတော့အဲ့ကြောင့်မြတ်စွာဘုရားကကိုမှရှိတဲ့တကယ်တရားထုတရားမရှိပါစေဘူးပြောခွင့်မရှိတာနော်အဲ့တော့ဒီလိုတရားထုတရားမြတ်ကိုအရိယတရားခေါင်းတွေပြောသလားဆိုတော့မပြောပါဘူးတဲ့ပုထုဇဉ်ကပြောတာပါတဲ့မဥပမာဆိုရမလို့မဒကာရဲထုံးကတောထားပဲဖြစ်နေတယ်မသူမပြောဘူးဒကာဘေးကတယောက်ကပြောမှာအေးငါတကယ်ချင်းမောင်ရဲထုံးကတော့တောထားပဲဖြစ်နေပြီးတော့ဘေးကလူကပြောတာအဲ့အရိယတွေကိုယ်တိုင်ကလုံးဝမပြောနှုတ်ကမပြောဘူးစာထဲမှာပထမဦးသိထင်လိုက်တာကအရိယတွေကိုယ်တိုင်ကပြောသလားလို့ထင်လိုက်တာနောက်ထက်ကရာပြန်ကြည့်တဲ့ခါကျတော့အရိယတွေကလုံးဝမပြောဘူးပုထုဇဉ်တွေကပြောတာဘိဒံကပုရုษရှင်ယဟန်နေရတို့เจ้าနိုင်မှာဘသူကယဟန်တာဖြစ်နေပြီတို့ဆရာတော်ကြီးကသောတာပန်ကြီးတို့ဆရာတော်ကအနာဂံကြီးဆိုတော့ထုတ်ပြောတာเจ้าကတခါတည်းเจ้าကတခြားပုဂ္ဂိုလ်တွေထုတ်ပြောတာเนาะယဟန်တာအရိယတွေကလုံးဝမပြောဘူးအဲဒါတတိယအကြောင်းအရိယပုဂ္ဂိုလ်ပြောတယ်ဆိုရင်ဒါမဟုတ်သေးဘူးနည်းနည်းစဉ်းစားတခါကြီးတို့ဟုတ်ပြီเนาะဒါဟိုတို့ပုဂ္ဂိုလ်တယောက်ဒီအရိယဖြစ်ဖြစ်ကုန်တော့ဓမ္မတွင်တိုင်လို့ပြဝိနည်းနဲ့ပါတိုင်ရတယ်အရိယတို့ဒီဝိနည်းတော်ကိုသိရတဲ့ဘယ်တော့မှမပြောမဖောက်ပြဘူးเนาะအရိယတို့မြည်ဒီဝိနည်းကိုသိတဲ့နဲ့လုံးဝမလွန်ကျူဘူးเนาะအကြောင်းမသိလို့ပါဆိုရင်တော့ဟိုတို့မသိတယ်ဆိုတဲ့နာမမျိုးရှိတယ်တို့ပဏ္ဏတိဝိဇ္ဇနဲ့လောကဝိဇ္ဇပဏ္ဏတိဝိဇ္ဇဆိုတာကဘာသိခရတိခါပုံတွေဟိုသင်္ကန်းတွေဘာတွေဝတ်တက်ခါမှာဒူအောက်ကိုလက်ချက်သိချမယ်လို့ဒါနဲ့မသိဘူးမသိဘူးလေအဲ့ဒါမျိုးကြတော့သောတာပန်လည်းလူကျူးမှာပဲ
ဘာသူမှဝင်နေမသိဘူးတာဝင်နေမသိဘူးတော့သူတင်းကြီးအရှိန်ဝင်ချင်ဝင်မှာတော့ဒါတော့ပြုံးလုံးဖင်ရအောင်ဒါပန်နေတိဝိဇ္ဇခေါ်တယ်ဒါအကုသို့မဖြစ်တဲ့အဥစ္စာလေဝင်နေမသိတော့သူဒီတပ်ပင်တွေဘာတွေခုတ်ချင်ခုတ်မယ်လက်တွေဘာနှုတ်ချင်နှုတ်မယ်နော်ဒါပေမဲ့ဒီလောကဝိဇ္ဇလို့ခေါ်တယ်အကုသို့ဖြစ်တဲ့ဝင်နေတွေရှိတယ်အကုသို့ဖြစ်တဲ့ဝင်နေကိုကျတော့လုံးဝမလွန်ကျူးတော့သူကသူ့ရဲ့သောတာပတိမရဆွမ်းအားဖြင့်သူကလှုပ်ချင်တဲ့စိတ်ကိုမရှိတော့တာအကုသို့ဖြစ်နိုင်တဲ့အလုပ်တွေမှာလုံးဝလှုပ်ချင်တဲ့သူမရှိတော့အဲ့လိုမျိုးအဲ့တော့ဝိနည်းမှာနှမျိုးရှိတယ်အကုသိုလ်ဖြစ်တဲ့ဝိနည်းအကုသိုလ်ဖြစ်တဲ့ဝိနည်းအဲ့တော့အကုသိုလ်ဖြစ်နိုင်တဲ့ဝိနည်းမှာနှမျိုးအရိယာတွေကလုံးဝမလုပ်ဘူးသိတယ်မသိတယ်မလုပ်တော့ဘူးလုပ်ချင်တဲ့စိတ်မရှိလို့နော်လုပ်ချင်တဲ့စိတ်မရှိလို့အဲ့တော့တိသွားပြီဆိုရင်လည်းလုံးဝအကြောင်းမပြတော့အကြောင်းမချက်မပေးတော့ဘူးအသက်ကသာအဆုံးသားမယ်လုံးဝမလွန်ကျူးတော့ဘူးညမဆောဘုရားကဦးဇင်းတို့ဒီအံ့ဖွယ်ချစ်ပြသာသနာထဲမှာဟိုမမတာဝကဇီဝိတဟေတုပိနတ်တေကမဏိဆိုတာလေငါရဲ့အရိယာတာဝကဖြစ်တဲ့တားတော်များဟာအသက်ပင်သေးပါစေငါပညာထားတဲ့ဝိနည်းကိုတော့ဖောက်ပြမှာမဟုတ်ဘူးဆိုတာဘုရားကအာမခံပြီးသားဘုရားစကားဘယ်တော့မှမမှားဘူးနော်အဲ့တော့သိရင်တော့မလုပ်တော့ဘူးမသိရင်တော့သူလုံကောင်းလုပ်လိုက်မယ်ဟုတ်ပါပေါ့ရဟန်းတော်တွေကငွေလူမခံကောင်းဘူးဆိုတာကိုမသိရင်ကင်လိုက်မယ်တောတာပဲရဟန်းတော်ကငွေလူခံကင်နိုင်သေးတယ်သူမသိခံရင်လေငွေလူခံလို့မရဘူးဆိုတာသူမသိခံရင်ကင်လိုက်မယ်တောတာပဲဝိနည်းထဲမှာလည်းပါတယ်တောတာမှန်သည်မသိရင်တော့ငွေကင်နိုင်သေးတယ်ငွေလူခံနိုင်တယ်ဒါပေမဲ့သိသွားရင်တော့လုံးဝပဲစိတ်ရှင်မပေးဘူးငါကတော့တော်တယ်ပဲဖြစ်လို့ငါမသားရဘူးသူများအတွက်ကရင်မရှိဘူးတော်တယ်ပဲမှာမရှိလုံးဝမရှိဘူးသူများအတွက်ငါကရင်ပေးရပါဆိုလုံးဝတော်တယ်ပဲမရှိဘူးနော်ဘာသာဝီနီကိုသိသွားပြီဆိုတော်တယ်ပဲဘယ်တော့မှမလုပ်တော့ဘူးမသိရင်တော့သူလုံးအောင်မှာငွေကရင်မှာမသိရင်ကရင်မှာနော်အဲ့ဒါကြောင့်သူတို့စာပေထဲမှာတိတိကျကျရှိတယ်ဒါကြောင့်သူတို့လူတယောက်တည်းအရိယာဖြစ်မဖြစ်ကိုဓမ္မအဖြစ်နဲ့ဆက်သက်ရမယ်ဝီနီအဖြစ်နဲ့စစ်ဆေးရမယ်ဘာသာအရိယာတွေဟာဝီနီကိုလုံးဝမချုပ်ပါဘူးဝိကလဘောဇနာအတက်နဲ့ကောက်ွယ်တယ်နော်ဝိကလဘောဇနာပတ်သက်လာအရိယာဒီလုံးဝမလွန်ကျူးတော့ဘူးဖယားရှင်ဝီနီမရှိခင်ကတည်းကဝိကလဘောဇနာလုံနေဆိုတာပတ်တန်းနဲ့မှာရှိတယ်ဝိကလဘောဇနာကအစောပိုင်းမှာဝိနည်းမရှိတော့နောက်မှပြင်ညတာဘုရားကအဲ့တော့ဝိကလဘောဇနာတိခါဘုတ်ကိုဝိနည်းကိုမပြင်ညခင်ကတည်းကအရိယာတွေကဘယ်တော့မှညတာမစားဘူးနော်အရိယာတွေဟာဝိနည်းရှိသည်ဖြစ်စေမရှိသည်ဖြစ်စေညတာလုံးဝမစားဘူးယဟန်အရိယာပြောတာနော်လူမဟုတ်ဘူးလူမဟုတ်ဘူးယဟန်အရိယာပြောတာအဲယဟန်အရိယာဒီသူကယဟန်ဘုရားနဲ့တောတာပဲဖြစ်သွားပြီဆိုရင်လုံးဝညနေစာလုံးဝမစားတော့ဘူးအသေးသာခံသွားမယ်ဂိလန္နာလည်းကြောင်းမပြအောင်နော်အဲ့လိုရှိတယ်ပေါ့နော်အဲ့လိုခုနကအဲ့ဒီဘာလဲခုနကဘာနဲ့ပတ်သွားတာလားအော်လူသားမနေတွေကိုပြောပြတာနော်တရားတို့တရားမြတ်ကိုလူသားမနေပြောပြတယ်ဆိုတာအရိယဟာမပြောပြဘူးဆိုတာပြောချင်တာပါနော်အရိယသည်မပြောပြပါဘူးနော်အဲတခုနေနဲ့ပြောကြရှိတာကဥစ္စံတို့အခုကတော့ဒီတိခါဘုံကတရားတို့တရားမြတ်ပေါ့အကေလိုအပ်လို့ရှိရင်ပေါ့နော်ဟိုပရိယတ္တိဂုံတွေသီလဂုံတွေကိုပြောခွင့်ရှိတယ်ဆိုတာတခုရှိသေးတယ်တရားတို့တရားမြတ်တော့မဟုတ်ဘူးပေါ့ဟိုကိုစာတတ်တယ်ဆိုတဲ့အကြောင်းကိုပြောမှဖြစ်မဲ့အနေထားရှိတဲ့ခါလေးပေါ့မပြောရင်ကိုရဲ့တရားကိုအလေးမထားဘူးပေါ့အချို့ပြောတယ်လေဆယ်တော်တွေချို့နောက်မှဘွဲနာမယ်တွေကိုဘွဲတစိတ်တွေပါလေကတ်ကြတယ်အဲ့ဒါအပြည့်ပြောလို့တော့မရဘူးတခါတလေတချို့ကလည်းဒီဘွဲတစိတ်မြင်မှလေးစားခြင်းတဲ့သဘောတွေရှိတယ်ပေါ့အဲ့လိုမျိုးဘွဲကိုမြင်မှလေးစားမဲ့ပုံကိုမျိုးဆိုရင်တော့ဘွဲတစိတ်ပြောခွင့်ရှိတယ်ဟိုကြွားတာမျိုးမဟုတ်ဘူးလိုအပ်လို့ပြောတာနော်အဲ့လိုမျိုးဆိုရင်လည်းဒါပြောခွင့်ရှိတယ်စာထဲမှာပါတာကတရားဂုံတော့မဟုတ်ဘူးဒီသီလဂုံတွေပညာဂုံတွေကိုလိုအပ်လို့ရှိရင်ပြောလို့ရပါတယ်ဆိုပြီးတော့ထက်ကရာဖွင့်တော့ရှိတယ်ပေါ့နော်အဲ့တော့တရားတို့တရားမြတ်ကတော့လုံးဝမပြောပါဘူးနော်မပြောပါဘူးကဲမိုက်ပေးလိုက်ပါဘုရားရှင်ကိုယ်တော်ကနေပြီးတော့ကျန်တယ်။ဒီတော့တော့လည်းမရအောင်ဆိုတော့တော့လည်းတော့ထုတ်ပြီးနေလို့ကြားပါတယ်။ဘောနာမလည်းမဆောင်မဲမမအောင်။အဲ့တော့ထုတ်ပြီးကျန်တယ်ထုတ်ပြီးလို့တော့ပဲရမယ်နော်။သူကတကယ်ဖြစ်မဖြစ်ကတော့အများကြီးသူတို့လေ့ကျင့်ရအောင်ပါဆန်းတောက်ပါ။တခါတလေထင်အောင်ထင်မှားတွေအများကြီးပဲ။တရားဆိုတာအမတန်သိမ့်မိပါတာ။အဲ့တော့အများကြီးဆန်းတက်ဖို့သူရတနာပြုဖို့လေ့လာဖို့လိုအပ်ပါတယ်။နော်အဲ့တော့တကယ်ရမရဆိုတာကတခါတလေခုနမတ်တုဖို့တူကလည်းအများကြီးပဲ။ပင်ဝေးတယ်လေကိရိတာမဖြစ်ုံနဲ့လဲဒါမကြပြီလို့ပြောလို့မရအောင်နမူနာတစ်ခုအစင်းပြောပြမယ်မောင်ရဲတုံးတည်တယ်မောင်ရဲတစ်ခါကျင်းနေပြောတယ်နော်ရှင်သက်တဲ့ကိစ္စတော့ဒါပါတော့အဲ့ဒါမပြောတော့ပါဘူးအနာခံရှင်သက်တယ်ဆိုတဲ့ကိစ္စပေါ့နော်အဲ့တော့ဟိုအချင်းကဘယ်လိုလဲဆိုတော့တောတာမယ်ဆိုရင်ဦးဇနုနားလည်ထားတာငါးပါးတိရလုံးဝလုံးတယ်ဟုတ်ပြီနော်အလုံးဒါတိတယ်တောတာမယ်ဖြစ်သွားရင်ငါးပါးတိရလုံးဝလုံးတယ်အသေးသာခံသွားမယ်လုံးဝမချိုးဖောက်ဘူးနော်အဲ့လိုပြောတယ်ဆိုတော့ဒါမြန်မာနိုင်ငံဗုဒ္ဓဘာသာလူမျိုးတိုင်းကအဲ့ဒါကိုနားလည်ထားတယ်။အဲ့တော့ဆိုလိုချင်တာကသောတာပန်ဒီ၅ပါးသီလကိုလေအောင့်အီးပြီးဆောင်ရတာမဟုတ်ဘူး။အဲ့ဒါပြောချင်တာ။ဟိုငါကသောတာပန်ဖြစ်လို့တက်ချင်တဲ့စိတ်တော့ပေါ်ငါသောတာပန်ငါမတက်ဘူးကွာဆိုတော့အဲ့လိုမျိုးမဟုတ်ဘူးသူက။တက်ချင်တဲ့စိတ်ကိုမပေါ်တာ။ခိုးချင်တဲ့စိတ်လုံးဝမပေါ်တာ။ဟောငါသောတာပန်ဂုံကြတော့မှဆိုငါမခိုးဘဲနေလိုက်မယ်ဆိုအဲ့လိုမျိုးမဟုတ်ဘူးနော်။အဲတချို့တော်တော်များများလို့ရှိတယ်နော်။တချို့တက်တော့တက်ချင်လိုက်တဲ့ချင်းနေမှရိုက်ချင်တယ်သူကငါသောတာပန်ဖြစ်နေတယ်လေငါထိန်ဦးမှာပါလေဆိုတော့အဲ့ဒါ노သောတာပန်ပဲ။ဟုတ်ပြီဟုတ်ပြီနော်။သောတာပန်ကအဲ့လိုထိုင်းနေရတာမျိုးမဟုတ်ဘူးသူကတက်ချင်တဲ့စိတ်ပေါ်ကုန်းမပေါ်တာဟုတ်ပြီနော်အရေးတက်ချင်တဲ့စိတ်မပေါ်တာနော်
အဲ့တော့ချင်းတယ်သူများကိုချင်းမတော့ပြတယ်ကိုတော့ချင်းတယ်ဒါပေမဲ့ငါတော့တာပဲလေမဖြစ်ဘူးငါသိခါဟောတာသူကတော့တာမဖြစ်တော့ငါမတော့ဘဲနေမှာပါလေဆိုတော့တာပဲငါအဲ့လိုမျိုးမဟုတ်တာဟုတ်ပြီနော်အဲ့တော့တော့တာပဲဆိုတာကဒီငါးပါးသီလကိုလုံးဝလုံးချင်တဲ့စိတ်ကိုမရှိတော့တာငါလုံးချင်တဲ့စိတ်ကိုမရှိတော့တာအဲ့လိုမျိုးတော့တာပဲဆိုတာကအဲ့တော့တကူးတကာကြီးကိုအောင်းဤသီးခံပြီးထိန်းနေရတဲ့အနေထားမှာမရှိဘူးတော့တာပဲအဲ့တော့အဲ့ဒါလေးစစ်ဆေးလို့ရမှာနံပါတ်1တစ်ချက်ပေါ့နော်အဲ့ဒါမျိုးရှိတယ်အဲ့ကြောင့်ကျွန်တော်အရိယာဟုံးမို့ကိုစစ်ဆေးရမှာတော်တော်လေးရှိပါတယ်နော်အဲ့လိုမျိုးရှိတယ်တော်နေပြီအောင်အဲ့တော့တော်တော်များများထုတ်ပြီးတို့ရအောင်ဘယ်ရမလို့လူတယောက်ကိုတော်တော်ပန်တတ်မှတ်တယ်မတတ်ဘူးဆိုတာဒါဖရာအရိယာတို့ကပဲတတ်မှတ်နိုင်ပါလိမ့်နော်ဖရာရှင်ကပဲဒီပုဂ္ဂိုလ်ဟာဘယ်အဆင့်ရောက်တယ်ဆိုတာတိတိကျကျသိမှာပါမန်ပုဂ္ဂိုလ်တယောက်အနေနဲ့သိဖို့တော်တော်ခက်ပါတယ်နော်အရိယာရှင်ရှင်တော်မှသိဖို့တော်တော်ခက်တဲ့ကိစ္စလေအရိယာရှင်ရှင်တော်မှသိဖို့ခက်တဲ့ကိစ္စအဲဒါကြောင့်ဦးဇင်းတို့ဘာတော့အထင်လွဲမှုတွေအထင်မှားမှုတွေလည်းအများကြီးရှိတယ်အဲကြောင့်လူတယောက်ကိုဒီပုဂ္ဂိုလ်ကတော်တော်ပန်မှာတက္ကရာကမှာအနာကမှာရဟန္တာဆိုတာပြောတာအမတန်ဝင်လေးပါတယ်နော်ဝင်လေးပါတယ်ရှင်ရတော့ဟောကိုကတော်တာပဲဟိုလူလူချင်းပေါ့နော်ငါတော်တာပဲဖြစ်နေပြီငါတမန်ရနေနှမန်ရနေပြီတော့အဲ့လိုပြောကောင်းတာပြောကောင်းမှာတော့မဟုတ်ဘူးခုနကဦးသိန်းပြောသလိုပေါ့ဟိုကိုကတကယ်တော်တာပဲဖြစ်နေတယ်ပေါ့တကယ်တော်တာဖြစ်နေတယ်ဆိုရင်ကိုသူ့ကိုလည်းကိုလိုအထုတ်စေခြင်းလို့တရားတရားတက်စေခြင်းလို့ပြောမယ်ဆိုရင်တော့ပြောလို့ရတာပေါ့ဒါပေမဲ့ तू အနေနဲ့ကြွားလို့တဲ့စိတ်ရတော့ရှိမှာမဟုတ်ဘူးလေတကယ်လည်းကြောင့် तू ခုနလိုဟိုတရားတရားတက်စေဆိုတာနဲ့ဒီခေတ်မှာဒီလိုအထွတ်ဖြစ်ပါသေးတယ်ဆိုတာပြောရှင်တဲ့စိတ်နဲ့ပြောတာတော့ရှိမှာပေါ့လူလူချင်းလည်းရပါတယ်ရပါတယ်နေကမေးမယ်ရွေးရှိတယ်ဗျအဲ့တော့ဘယ်တိုင်းလားဟုတ်ပြီ